Story for You Channel ကိုချစ်ခင်အားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါ။ထောင်လင်းတင်ဆက်ပေးချင်တာကတော့စာရေးသူစုလင်းတွေရေးသားထားတဲ့အချက်ပုံမှာခိုက်ခိုက်တုံးဆိုတဲ့ဇာလံကောင်းလေးကိုထောင်လင်းတင်ဆက်ပေးမှာဖြစ်ပါတယ်။အပိုင်းတစ်အနေနဲ့ထောင်လင်းပေးမှာဖြစ်ပါတယ်ရှင်။ဒီဇာလံမစသေးခင်မှာကျမတို့ရဲ့ Story for You Channel ကို Subscribe နဲ့တူဗီနာအခောင်းလောင်းလေးကိုနှိပ်ပေးဖို့တောင်းဆိုပါရစေ။ကျေးဇူးတင်ပါတယ်။ဒါဆိုရင်တော့စားလိုက်ပါတော့မယ်ရှင်။လုံခကြောင့်အိယာကနိုးတော့အတော့နေမြင်နေပြီမနက်9နာရီတောင်ထိုးကန်နေနေပြီအိယာရေရဆောင်းကိုကန်ထုတ်ပြီးရဲ့နောက်ခုံထလာပြီးအရင်ဦးဆုံးတခြင်းကိုဖွင့်လိုက်တယ်သူကအိယာနိုးတာနဲ့ဒေဂီတာတန်ဆူဆူညံ့ညံ့ကြားလိုက်ရမှတနေ့တာအတွက်ခွန်အားစီစဉ်ဝင်ရောက်သွားတယ်လို့အထင်ရှိတဲ့သူတခြင်းကိုဗောလုံးတင်ပြီးတော့ခက်ကြဲကြဲဖွင့်ထားပြီးတော့မှသွားတိုက်မျက်နှာတက်ဖို့ပြင်နေထွက်ပေါ်လာတဲ့တခြင်းကဆူဆူညံ့ညံ့မဟုတ်ပေမဲ့နားထောင်လို့တော့ကောင်းတယ်သူရဲ့မနက်ခင်းကနောက်ကျပေမဲ့လှပတန့်ဝင်ကြည်လင်သွားလေတယ်။တချင်မှာခေါင်းလေးငယ်ကတိန်းကမျက်နှာတည့်ပြီးသူ့ရဲ့မျက်နှာတွင်ပြင်ကိုသူပြန်ကြည့်လိုက်တယ်။မန်ထဲမှာပေါ်နေတာဟာဆွဲဆောင်မှုရှိတဲ့ယောက်ျားတယောက်။ဇပင်ရအနေငယ်ရှိတယ်။နားတစ်ဖက်မှာစိတ်နှကက်တပွင့်နဲ့ဇပင်ရအဖျောက်ဆွဲမဟုတ်ဘဲနဲ့လှိုင်းတုံရေးရေးခက်ညွညူဆန်တာမျိုး။သူ့ရဲ့ဇပင်ရခလဲမကျဘေးမကျခွဲချောင်းရှိတဲ့အခါရှိတယ်။နောက်ကိုလှန်ပြီးတော့ဖိတဲ့အခါဖိတာမလို့တက်ရက်တယ်လို့တော့မစိုးနိုင်ဘူးဆူရှာတောက်ပါတဲ့မျက်လုံးစုံနဲ့နာရန်ပေါ်ပေါ်မေးယူဖြောင်ဖြောင်နှက်ခမ်းကမထူးမပါနဲ့သူ့ရဲ့ပုံစံကတိတ်ပြီးတော့အချောစားကြီးမဟုတ်ရင်တောင်မှခံညာပြီးတော့စွဲဆောင်အားရှိတယ်လို့သူ့ကိုယ်သူယုံကြည်တယ်မေးစေးတစ်ဝိုင်းမှာမှွေးညင်ဝိုင်းဝိုင်းလေးတွေပုံဖော်တွင်းထားသေးတယ်မျက်နှာပြန်ပေါ်ကမှွေးညင်ရိပ်ရိပ်တွေကိုသူအယံကိုသဘောကျတာဒါဟာယောက်ျားပိသားစီတဲ့အဆောင်ရောင်တစ်ခုပဲလေသူတို့ယောက်ျားတွေကိုတဘာဝကချိမြက်ထားတဲ့တံမိုးရှိတဲ့ဂုံယူစရာတစ်ခုလိုပဲဆိုပါတော့ဒါကြောင့်ညနာကိုပြောင်းတလဲခတဲ့အထိသူဘတော်မှရိတ်တယ်မပြစ်ဘူးပါပါရေးရေးလေးတော့ခြံထားစမြေငါသားကဒါတွေကြောင့်ညနာပိုရင်တယ်လို့ဖြစ်နေတာကွာအဲလိုသူ့ရဲ့ဒေဒီယာသူ့ကိုဝေဖန်ဘူးတယ်တကယ်တော့သူ့ရဲ့တက်ဟာအခုမှ25နှစ်ထဲကိုရောက်တာဒီမှာအီကုန်းနဲ့ကြောင်းပေးထားပြီးတော့ဟိုကနေလေစီးပွားရေးနဲ့ဆိုင်တဲ့ဘာသာရက်တွေတက်ထားခဲ့သေးတယ်။ဒေဒီယာစင်ကာပူမှာကုမ္ပဏီရုံးရှိတဲ့အတွက်ရန်ကုန်ကိုလာလိုက်ပြန်လိုက်ပါပဲ။ဒေဒီယာပြောပြောနေတတ်တယ်။မာမီကသူ့ဆယ်တန်းနှစ်ခန့်ကဆုံးသွားခဲ့တာ။မာမီမရှိတော့ပေမဲ့ဒေဒီယာနောက်ထပ်အိမ်တော်မပြုတော့ဘဲနဲ့သူ့ကိုသာအလွန်ခရုစိုက်ပြီးတော့ချစ်ခင်ကျင်နာတယ်။လုံခကျောင်းဟာတူဒီတော်သားလို့ဆိုတော့လေဖခင်ပေါ်မှာလိမ္မာတည်တတ်မှုရှိတယ်။ပညာကိုလည်းကြိုးစားတယ်။အားကစားပတ်မှာလည်းလိုက်စားတယ်။ထူးချုံတဲ့အရေးချင်းရှိတဲ့လူလင်ပြူတယောက်တချဲနားထောင်ရင်နဲ့လိုင်းကြီးဆိုရင်ကပဲလုံခကျော်အဝတ်စားလေးလိုက်တယ်တီရှပ်ဖြူစွစွနဲ့စတိုင်ပန်ကော်ဖီရောင်အဖျောက်ကိုဝတ်ဆင်ပြီးတော့ဝေါကင်းရှူးကိုစီးလိုက်တယ်သူ့ရဲ့စပယ်မှာဂျဲနဲ့ပြောင်းလဲဤတုံနေပြီသားဒါပေမဲ့လိုင်းခရရေရာရှိနေစမြေပဲတခါတလေမှာဒီဝေ့တွေပျောက်သွားအောင်လို့စပင်ကိုစင်းကြည့်ဖြောင်းကြည့်ခြင်းမိတယ်စိတ်ကူးတာရှိတာပါလက်တွေ့တော့မလုပ်ဖြစ်သေးဘူးနည်းနည်းသာထပ်ရှိလာမယ်ဆိုရင်ဒီစပင်ကိုသွားဖြောင်းကြည့်အောင်မှာပဲလို့သူတွေးလိုက်တယ်အိမ်နောက်မှာရေမွေးဆွတ်တဲ့ပဆက်အိတ်ကိုယူကားတောက်ကိုယူပြီးတော့အိမ်ကနေထွက်ခဲ့တယ်။သူ့ရဲ့အဝါရောင်ကားလာလာလေးပေါ်ကိုတက်ပြီးတော့မောင်းထွက်ခဲ့တယ်။သူ့စပင်တွေကိုလျော့တိုးဝေသွားတယ်။အမိုးပွင့်ကားလေးကလမ်းပေါ်မှာတရရိပ်ပြေးနေတယ်။မနက်ပိုင်းမလို့နေဖို့ရှိန်ကမပြေသေးဘူး။ရာသီဥတုလေးကလည်းလှပတာရတယ်။နေရောင်နွေးနွေးလေးကဖြန့်ချက်ထားပြီးလမ်းပေးဝဲရကတစ်ပင်ကြီးငယ်တွေကစိတ်များများနဲ့မျက်စိပဒါရဖြစ်စေတယ်။သူ့ရဲ့စိတ်တွေလန်းဆန်းနေတယ်။ဒါပေမဲ့breakfast မစားခဲ့ရသေးလို့ဘိုက်ကစားနေတာ lucky 7နဲ့ဝင်နန်းကြီးတုတ်စားကြံစိပေါက်တဲ့အတွက်ကားကို every side ဘက်ကိုချိုးခွေဝင်လိုက်တယ်ဆိုင်ရှိအပြင် platform မှာပဲကားကိုရပ်လိုက်တယ်သူ့မှာမနက်ခင်းစာစားဖို့အဖွာလေးမပါဘူးရှိတဲ့ border တွေကလည်းမိမရတဲ့ကောင်ကရရေးစားရတဲ့ကောင်ကရနိုင်ငံသားထွက်တဲ့ကောင်ထွက်နေအရင်လောအုပ်စုလိုက်ခြင်းမနေပြတ်တော့ဘူးစီးပွားရေးတွေအိမ်တော်ရေးတွေနဲ့ကိုစီမအားလက်တော့တခါတလေမှစုံရအောင်တော့ဖုန်းနဲ့ချိန်ပြီးတော့မနေ့စူရတာလုံခကျော်ကစိုင်တွင်းကိုအေးအေးဆေးဆေးလှမ်းဝင်ခဲ့တယ်။အပြင်ဘက်အစွန်နာကြကြစပွဲမှာပဲဝင်ထိုင်လိုက်တယ်။လာမီးတဲ့ဇပွဲတိုးလေးကိုနန်းကြီးတုံးနဲ့နတ်စကော်ဖီကိုမှားလိုက်တယ်။ဒီနောက်မှာစစ်ကရပူနဲ့မီးချစ်ကိုဇပွဲပေါ်ချထားလိုက်တယ်။တယောက်တည်းအေးအေးဆေးဆေးနန်းကြီးတုံးကိုစောင်းကော်ဖီကိုတောက်စစ်ကရကိုရှိုက်ဖွာနေမိတော့မှပဲမချင်မတဲ့အဖြစ်ပြက်တစ်ခုစတင်ပြီးတော့ပေါ်ပေါက်လာတယ်။လန်ကျိုးရင်းကပန်းထွက်လာခဲ့တဲ့ဟွန်တာကားတစ်စီးပြန်ကားအဝါရောင်လှလှလေးရဲ့နောက်ပံကားဘက်ကိုဒုံနဲ့တိုက်လိုက်တာဟာတော့ဘလို့တော့
ကားမောင်းကားစားရွှေသူနေမျက်လုံးဖြိုးပြီးတော့ညိတ်သက်သွားတာပေါ့သွားပြီငါတော့တိုက်မိပြန်ပြီဒီလာတဲ့ရောရတာတွေများပြန်ပြီဟင်းဒီတခါတော့အမေစူတော့မှာပဲရွှေတဲ့မောင်ဘူးလဲလာမကုန်ခင်မှာပြောင်းနေပြီပဲဥစ္စာအဲ့ဒါမှပြဿနာပဲသူမရဲ့ဟဲ့ဘလောက်တော့ဆိုတာနဲ့သွားပြီပဲဟုတ်တနည်းအားစိုက်ကားဆရာကိုလည်းရောက်ခဲ့ရပြီအကျော်တဲ့ရဲ့လမ်းပေါ်မလို့တဲ့အကျော်ပန်းကိုလည်းတိုက်ချခဲ့ပြီဟိုနေ့ကကားပါကင်ကိုဝင်တော့လေဘေးအကောင်သွားချက်မိလို့တောင်းပန်ခဲ့ရပြီအခုဒီတခါဆိုရင်ရွှေသူနေလမ်းဖြတ်သွားစင်ပါပဲကားပိုင်ရှင်ဖြစ်ရန်တူသူကလက်ထဲမှမင်းညိပီးသား secret တန်းလန်းနဲ့စိုင်နေရနေဥရဖာရပြေးထွက်လာခဲ့တယ်လူကအယံမြင့်မြင့် body ချက်ချက်ရရနဲ့အားကစားလိုက်စားတဲ့ပုံစံသပင်ရှိရှိညနာကလေးတောင်းဆန်ဆန်မျက်လုံးတွေကလည်းစူးရှာရဲတန်းနဲ့ပုံစံကနိုင်ငံသားမိသားတယောက်နဲ့တူနေတယ်လို့လို့ရွှေသူနဲ့အသက်ရှူတော့နေပြီးတော့ငင်းနေမိတာပေါ့ဟေးမင်းဘလို့လောက်လိုက်တာလေမာထန်ထန်သူ့ရဲ့မိကွန်ကြောင့်ကားပေါ်ကမြင်မြန်ဆင်းလိုက်တယ်ဆိုင်ရီယာသူတွေကလည်းကြွက်ကြီးကြွက်ကြီးနဲ့ရွှေသူနဲ့မျက်နှာလေးပြတ်ပြီးတော့နေရဲနေပြီငါမဲနေရဖြစ်လေသူ့ပြူးကြောင်ကြောင်လေးမောကြီးနေရဲ့ကောင်မလေးကိုသူစိတ်မရှိတော့ဘူးလူပုံလေးကခန့်ငယ်ငယ်20ကျော်လောက်ပဲရှိအောင်ပါဝတ်ထားတာကအနာမညီမညာအတုံလေးတွေပါတဲ့ဆင်ဆွေအောင်စကန်နဲ့တီရှပ်ကိုကျအနက်လေးသွေဆဲနေတဲ့ကိုလုံးလေးကချစ်စရာညနာလေးကမျက်လုံးဝိုင်းဝိုင်းမျက်အိမ်ကျကျနဲ့နှက်ခမ်းထူထူဆွတ်ဆွနေကြောင့်အယုံလေးနဲ့တူနေတာကလေးရုံမပြောင်းတပြောင်းဟန်ပန်လေးသူ့ကိုထိလန့်တဲ့ပုံစံလေးနဲ့စိုက်ကြည့်နေတဲ့ပုံမှာချစ်စရာတနာစရာရွှေသူနီကခတ်တန်းနဲ့ပုံစံလူကြီးကြောင့်ဘလို့တောင်းမှမှမသိသူ့ရဲ့ကိုင်းရည်တတော်အောင်လာတာတစည်းလုံးပြောင်းလဲသားနာပြီးတော့ကားပေါ်ရည်ရဲ့ပြေပြွတ်ညွတ်ညွတ်ကွေကွေဝိုင်းဝိုင်းလေးတွေရှိနေတဲ့ပုံဟာအတောက်ဈေးကောင်းမဲ့ပုံပဲဝင်းတိုးမိတဲ့ကားဟာတော်ယုံတန်ယုံနေရမှာမဟုတ်ဘူးရောကြေးပေးရမယ်ဆိုရင်လည်းနဲမယ်လို့မထင်ဘူးလေဒလိုသာဆွတ်တောင်းရမယ်ဆိုရင်အခက်ငါကားထိတ်သွားတော့မင်းမြင်သလားရွှေသူနေရခေါင်းကြီးပြန်လိုက်တယ်ပြပြတလဲခါကိုင်းကြည့်လိုက်သေးတယ်တွေ့လားဒီမှာသူ့ရဲ့ဘန်ကာကိုဒေါသတကြီးနဲ့ပြနေတာအနေငယ်ပိန့်ချိုက်ပြီးတော့ဈေးကောင်သားတော်မြင်လိုက်တယ်သူ့ရဲ့ကအဝါရောင်လေးပွန်ပဲ့ရုပ်ဆိုးသွားစေဖို့အတွက်ရွှေသူနေလည်းမရည်ရွယ်ခဲ့တာအမှန်ပဲလေအခုတော့ဘာမှမတတ်နိုင်တော့ဘူးရွှေသူနေကလက်ဟန်နဲ့တောင်းပန်လိုက်မယ်ဆိုရင်သူတအံ့တော့ပြီးတော့မှစိတ်ဓာတ်ကျသွားတဲ့ပုံနဲ့နှစ်ဖို့ရိုက်ပြီးတော့တိတ်ဆန့်ကွာအရေးတဲ့စကားမပြောတတ်တဲ့ဟာနဲ့မှလာတိုးနေရတယ်လို့တော်ပါပြီကွာတော်ပါပြီသူစိတ်ပြက်လက်ပြက်နဲ့လက်ကပြားလိုက်တယ်ဒလုံးမင်းကလေးစီကအယောစားပြင်ရဖို့ကမလွယ်ဘူးလေသူ့လိုချင်ရလက်ဟန်နဲ့ကိုလည်းမပြောတတ်ဘူးအမူအရာတွေဘာတွေပြနေမှလဲနားမလည်ဘူးစကားတော့မပြောတတ်ဖ ೇನೆ ကားကမောင်းချန်သေးတယ်ရှိုးကလည်းများချန်သေးတယ်အင်းလေသူကလည်းပြောလောက်အောင်ခြိုက်ဝင်သွားတာထိသွားတော့မဟုတ်ဘူးလောက်ခမျက်နှာရှုံ့မဲ့သွားပြီးတော့မင်းကားကငါကားကိုချစ်လို့လာနေတာပေါ့လေဟုတ်လားအာဘာဘာဆိုရတယ်ဆိုတော့နားလေကောင်းကောင်းကြားချင်မှကြားမှာပါလို့တွေးပြီးတော့သူပြောချင်တာတွေပြောလိုက်မိတာကမာလေးကတိတ်ပြီးတော့သဘောပေါက်ဟန်မတူပါဘူး။လုံခကြောင့်ကို့အဖြစ်ကိုလည်းရေချန်သွားလိုက်တယ်။ဆော့ရနေတဲ့မိန်းကလေးတယောက်ရဲ့အမဆိုတော့ခွန်လို့ရမှာပေါ့လေ။ဝက်ရှော့မှာသွားပြီးခြိုက်နာလေးကိုပြန်ထုတ်ဆေးမုတ်ခံရမှာပေါ့။အလောက်ကတသက်ရှောက်အောင်မှာအယောတောင်းဖို့လည်းသူအားနာမိတယ်။တကယ်လို့အယောတောင်းချင်ရင်လေသူမနဲ့အပြန်အလှန်ပြောနိုင်မှုလက်ဟအမှုရာတွေတင်ရအောင်မယ်လို့ထင်တယ်။မင်းရဗမာနေရလေစာအုပ်ရေးတတ်လား။ကမာလေးကခေါင်းကြီးပြောင်းလိုက်တယ်။တပြင်းကောင်လိပ်စာရေးပြီးကာမာလေးကခေါင်းခါပြန်နေအိမ်လိုက်လာပြီးတောင်းမယ်ဆိုရင်အဖေတည်သွားမှာပေါ့ဒါလည်းမဖြစ်ဘူးလေတော်ပြီကွာမင်းနဲ့ငါနဲ့လည်းမဖြစ်ပါဘူးသူ့ရဲ့စကားကြောင့်ကာမာလေးမျက်နှာငယ်သွားတယ်တော့ရပြီသူစိတ်မရှိစွာနဲ့ပြောလိုက်တယ်ကာမာလေးကချက်ချင်းကားပေါ်ပြန်မတက်သေးပဲနဲ့သူ့ကိုမော့ကြည့်နေသေးတာအလွယ်တကူနားလည်လိုက်ရောပေးတာကိုတောင်းမှန်ဟန်လေးနဲ့ကြည့်နေတာအဲဒီခဏမှာလုံခါချောင်ရင်လည်းဘာဖြစ်သွားတာလည်းမသိပါဘူးညှို့မျက်လုံးလေးတွေစီကနေချက်ချင်းလွှဲဖက်လို့မရပေတစုံတရာဟာသူ့ရင်ထဲမှာနက်နက်ရှိုင်းရှိုင်းကြီးဖြစ်ချောင်းပေါ်ပေါက်လာတယ်သူ့ရဲ့နှလုံးသားကိုစွဲကြိုင်လှုံ့နှုံးလိုက်တယ်လို့ခံစားချက်မျိုးနဲ့သူ့လှုံ့လှုံရှားရှားဖြစ်သွားတာစူးစူးနဲ့သူစိုက်ကြည့်နေမိတဲ့မိန်းကလေးဟာတာမန်မိန်းကလေးတွေနဲ့မတူရုပ်ကလေးကိုကြည့်ရင်အစံတန်းမြင့်မြင့်တာတာနာနာလေးဖြစ်ပြီးတော့ဒီလိုချုံရင်ချက်အပြည့်နာစာမျိုးရှိနေသည်မှာလုံးဝမထင်ရစရာပဲတနာကယူနာနဲ့တူထိုးဆန်းတဲ့နေမြုပ်ပြောင်းဝင်မှုတစ်မျိုးနဲ့သူ့ရဲ့နှလုံးသားကအလုံးလိုပြောင်းဝင်သွားလိုက်တော့တယ်။ကာမာလေးကသူ့ချင်းနေတဲ့မျက်နှာပြန်ငုတ်ချလိုက်တယ်။
ရှုံချိုးတဲ့အမူအရာလေးနဲ့ကျေးဇူးတင်ကြောင်းတိတအောင်နှုတ်ဆက်ပြီးတော့မှကားပေါ်ကိုပြန်တက်သွားတာကားကိုဘတ်ဆုပ်ထွက်ခွာပုံကညင်ညင်သာသာကိုအားကိုကိုးကျန်တဲ့စိတ်သက်ရှိပုံရတယ်သူအငေးသားကြည့်နေမိတယ်ကားနံပါတ်ကိုလည်းစိတ်ထရနဲ့အလွတ်မှတ်ရင်နဲ့မျက်စိရှိမှသူ့မှာကားလေးတစတစဝေးကွာပျောက်ကွယ်သွားတဲ့အခါမှာရှင်ထဲမှာလေးဟာဟာနဲ့ကြံနေတယ်အဲ့ဒီမင်းကလေးဟာသူ့ဆရာဘာမှယူမသွားပါပဲနဲ့တခုခုပါသွားတဲ့ကဲ့သို့ထင်မိတာယူဆောင်သွားတာကသူ့ရဲ့နှက်လို့သဘောကျမိခြင်းတွေပဲဖြစ်မှာပါသူမရုပ်တံလေးကလုံခါကျော်ထံမှာကန့်ညှိလို့ကြံခဲ့လေတော့တယ်လုံခါကျော်ဟာတငယ်ချင်းဖြစ်သူတတ်နိုင်တဲ့စကားတပြောပြောနဲ့တကုံဆန္ဒလှေကားပေါ်ကနေစင်းနေတယ်စနေနေ့နေ့လယ်ပိုင်းမလို့လူရင်းကလည်းစီကားရှုပ်ထွေးနေတဲ့ချိန်လူတွေကိုရှောင်ရင်တရင်တရုံနှစ်ယောက်ကလည်းစကားအမြင်မပြတ်ဘူးဆိုလင်ဝတ်တရားနောက်တစ်ပတ်ထဲမှာနော်မင်းစီဖိတ်စာရောက်ပြီလားအေးမနေ့ရပဲရတယ်ကွာမင်းတော့ငါ့ကိုဝင်ခေါ်ပါကွာအဝင်းတော့အမြင်တော့ကြတယ်တို့နဲ့တော့နေရာမရတာများတယ်ကွာစိုးလင်ကအပေါင်းတင်းလဲများတော့ခမရှမ်းမတေးကြတယ်သူများတွေများအားကျစရာကြီးကွာစိုးလင်ကောင်မလေးကမော်ရယ်ဆိုအလကားပါဒီကောင်ဆွမ်းစားနေမဟုတ်ပါဘူးလူကြီးတွေရှာပေးတာပါကွာအထင်ကြီးနေစမ်းပါနဲ့ဘာပဲဖြစ်ဖြစ်လေဒီကောင်ကံကောင်းတာပဲအဲ့ဒါတော့ဟုတ်တယ်ကွာဒီကောင်ပုံစံကအသားဝဝပူပူနဲ့မော်ရယ်ဦးမရသေးတယ်မင်းဆိုရောစိုးလင်တော့ခမမိုက်လေးရတယ်ဆိုတော့ငါလာသူကရေရင်နဲ့ကားစီအရောက်မှာခြေလန်းတုံသွားတယ်တန်းနိုင်ကားတကားဖွင့်တော့မှာသူကနောက်ခန်းထဲကိုဆွဲလာတဲ့အိတ်တွေအသာထိုးထည့်လိုက်တယ်ဒီနောက်ပတ်ကွေ့ပြီးမောင်းသူဘေးကရှိတ်ကူရှင်မှာထိုင်ပြီးတော့မှသူတအံ့တော့ဟာကနေဖြစ်သွားတယ်သူတို့ရှိတ်မှာရက်ထားတဲ့ဟော်နာအကြားလနံပါတ်88ချက်ချင်းလို့ကားတကားကိုပြန်တွန်းဖွင့်တဲ့အတွက်ဘာဖြစ်တာလဲလုံခဟိုဟာကွာရှိတ်ဘေးခရမ်းမိခဲ့လို့ခဏလေးနော်ပါစတဲ့တွေ့ရအကြောင်းပြကမန်းကရန်ပြန်ဆင်းခဲ့တယ်။ကားရထားပြီးတော့လူအပံမာလေ။တကုံဆန္ဒတဲ့ပဲပတ်နေရလား။အောက်ထပ်စီတီမနာမှာပဲရှိနေရလား။သူဇဝီဇဝါ။ဘာပဲဖြစ်ဖြစ်ရှာကြည့်လိုက်အောင်ပဲ။စိတ်ထရတွန်းအားတစ်မျိုးနဲ့လုံခကြော်ချက်ချင်းဆုံးဖြတ်ပြီးတော့လိုက်လံရှာခွေမိတယ်။စီတီမတ်ထဲအပြေးလာဝင်လာတယ်။သူမကိုခဏခဏတရိယပြီးတော့တွေးကြံစိတ်တွေပြင်းပြနေတာ။တဒန်းပြီးတဒန်းသူပတ်ရှာတယ်။ဟောတွေ့ပါပြီ။ရိုးရပုံစံရည်ညီစိမ်းရအထအဝတ်ဆောင်လေးနဲ့ဇပင်လေးတစ်ဖက်ကိုခွဲချိတ်ထားတော့ကလေးဆန်ဆန်ပုံစံလေးနဲ့ချစ်စရာကောင်းနေတာလုံခကျော်ခြေလန်းကိုရငိမ့်တက်ငေးမောသွားရတယ်လှလိုက်တာများရွှေသွုံနေရချဲနေလေးကို gain ဈေးရှောက်ဝင်နေတာအစားတောက်တန်းရဲ့အစွန်နာလက်ဖက်တို့အလူးကြော်လိုထားတဲ့အနာမှာတရက်သေးအချို့တနက်ဒပလင်းကိုကောက်ကန်ကြည့်ရှုနေတယ်ဘေးတိုင်းမျက်နှာလေးမှာပါမမို့လေးကဝင်းပြီးနေရဖွဖွေးလေးကခက်ခါကရုံပြူမာလေးတပွဲချက်စရာအမှန်တော့ရွှေသူနေရဖေဖေမာတဲ့ရှားဆောင်ဖြော်ကြီးရဲ့အိယချောင်မာလေးတွေအစာတော့ရဲ့အဓိကလာဝဲတာပါဒီရောက်တော့လေမျက်စိရှိမှဝဲစရာလေးတွေတွေ့တော့ရှောက်ကြည့်ရင်နဲ့ကောက်ထည့်ရင်နဲ့ပင်ချင်းတဝက်ခန့်ဖြစ်သွားပြီလုံခကျော်ကသူမနဘေးမှာရင်ရင်နဲ့နှုတ်မဆက်သေးပဲနဲ့ငေးကြည့်နေမိတာသူမကပလင်းတစ်စိတ်ကိုပဲငုံဖက်နေပြီးဘေးပြီကိုလှဲ့မကြည့်သူမအာယုံနဲ့သူမချစ်ပါအောင်များတယောက်တည်းဈေးဝင်နေလိုက်တာအဲ့လိုကြည့်မယ်ဆိုရင်ဘသူကစကားမပြောနိုင်သူမတန်မစွမ်းအစွန်းအားအလီလို့ထင်မှမလဲအဲ့ဒီမှာဝဲချမ်းနေတာကစကားမပြောလဲဖြစ်တာပဲလေရွှေသူနေရဘေးမှာရက်နေရလူတယောက်ရဲ့ walking shoe ဖနက်ကိုအရင်ဆုံးမြင်မိတယ်ကော်ဖီရောင်နဲ့အဖြူရောင်ဝတ်ဆင်ထားပေါ်အတော့လာတာအယောင်သူရောင်လေးစုံလာတယ်ဘောင်းမီရှီရောင်လေးဂျင်းဖြူအပေါင်အင်းနေရအသားရောင်ပေါ်မှာအဖြူလိုင်းလေးတွေပါတဲ့ sport shirtပတ်ထားတဲ့နိုင်ရကာစီယိုအနက်လေးလူပုံကခတ်ချော်ချော်ဦးဖျားကြီးသူပဲညနာကမောကြည့်မိတော့ရွှေတုတ်နီလမ်းဖြန့်သွားရတယ်ညနာလေးလည်းပြတ်သွားမိတယ်တပတ်လောက်ကြာမှသူ့ကိုတစ်ခေါက်ထပ်တွေ့ရမယ်လို့ဘသူကထင်ပါလေဂျုံနဲ့သူ့ရဲ့မျက်လုံးနဲ့စုံမိသွားတော့ကြောက်မိတာပေါ့ကိုကအပြစ်ရှိတဲ့သူသူ့ရောက်ချေးတောင်းမယ်ဆိုရင်ပြရမယ်သူရွှေတုတ်နီကအာနာပါနာနဲ့ပြုံးပြလိုက်တယ်ကမာလေးရဲ့အပြုံးမှာသူမြင့်တက်သွားရတယ်။ပြုံးရံလိုက်တော့ညနာလီကမထင်မှန်းရအောင်ချိုပြုံးသွားတာပဲ။အတုံအပြုံးလာတဲ့ကမာလေးအပြုံးပြိုင်ဝင်လုံးမယ်ဆိုရင်ပထမရနိုင်လောက်တယ်။မင်းကိုမှတ်မိရဲ့နော်။သူမကခေါင်းငိတ်ပြားတယ်။လုံခကြောင့်ဝမ်းသာသွားတာပေါ့။သူကကမာလေးကိုမမေ့တယ်လို့ကမာလေးကလည်းချက်ချင်းကိုမှတ်မိတယ်။သူ့ရဲ့ရင်ခုန်တန်းတွေမြန်ဆန်ရင်းနဲ့ချိန်နှံမှုတစ်ခုရိုက်ခတ်သွားတယ်။ဘာရီလာဝဲတာလေ။ကမာလေးကမပြောဘူးဟုတ်တာပဲမဖြေနိုင်တဲ့သူကိုမင်းမိပြန်ပြီလူသားတွေမှာအိုးအာအာနဲ့သူ့ဘေးအတန်ထွက်ချင်မှမလဲ
သူကလည်းလက်တင်ဂီတရနဲ့မမေးတမ်းဒီတော့ခတ်ပြီလက်တင်ဂီတတင်ရတော့မှာပဲလုံခါကျော်သူမစကားပြောချင်တဲ့သူလေပြောချင်တာတွေလည်းရင်ထဲမှာမရှိအောင်ဖြစ်နေပြီစိုးနဲ့နှဆိုင်လာတဲ့သူ့ရဲ့ကြည့်ကိုကာမလေးသဘောပေါက်မလားသူအရန်ကိုရင်ခုန်လာရတယ်လုံခါကျော်ဘာပြန်ပြောရမယ်မသိငေးကြည့်နေမိစဲမှာပဲကာမလေးကချင်းဆွဲပြီးအဲ့ဒီအတားနဲ့ထွက်ခွာရန်ပြန်လိုက်တယ်သူ့ကိုသွားရမယ်လို့အမူအရာပြတယ်ရွှေသူနေရသူ့ရှိမှကြာကြာမနေရဘူးမြန်မြန်လက်ထွက်ဖို့ရည်ရွယ်လိုက်တာလုံခါကျော်ကြောက်မနေဘဲနဲ့သူမနာကနေလိုက်ပါလာတယ်မတိမတာခက်ခွာခွာနေပေါ့ဒါအောင်ရွှေသူနေလည်းသိတယ်လူရှင်းတဲ့ကန်ရှာမှာငွေအမြန်ရှင်ခက်တော့တက်ထွက်လာတော့လုံခကျော်လည်းထက်ချက်မကွာပါလာပြန်နေသူမယောင်မလဲနဲ့ရက်ဆောင်နေတာအခုတက်ထိပ်ရော်ကျေးတောင်းမှုဤရွယ်ချက်များရှိနေရလားဝါရှောင်းရောက်တော့ကားဘက်ကပြန်ထိုးဖို့ကအခက်ခဲများရှိနေလို့လားတွေ့တော့အိမ်တိအောင်စူးစမ်းမလို့လားရွှေသူနေရတော့အမျိုးမျိုးတွေးကြည့်နေမိတာပေါ့ညနာနဲ့တဲတဲမဲမဲနောက်ရောက်ခံလိုက်နေတာအကြောင်းတော့ရှိမှာပဲလေရင်တထိတ်ထိတ်နဲ့ပဲကားစီမြန်မြန်လှမ်းခဲ့တယ်။တောက်ဖွင့်ပြီးတာနဲ့ဆွဲလာတဲ့အိတ်ထုပ်တွေဘေးဥချဆန်တော့ပြီးတော့မောင်းထလိုက်တယ်။တနိုင်လုံလုံမြန်မြန်မောင်း။ဘာလဲကွာလာလိုက်အသေးတန်ကြီးပဲ။အေးအေးလုံလုံထိုင်ဆောင်နေတဲ့တနိုင်ပခုံးကိုတစ်ဖြက်ဖြက်ပုံရင်နဲ့သူအလောတကြီးပြောလိုက်တာ။ရှေ့ရဟွန်တာလေးနောက်ကိုအမိလိုက်ပေးစမှာကွာဖြစ်တယ်မလား။တနိုင်ကနားမလဲတလို့သူ့ကိုပေးဆောင်ဆောင်နဲ့ကြည့်နေတဲ့အတွက်လိုက်မှသာလိုက်စမ်းပါငါရှင်းပြပါမယ်။အဲ့ဒါငါကောက်နောက်ကဝင်ဆောင်သွားတဲ့တရားခံမဲလေဟုတ်လားမောင်းနေတာကောင်မလေးတယောက်မလားအဲ့ဒီကောင်မလေးပဲပေါ့မင်းအဲ့ဒီနေရာရော်စေးတခါနဲ့မတောင်းလိုက်ဘူးလားတောင်းလို့မဖြစ်လို့ပေါ့ကွာကဲပါစကားတွေများမနေစမ်းပါနဲ့မျက်ချပြတ်သွားအောင်မေလုံခါကျော်ဘေးကနေစိတ်မရှိတော့ဘူးဒီကောင်နေတုံတုံနဲ့သူသာမောင်းလိုက်ခြင်းနဲ့သူကပြိုင်ကားမောင်းနေကြတော့ဆိုတော့တငယ်ချင်းနေမောင်းတာကိုစိတ်တိုင်းမကြားရတာပဲလေနေတယ်ပဲအောင်းမင်းနေမိတာမီးပွိုင်းအဝင်မှာရှေ့ဟာကားတစ်စီးကအတင်းဝင်ဖြတ်တယ်လို့လုံခါကျော်တောက်ခတ်လိုက်မိတယ်အရေးတယ်မှာကွာဟွန်တာလေးကိုကွဲသွားပြီမလို့ဒေါသဖြစ်မိတာတနိုင်ပြန်ကြော်ပြီးတော့ဝင်လိုက်ဟာဘလို့လို့ကြော်လို့ရမှာလဲမင်းဘိုးကြီးကားတွေတလောက်ကြက်နေတာသူတော်ဖြတ်ဝင်လို့ရသေးတာပဲကွာရှေးဟာဖြတ်ဝင်တဲ့စူပါရိုဖင်ကားကိုနှစ်ယောက်သားမကြေမနက်ဒေါပွားနေမိတယ်မင်းကလေးမောင်းတော်တော်လိုက်မမိဘူးဆိုရင်သူတို့အောက်တာပေါ့အဲ့လိုတော့အဖြစ်မခံနိုင်ဘူးတနိုင်ကပြန်ကြော်တတ်ဖို့အကွက်ချောင်းနေတာလမ်းမှာကားရီယာများတော့အခွင့်မတအောင်ရွှေသူနေရလေနောက်ကကသူမစီတောက်လျှောက်ကတ်လိုက်လာတာကိုသိတယ်ဟော်လူကြီးရဲ့အကြောင်းလည်းရိမ့်မိတယ်ဒါအိတ်ထိလိုက်မလို့ပေါ့လေရွှေသူနေရယောက်ျားလေးတွေနဲ့ကားပြိုင်မောင်းနေတဲ့သူပဲဒလူရမလားနှကန်းလေးစီအောင်ပြုံးလိုက်တယ်ဒီနောက်မျက်ချိတ်ဖြတ်ဖို့သူမစူးစားတယ်ရှေးရထက်လာတဲ့မိပွိုင်းမှာသူတို့ကိုချိန်ရင်းရမယ်တကယ်လေဒဇီးနှစ်စီးစာလေးနဲ့လုံခကြော်တို့ကားမှာချိန်ရင်းခဲ့တာလွတ်သွားပြန်ပြီကွာဒီလမ်းတစ်လျှောက်မှာပဲရှိဦးမှာပါကွာ။ရှိလဲမင်းမိမှာမဟုတ်ပါဘူးကွာ။လုံခကျော်ကစိတ်ဓာတ်ကြကြနဲ့ကုရှင်ကိုကြောမိပြီးတော့တက်ပြင်းရှာလိုက်တယ်။ဒုတိယချိန်တွေ့ရတော့မှဘာအဆက်အသွယ်မှမရခဲ့တော့သူညံ့လို့လို့ဆိုနိုင်ပြီလေ။သူမချင်မရဲနဲ့အသေးရမိတယ်။ဒီမထုံတက်သေးလျရလေကားမောင်းမြန်လိုက်တာကွာ။ရှေ့ဆက်မောင်းခဲ့ပြီမဲ့သူမကားနဲ့စင်တူရတော့မတွေ့ရတော့ပြီ။ဒီလမ်းပေါ်မှာပဲမျက်ခြေပြတ်သွားခဲ့ပါပြီ။ပစွန်ကင်တောက်ကုတ်ခရင်နဲ့ထုတ်ကော်ယူမြင်ရင်နဲ့ဘီယာဖန်ခွက်ကိုမော့ပြီးတငုံတောက်လိုက်သေးတယ်။ဒေဒီရှိနေတဲ့ချိန်မလို့တာဖာနှစ်ယောက်သားညနေခင်းမှာအေးအေးလူလူချမ်းနေစင်အနားယူဘီယာမြုပ်နေကြခြင်းဖြစ်ပြီးတယ်။သူတို့စားဖို့ဒုတ်ထိုးအကင်ဆုံးတော့ဒေါ်တောင်းစရာစီစဉ်ပေးတာ။အသားကင်တွေနဲ့တူမိုကင်တဟုကင်ပဲပြားကင်အာလူးကင်နဲ့ရုံးပရိသီအကင်လေးတွေပါစုံအောင်လို့လှုပ်ထားတယ်။ဘီယာနဲ့မြည်ရတာအရသာရှိလာတယ်။ရုံးပရိသီနှံလျာမှွေးနေတာအာလူးကလည်းစိတ်နေတယ်စိတ်သားခင်ရလေအုံးစီမွှင်းမွှင်းနဲ့အရသာထူလာတယ်ဒေရီယာအင်ပြေရောက်တိုင်းဒေါတောင်းစိန်ကြီးလက်ရာပဲစားရမှာလားအပြောင်းလဲလေးပါလဲမလုပ်တော့ဘူးလားအိမ်လက်ရာမကြိုက်ရင်မနေ့ပြန်အပြန်ထွက်စားမှာပေါ့ကွာဘာဖြစ်လို့အဲ့ဒါကိုပြောတာမဟုတ်ဘူးဗျာဒေရီယာတည့်ရသားနေဗျာမင်းမဲအရင်မိမယူစားမှာတာယာပြီးရင်ဒေရီယူမှာလားဟာမပြောမိပါလားကျွန်တော်အိမ်အောင်ပြုတ်သွားရင်ဒေရီပို့ပြီးတော့အထေးချက်မအောင်မစမ်းစားမိဘူးလားကြမ်းပါစေရပါတယ်နောက်မှမြေးရည်နဲ့လုံထွေးပြီးတော့ပြောလိုက်မယ်မြေးချီဘူကထောင်းကျွန်တော်မှအခုထိရီးစားတာမရှိသေးဘူးဇင်မာချိုလေးရောအဲ့ဒါတငယ်ချင်းမဒေဒီရဲ့မင်းနဲ့တွဲနေတာပဲမညာစမ်းပါနဲ့ဒီတိုင်းခင်တာပါဗျာတွဲတာမဟုတ်ပါဘူးငါကြည့်ရင်မင်းကပေါ်မှာကြည့်ပဲသူရှင်တွေကြွားပူအားနဲ့သူ့အင်ရကရောင်းထားလို့ပါဗျာဒီတိုင်းကူညီပေးနေတာပါငါသိတယ်မင်းကူညီတာနည်းနည်းပိုးနေတယ်လို့ပဲလောက်ပြီဗျာ
ဒေရီယာရောက်ပို့နေပြန်ပြီမဟုတ်ဘူးဆိုလည်းမရဘူးငါလည်းချွေးမလိုချင်ပြီမင်းမရှာရင်ငါရှာပေးမှာနော်နောက်မှကြီးမထုံနဲ့ဒါပဲဟိတွေ့ထားတာတယောက်တော့ရှိရဲ့ဒေဒီဘသူလဲဘယ်ရလဲမင်းကြိုက်မရလားလုံခကျော်ကပြုံးများများမျက်နှာနဲ့ချက်ချင်းမဖြေပဲနဲ့ခေါင်းကိုတစ်ချက်ဖွားပြီးတော့ကုန်လိုက်သေးတာตาဖြစ်သူအမှုရာကြောင့်ဥတည်မင်းထော်မှာစိတ်လှုပ်ရှားသွားမိတယ်တဦးဒေတော်ตาရဲ့အသက်က25ကျော်လာတော့မျိုးဆက်တရဖို့သူမျောလင်းမှုကပို့ပြီးတော့ပြင်ထန်နေတငယ်ချင်းလိုပေါင်းတဲ့ตาကိုသူတတိတရတိုက်တွန်းရတယ်ဒေတာကစိတ်ပိုင်းမှာတော့စူးစားတယ်ဘတော်မှဒေတာအလကားမနေတတ်ဘူးဒါပေမဲ့ရေးစားသနာကိစ္စလည်းရှင်းနေရှင်းလုံးလုံးကိုဖယင်လုပ်တဲ့သူကဘေးကနေအားမလို့အားမရဖြစ်နေရတာသူတော်က27မှာအိမ်အောင်ကြားခဲ့တာမဟုတ်ဘူးလားအခုလောကကျောင်းကအသက်အစိမ့်ဆိုတော့နောက်တောင်ကြာနေပြီလို့သူထင်တာတဲတော်ရရှာပေးပါမယ်ဆိုတော့လေဒီကောင်ကအင်တာနက်လုပ်နေသေးတယ်လေကျွန်တော်ဘက်ကတော့သဘောကျတယ်သူဘက်ကတော့ဘာမှမသိသေးဘူးဒါဖြင့်ဖွင့်ပြောလိုက်လေကွာအဲ့ဒါခက်နေတာပေါ့ဗျဘာလို့တော့ဒယ်ရီစိတ်တော့ပြတ်မသွားနဲ့နော်ဘာလို့လဲကွာ तू ကစကားမပြောတတ်ဘူးဘာမင်းမနောက်နဲ့ကွာဒါမျိုးကမနောက်ကောင်းဘူးဟုတ်ပါတယ်ဆိုမဗျာဒါဖြင့်နားရောကြားရလားနားလည်းမကြောက်ဘူးလားဒယ်ရီက तू နောက်နေရလို့ပဲတထဲချထင်နေတယ်ပြဿနာပါပဲရှိတ်ဆက်ဘလို့ရှင်းပြအောင်လည်းမသိတော့ဘူးတော်ပါပြီကွာဟာတပြန်လုံးနေလုံးမနေစမ်းပါနဲ့ကျွန်တော်တွေ့ထားတာတကယ်စွန့်အားနားမကြားလေးပါဒယ်ရီရဲ့ဒယ်ရီကသူ့ကိုတအံ့တော်ကြည့်နေတယ်သူပုံစံကပြုံးစိစိဖြစ်နေတော့သူစကားကိုလည်းယုံဝမရတကယ်တမ်းအဲ့လိုချွေးမမျိုးခေါ်လာရင်ဒယ်ရီမျက်နှာပြက်နေမှာပဲထင်နေသူ့အတွက်ဝမ်းနေလိမ့်မယ်သူကရောကိုကတော့မင်းရဲ့ချုံရင်ချက်ကိုစိတ်မပြတ်ပါဘူးစိတ်မကောင်းဖြစ်မယ့်ယူဝါလွဲလို့ကို့အတွက်မထိခိုက်ဘူးပြဿနာမရှိဘူးဒီအတွက်တော့ဘယ်တော့မှအားမငယ်ပါနဲ့ကောင်မလေးရဲ့မင်းစကားမပြောလဲကိုချစ်တယ်မင်းကဘာမှမဟုတ်တဲ့တမန်ကောင်မလေးထက်တပတ်လောက်ရောအောင်မယ်ဆိုရင်တော့မှကိုနောက်မဆုတ်ဘူးနှလုံးသားကိုပြင်ဆင်ချက်မပေးပါဘူးဒေတိုင်းလက်ခံသွားမှာပါသူဟာစိတ်ထဲကအတိုင်းမသိပေးဆက်မြန်နိုးနေလိမ့်ပြီဘူးမသိဘာမသိနဲ့စိတ်တွေကရိုင်းနေပြီတခြားဖောင်မှလုံခကြောင်မတွေးချင်တော့ပါဒယ်ရီဒယ်ရီပဲပြောထားရင်နော်ကျွန်တော်သာတကယ်ချက်လို့ခေါ်လာမယ်ဆိုရင်ဘလို့မင်းကလေးပဲဖြစ်ဖြစ်ဝမ်းမြဝမ်းသာကြိုးစုံမယ်ဆိုကျွန်တော်ချက်တယ်လို့သူ့ကိုလည်းတမီးတယောက်လိုပဲသဘောထားပြီးတော့ချက်မှာဆိုတိမ်ထဲမှာပဲအတူတူနေကြမယ်ဆိုအားလုံးပြောပြီးသားဂရီပေးပြီးသားနော်အခုမှဒယ်ရီဂရီဖြတ်လို့မရဘူးမင်းကစိန်ခေါ်တာလားလုံခကျော်မင်းသာခေါ်ခဲ့မင်းလက်ထက်နိုင်တဲ့မိန်းမကိုငါချွေးမတော်ပဲအစံတယ်မယ်လို့မနေနဲ့ဒယ်ရီသဘောမတူလို့ဆိုပြီးတော့မင်းကအကြောင်းပြထားမယ်ပေါ့လေဒါလို့မရဘူးကွာမင်းအခုသွားခေါ်လိုက်ငါအခုလက်ထက်ပေးစားပလိုက်မယ်သူဟာသူဘာကြီးပဲဖြစ်နေလေတကယ်ပေါ့မှာမင်းမဲလေမင်းဆုံးဖြတ်နိုင်ပြီတာပဲရတယ်ငါလည်းမင်းဒယ်ရီပါကွာမင်းမဆက်ဟတာနဲ့ဥရီပါမြင်ပြီးသားဒယ်ရီတကယ်တေးကြရင်နော်ဒါဆိုကျွန်တော်ရအောင်စူးစမ်းကြည့်လိုက်မယ်။အေးစူးစမ်းစူးစမ်းမင်းပြောတာစော့အနာမကြုံမယ်နော်။အဲ့လောက်ပဲမဟုတ်ဘူးလား။တခုလာတော့မုတ်ဆိုးမတော့ထပ်မပါဘူးမလား။ဒါတော့ဘာဖြစ်တော့ဟိကျွန်တော်ကိုယ်တိုင်လည်းမသိသေးဘူး။တားလို့သူဟာမှန်တဲ့တဲ့နဲ့သူ့ကိုကလိနေရလို့သာဥတည်မဲထွက်ကထင်နေတာ။စိတ်ငြိမ်တဲ့လမ်းရှမ်းရှမ်းလေးမှာလုံခကြောင်ကာဖြည်းဖြည်းမှန်မှန်မောင်းလာတယ်။စကားပွဲလေးတွေကြွေကြနေတဲ့ပုဂ္ဂလိကပိုင်းတောင်းဆိုင်ပုတ်လေးရဲ့ရှေ့ကွန်ကရစ်လမ်းပုတ်ကိုကားကိုဆင်းပြီးတော့ရန်လိုက်တယ်။ကြောင်းရှိတ်မြက်ခင်းပြင်ကလေးကစားခွဲမှာကလေးတအုပ်ကနေရာယူပြီးတော့စီတန်းရန်နေတာ။ဝင်းတကားကပိတ်ထားတာ။သူတကားကြားတန်ပန်းကနေတဆင့်ချောင်းကြည့်နေမိစင်မှာအစိမ်းရောင်စပုတ်ရှန်လက်ရှိအားကစားပေါင်းမိရှေတွေနဲ့ဆီယာမဖြစ်ရန်တူတူတူကလေးတွေရဲ့ရှေ့ကကုတ်ပစ်ခုံနေနေလေးပေါ်မှာဟန်ပါပါတက်သွားတာမြင်လိုက်တယ်။လုံခကျော်ကသူ့မဝန်ခွဲတထားကျော်စီလာတာပါ။စာတင်ချိန်မလို့ကားကိုဟွန်မတီးပဲအပြေမှာပဲရန်လိုက်တယ်။ဆီယာမလေးလျှောက်သွားပုံကိုစိတ်ထဲမှာဒိန်းကနေတစ်ချက်ဖြစ်မိတယ်။လက်ကလေးလွှဲတဲ့ပုံ၊ခြေလမ်းတဲ့ပုံဟာနှွေနှောင်ပြီးစိုင်းရည်စည်းကြတန်လေးလိုရင်ထဲမှာညင်ကနေဖြစ်စေခဲ့တဲ့ဟန်ပန်မူရ။ဒီဟန်ပန်မူရမျိုးကိုသူမြင်ဘူးတယ်။စိတ်ထဲမှာမှန်မှန်ရရှိနေတာပဲလေ။ညနာကိုတည်တည်ချာချာမမြင်ရသေးလို့သာတတိချာမပြောနိုင်သေးတာ။သူမဟာကိုယ့်ရင်ထဲကလာမဲလေးများလား။လုံခကြော်တယောက်ရင်တွေတတိုင်းတိုင်းခေါင်လာပြီ။စရုံးပုံပုံလေးထုံးဖွဲ့ထားပေမဲ့ဒီပုံရိပ်ကိုသူမှတ်မိရင်မမနိုင်ပါဘူး။သူမကတက်ဆက်ကိုလှမ်းဖွင့်ပြီးအားလုံးကိုအေရိုဘစ်ကစားဖို့ ready နေခိုင်းလိုက်တယ်။ထွက်ပေါ်လာတဲ့တီးလုံးနဲ့ပျော့ပျော့ပြောင်းပြောင်းစတင်ပြီးတော့ကရယ်။ခုံဆွားခုံဆွားလေးနဲ့ဘလုံးမမသိဘူး။လက်သေးလေးစောက်ကခါနာဘေးကိုကန်လိုက်ဖို့ခြေထောက်လေးခုံမြောင်းမြောင်းလှုပ်လိုက်တဲ့ပုံတွေကရှုမကြီးစပွဲလေးပဲလေ။ကလင်းတွေထထောင်ဆီယာမလေးကပို့ပြီးတော့ချက်စရာကောင်းနေပါရောလား။
လုံခကျော်တမေတမောင်ငိတ်သက်ငေးဆိုင်သွားတယ်။အဲဒီခဏမှာကြံတဲ့အရာအလုံးကိုတူမိသွားတယ်။ဟိုဘက်ကလှည့်ပြီးတော့ကနေပြီမဲ့သူ့စိတ်ထဲမှာတေချာသွားပါပြီ။ထင်းတဲ့အတိုင်းပြန်တွေ့ရပြန်ပြီ။သူ့မကိုပြန်တွေ့ရမယ်လို့သူ့နှလုံးသားယုံကြည်ထားခဲ့တာ။အခုတော့အဲဒီယုံကြည်ချက်ကဖြစ်မြောက်လာပြီ။သူ့ရဲ့ဝမ်းသာမှုကဖုံပြနိုင်မှုသူ့မကိုတရီလန်တော်နဲ့ခပ်ပြုံးပြုံးလေးငေးကြည့်နေမိတာ။အရင်ကဒီကြောင်လေးမှသူမမမြင်မိပါဘူး။မမြင်မိဆိုသူကလေမမထားစီတက်ရောက်တာမဟုတ်ဘူးလေ။အခုတော့ရှောက်လာပုံစံနေဝင်ပေးဖို့ဆိုပြီးတော့ဒီဘက်လဲလာလို့ရောက်လာတာ။ဆရာအထက်ဝင်မလို့မဟုတ်ဘူးလား။ခြံစားဦးလေးကြီးတယောက်ရောက်လာပြီးတော့သူ့အုံမီတော်မှသတိပြန်ဝင်လာတယ်။ဗျာဟုတ်ပါတယ်။ကားဝင်ပါလားဆရာ။မဝင်တော့ပါဘူး။ဒီဘက်တကားအသေးပဲဖွင့်များ။လူဝင်ပေါက်တကားတစ်ဖက်ကိုသူတိုးရွှေ့ပြီးတော့ရန်လိုက်တယ်။ဦးလေးကြီးကတော့ရံနဲ့ကမန်ကရံတော့ကလောက်ဖွင့်ရင်လေသူ့ကိုအာနာစွာပြုံးပြရေကားရဲ့ရောက်ချင်းမှသူမရှိတာကိုအာနာရိအပြုံးဆ ्याम တတ်ထားကြောင့်ရှိလာမသိဘူးအထဲဝင်မေးကြည့်ပါဆရာဖြတ်နိုင်မယ်ဆိုရင်သူဟာကြောင်းထဲကိုမဝင်ချင်ဘူးအေရိုဘိအကနီးပြမလီကိုသာထိုင်ကြည့်ချင်နေတာသူမဘယ်ဥမမကြည့်သူ့ရဲ့လှောက်ရှားမှုသူ့ရဲ့ကာကွက်တွေနဲ့သူ့ဘာသာသူရှုပ်ရှက်ခံနေတယ်ဘေးဘီကိုဆက်စုအာယုံထားရမှရှိပြီလှမ်းလိုက်တာမင်းကလေးရာမင်းပါကြောင့်တလောက်တောင်ဆွဲဆောင်မှုရှိရတာလေစကားမပြောတတ်ပေမဲ့အကတန်ပေးနိုင်သလားသူမချေမောမန်းနဲ့မနေနိုင်တော့ဘူးစိတ်ထရနေလေလေးစားသဘောကျသွားမိတယ်ဇွဲတက်တီရှိရှိနဲ့ဘဝအောင်အရှုံးမပေးစရန်ခြေတက်နေတာပေါ့မင်းစိတ်ဓာတ်ကတိတ်ပြီးတော့ခိုင်မာပါလားကွာသူအံ့ဩချေချွတ်မိတာအမှန်ပါကြာကြာရဲ့ကြည့်နေဖို့မကောင်းတတ်လို့သာရုံငန်းစီကိုရှောက်လာလိုက်တယ်မတ်တထားကြော်အော်ရှိပါတယ်ဝင်သွားလိုက်ပါဒီဘက်ကအခန်းလေးမှာပါရှင့်ရုံကန်းအောင်နေရာပြောင်းထားတယ်။လိုက်ကဝါဖြော့ဖြော့လေးတွေတက်ဆင်ထားတဲ့မှန်ကန်လေး။သူတကားကိုတွန်းဖွဲ့ဝင်သွားလိုက်တော့လေးအေးပေးစမ်းကြောင့်စိန်ကနေတောင်အေးမြသွားတယ်။အခန်းထဲမှာလေးတောင်ဇပွဲတွေကသူ့နေရာနဲ့သူတတ်တတ်ရရအတွင်းမှာခန်းလုံးပြည့်ကောစောရှားညူရောင်လေးခင်းထားတယ်။ပန်းအိုးလေးတွေကတစ်စပန်းနေနေရဲရဲတွေပန်းအိုးတွေဟိုနာတအုပ်ဒီနာတအုပ်ချထားတဲ့ပုံကမျက်စိပဒါရဖြစ်စီအောင်။လုံခကျော်ကမမတဇပွဲကိုရှားလိုက်တယ်။ဟုတ်တွေ့ပါပြီဗျာ။စာကြည့်မျက်မှန်ကြည့်တက်လို့ဆရဲစာကိုအထူးကြည့်တဟုတ်ကိုဖွင့်ပြီးဘာရီရေးမှန်းနေလဲမသိတဲ့မမတက်ကြီး။ဇပွဲရှိရာသူလျှောက်သွားလိုက်တယ်။မမတက်ဟဲ့လောင်ခပျောက်နေပါလားလာထိုင်။မျက်မှန်ကငယ်လေးပေါ်ပင့်တင်ရင်နဲ့သူ့ကိုပြုံးပြုံးရွှန်ရွှန်နဲ့ကြိုဆိုလိုက်တယ်။နင်ဘာရီလောက်နေလဲ။နင်တို့ရဲ့ Lucky Super Market မှာရှိုးပွဲတွေလုပ်မလို့ဆို။ကက်ဖက်ရှင်ပွဲလေးတွေပါအဲ့ဒါမမတက်တို့ကြောင့်ကလေးတွေပါဝင်ပြိုင်လို့ရအောင်လို့ရှောက်လာလေလာပေးတာလေ။ညံစန်းပဟေလီရောတချင်းစို့ပြိုင်ပွဲရောအာကစားနီးရောအစုံထည့်ပေးထားတယ်။မမတက်ကြည့်လို့ပေးလိုက်ပါအောင်။အေးပါဟဲ့လုပ်ပေးရမှာပေါ့။ငါတို့ကြောင့်မှအစိုးရတွေပေါ့မှာပေါ့။တချင်းစို့တက်တဲ့ကလေးတွေကလည်းအများကြီးပဲ။ဒါဆိုโอเคဖုန်းဆက်လိုက်အောင်။မမတက်ကအခုအတန်းဝင်စရာရှိသေးလား။ပြီးသွားပြီမနက်စောပိုင်းပဲရှိရလေ။ဟုတ်လား။ကန်တင်းသွားမလား။နေအချိန်ရတယ်မလား။ရပါတယ်။မမတက်ကဖိုင်တွေစောက်တွေကိုတင်အန်ဆွဲတွေတော့တွေကိုယူပြီးတော့သူနဲ့အတူကျောင်းကကန်တင်းငယ်လေးစီကိုလာခဲ့တယ်။အအေးကော်ဖီမုံမျိုးစုံရတဲ့ကန်တင်းလေးထဲမှာခြံဝင်းထဲမှာရှိနေတာဇပွဲဝိုင်းနေတော့တိမ်များများရှိမှာမဟုတ်ဘူး။သူနဲ့မမတက်ကော်ဖီတောင်းရင်းနဲ့စကားဆက်မြေပြောကြတယ်။အန်ကောက်ထွက်ရောနေကောင်းရဲ့လား။ကောင်းပါတယ်ဒေါ်လီရောဘယ်လိုလဲ။အမေလား။အမေကတော့ပြောမနေပါနဲ့။ဆိုင်ထွက်လာပြင်းတွေလောက်ပဲနားတာ။အဲ့ဒီရမှပဲဖျားသွားကြောင်းတက်ပေါ့လေ။ကျွန်တော်နဲ့လည်းမတွေ့တာကြားလာပြီ။နေရအိမ်မမလာပဲ။မအားလို့ပါဗျာ။တတိယပါလေဗျာ။ဘာမအားတာလဲ။ဘဲကောင်မလေးစီရှောက်ပြီးတော့တဝေထုံးနေလဲမမမသိတာ။ဟာဗျာမမတက်ကလေမမမောင်တလောက်မစွန်ပါဘူး။အခုမှရှာတော့ဖွေတော့မှာ။အခုထိပဲမတွေ့သေးဘူးလား။တွေ့တော့တွေ့ထားတယ်။အဲ့ဒါပြောမလို့။အမေငါနဲ့တိုင်ပင်အောင်မယ်ဆိုပါတော့လေ။ဟီမေးစရာရှိလို့ဗျာ။မေးစမှာတော့ဘာမေးမှလဲ။ဟိုဟွာလေဗျာ။အိုဒီရဆီယာမတယောက်ဘာလို့လဲနာမည်လည်းမသိတော့သူပြောဖို့နှက်ခမ်းပြန်စဲမှာပဲအစိမ်းရောင်အေးလေးတစ်ခုကဆိုင်ရှိကိုပြုံးနေရောက်လာတယ်ရေခဲတက်တာသွားဆဲဖွင့်ကကောက်ဘူးတစ်ဘူးကိုယူသားပြီးကောင်တာမှာငွေရှင်းလိုက်ပုံလေးကတွတ်တွတ်လလန့်တရာမောသွားပြီထင်ပါတယ်အင်းကြီးကြောမာတော်ချွေးလေးတွေစိုးနေတာကောက်ဘူးနဲ့ပိုက်တံကိုကင်ပြီးတော့သူတို့ဇပွဲနာဖြတ်ထွက်မှာမမတက်ကသူမလက်ကလေးကိုချက်ကနေဆွဲထားပြီးတော့ဟေးအကားချိန်ပြီးသွားပြီမလားအာမမတက်ထိုင်အောင်လေမမတက်လည်းရွှေတူးနေလို့အီရိုဘစ်ကမှဖြစ်တော့မယ်ထင်တယ်လှလို့အားကြလို့ဟိအေးလေ
ก้าวหลบย่อได้ไหมอุ๊ซ่าภาษาอาหารตาพ่อยาตัวไปหรอเอ้าตัวอะไรตัวเล่าข้าจ๋อไม่คุยจ้าหรอสกับพี่โอ้เสียมาละช่วยตัวนี่เลยอะคุมาตัวจะพี่คะแนนจิมี่เลยเรนัวตีนี่จ้าบาละเบรนัวตีจ้าอะไรมามาตั้งเสียมากะจะน้องก้าวอัตลุนน้องก้าวหนีเว้นสาวนาลีโอ้มาตัวจะสาวไปอุ๊ซ่า พี่เราจะน่าอยู่เจริญมาเปียวตัวมากะเนี่ยสาวเลยจะเช่าเว้นไปหรอใช่ป่ะตาเชยอายุมาเต้าหน้าวะเนาะขมย่าอาจจะยังสาวนี่ดาวฮิฮิฮิอเมเนนูหาสันแลนี่บาละมาเข้าป่าอุมามาเตยตัวใหญ่รู้ป่ะช่วยตัวนี่เนาะเจ้ามองเราอายุมาเล็กป่ะเนี่ยแต่เราอยากจะกล่าวไว้มาเชิดแต่ในซีซีเนี่ยเนี่ยเช็ดตัวเราเลยหลังข้าจอดตัวมาอุมามาเต้ไม่มีอ่ะนักขันไก่พี่เราจะเช่าจีไรเด ที่บ่าวมีอ่ะมันไม่เป็นเท่าเดียวสาวเก่าในกองมาลีอแม่ได้ตีลายยาหรอตู้ยังมาไล่คะแนนวันตาตัวเองอะคุเชงก็เสียบยาเมาเลยไปละตู้นี่อาเพียอวัยวะก้าวตัวใหญ่ยันเดียวนี่ตีเหรอขมย่าเช่าในโลกพยายามเลยแต่ยังแต่งจีรอยอบียามาบ่ไม่เอาพี่อภิสันเนี่ยเพ่เชื่อไหมกิสามาชิวตัวเราสูสิ่งที่บ่าวมาดูเราท้าเจ้าทวีตัวเราละแม่พี่บ่าวเนาะจะนัวขมย่าจะเกี่ยวส่วนอะไรแบบแม่นี่ละ มามาตามเอาตู้เนี่ยเป็นยาพิลาดาบอลีเฮาล่ะอะไรจะงามังเลยขมยาเมงกะเลียวมายองแย่ของพี่เนี่ยชาราวตู้ในเล็บภาษามาปารานเซเทอจะยาลุลไลดาบ้าเอาเมียนตัวเราไม่ได้ไหนมูขมยากวยามาฮันนี่ดาบอลีเฮาล่ะมาฮาบ้าเนาะเช่นเทนี่วาเรซูมาเช่นเอเปมามาเปียนด้วยปีรออันยาปอมเลลุยเช่นเทนี่ยาไปเลยเกะอะคุรออันยาปอบีเบต้องมามาเรเช่ต้องมามาเร โหดข้าลูกอมุญาเนี่ยดังมาเลยฮิฮิมาเล่าแต่ดูคุณอาการเนี่ยด้วยอืมด้วยไรตีอะไรตัวที่เจ้าอยากทำมาจ้าเดียวอาซาก็มีดาตนาอาคุอาก็ทราบว่าด้วยลุงยายเลยจะน้อยยังได้เข้าหลานว่ามาด้วยเปล่าลูกเชียร์ที่เจ้าเสียมารีอาลองตีมามาเลยล่ะข้าเจ้าเจ้าเลยสวยตัวมามีเดฮะมามาตะการเลยเล่าบีเทเน่เทเน่ตัวปองจีกี้ยาตีเนี่ยช่วยตัวเนี่ยจะไม่งงนางไรเดย์ ถ้าเกิดเราตู้ปองสารดีๆจีบ้างแม่งก็เลี้ยงกูเชียร์เลยอันนี้น่าทำไปแล้วจะได้ไม่ปองพระเจ้าลูบิวอีพี่เนี่ยมันน่ามาตีดาวาลีจะน่าแต่ใส่ดาวมาพี่ที่บ้านมามาแต่ยังเฮ้อะไรลูบิวอีปองหลังข้าเล็กที่สุดป้ามาแกปั่นเชียร์เลยตีละมาตีมามาแต่ตัวก้าจะอาลาโรตู้เนี่ยในงานจะมาเปลี่ยนกามเอาในตุลาลูอีกามเอาหนอดเจนเนี่ยเล็กที่อยู่ตู้นี่เรายังหนีจ้าไปเลยมามาจะก้าชอบเปลี่ยนเนี่ยปั่นเชียร์จีเรามาเข้าเป้า ตั้งเงี้ยจะง่ายเอาเสียบ้าอะไรเลยดูดูไว้บ่แม่ตาหมาหมาหน้ามาจิ้วตัวเล็กยาลูกประตูมาเทมูแล้วไปเล็บพี่สาวเลยตัวท้ายในดาวเวฉันใช้ทวีเกต้าไทยดิจิเลตินี่เลยดาเฮ้เนี่ยอุตส่าห์ลงเงี้ยเช่นปองสาวเนี่ยท้ายเลี้ยงเนื้อมาปอลูแม่ตาก็อันนี้เปลี่ยนนี่ละตัวเฮียมาเท่าแต่ผู้ลีเนี่ยจันทร์ลงนี่ได้ดาตัวเฮียการ์ดซีเนี่ยชาวตัวนี่ยาไปลีแล้วที่ลีลูกเวแม่ตาก็ตัวเฮียจะเอาเนื้อเชื่อสนุปยอบยานี่เล
တယ်။လောင်ခကျော်ကဘူးကိုဖောက်ပြီးပိုက်တက်ပေးလိုက်တယ်။ Thank you နော်။အေးစိမ့်ရင်ကြီးတဲ့အတန်လေးကိုသူချက်သွားမိတယ်။မကြောက်တော့လို့ထင်ထားတဲ့စကားပြောတယ်မလို့သူ့အတွက်စမ်းနေတာ။စိုးရလေးလို့ဆိုရင်လေရှေ့ဆက်တိုးမယ်လို့ဆုံးဖြတ်ထားပြီးသားပါပဲ။အခုလို့တာယာနာပြောပဲစကားတန်လေးကြတော့အတိုင်းမသိကျင်းနေဆရာပဲပေါ့။အခုတော့ဆိုမမသက်စီအလေလာတာပေါ့နော်။မဟုတ်ပါဘူး။အလုပ်ကိစ္စနဲ့သူ့ရဲ့ kit model show ပွဲအတွက်လေ။ရွှေသူနေလေအကတင်ပြအောင်ပါ။ရပါတယ်။အဲ့လိုပွဲလုပ်တာပြောစရာတော့ကောင်းသေးတယ်။လိုရာရှိရင်သူ့နေကိုပြောတော့မမသက်။အတူပါဝင်လှူရှားဖို့ရွှေသူနေကတက်တက်ကြွကြွရှိနေတယ်။လုံခကျော်ကတော့သူမစကားပြောပုံ၊မျက်လုံးလေးဝင့်ကြည့်လိုက်တဲ့ပုံ၊မဲလေးပင်လိုက်တဲ့ပုံ၊ခေါင်းလေးငဲလိုက်တဲ့ပုံ၊လက်ဟန်လှူရှားပုံလေးတွေအကုန်လုံးကိုမျက်တောင်မခန့်ငေးကြည့်နေမိတယ်။ဒီမဲကလေးအနာထိုင်ပြီးစကားလက်ဆောင်ပြောနေကြရတာဟုတ်မဟုတ်ရဲ့လားလို့သူ့ကိုယ်သူလေးအံ့အားသင့်ပျော်ရွှင်နေမိတယ်။တတော်နှစ်ယောက်ရှေးရည်ဆက်ရှိရာတော့ထိတ်ကြနေပါပြီ။ရွှေသူနေရတော့ရုံရုံလေးပြောတာပါပဲ။ဒါပေမဲ့အဲ့ဒီပုံစံလေးကိုသူကြည့်လို့မဝဘူး။ဒီနေရာထတာမပြောင်းချင်တော့ဘူးလေ။အေးဘူးလေးကိုကိုင်းဖိုင်နဲ့ဆုပ်တောင်းရင်လေသူ့ဘက်ကိုတစ်ချက်ကြည့်ဝေကနေရောက်လာတိုင်းသူ့ရင်ထဲမှာဖုန်နဲ့ဖြစ်သွားတတ်တယ်။ရွှေသူနေဆိုတဲ့မဲကလေးပေါ်မှာလုံခကျော်စိတ်တွေကမယုံနိုင်အောင်ဆွဲမက်တွင်ကြီးသွားပုံမှာစမ်းကြယ်လွန်လာတော့အခုတော့သူဟာလမ်းပြောင်းနေသူမဟုတ်တော့ပါဘူး။ရဟဆယ်ကဘယ်တော့လဲ
ရာဟာဆယ်လောက်တဲ့နေ့မမသားတို့လာခဲ့မယ်လေမမသားမလာလေဒီကြောင်လေးကိုသူ၆ပေါက်လာပြီးတော့မှာပါပဲကိုရဲ့အသေးဆွေးလေးကဒီမှာရှိနေရဲ့လေကလေးတွေကထန်ထားတာပို့ပြီးတော့တော်နေတာသူတို့ရဲ့အမှုရာဟန်ပန်လေးပြန်လဲချက်စီယာမော်ရဆီယာမပြပေးတဲ့အတိုင်းတသွေးမသိခါလေးလင်ပြီးလိန်ဖန်လိန်ဖဲရှောက်ပြနေရများဝါရဲမော်ရရဲ့အတိုင်းပဲလေသမီးလေးကပြီးရင်ဟိုဘက်ကိုသွားရနေနော်ကဲကဲအခုဆက်ပြီးထွင်ရမယ့်အလေကမောင်ဖုံးတလူခန့်နော်ဒါကဘာစတိုင်လေဆိုင်ဆိုင်တချင်းဆိုမှာဟုတ်ပါပြီတော့ဆိုပါဆိုပါအစမ်းလေးကျတဲ့ရက်မှာအားလုံးစုံစုံညီညီပျော့ပျော့ပါပါရှိကြတယ်လိုက်ပို့လိုက်ဆောင်ရှောက်ကြတဲ့လူကြီးတွေအဖွဲ့ရလေဟိုနာတစုဒီနာတစုစကားဝိုင်းဖွဲ့လိုပဲလေကလေးတွေကိုထိုင်ကြည့်ပြီးတော့အားပေးနေတဲ့သူတွေကလည်းရှိတယ်တချီတချီမှာရဲတန်းတွေကလည်းဝေါကနေလွင့်လာသေးတယ်ကိုကလေးအလေးမှာဓာတ်ပုံဗီဒီယိုရိုက်တဲ့ကလေးတွေကလည်းရိုက်တယ်စင်မြန်းချမ်းမှာတယောက်ပေးတယောက်ထွက်လျှောက်ပြပြီးတော့ကိုနေရာကိုရက်နေကြတဲ့ပုံတွေမှာရှုံမကြီးစရာကောင်းလာတယ်ဟေးရှယ်ဒီမှာဘာလုပ်နေရလဲကျွန်တော်လည်းဓာတ်ပုံရိုက်နေရလေသူ့ရဲ့နာကိုရွှေသူ့နေရောက်လာတဲ့အတွက်လုံခါကျော်မျက်နာကဝင်းကနေလက်သွားတယ်အခုမှမမသက်ရှိနေတဲ့အတွက်သူမအနာကိုတိတ်မကက်ရည်သေးဘူးဒီဘက်မှာဟိုရှောက်တေရှောက်နဲ့အယောင်ပြနေရသေးတာအခုလို့ရွှေသူ့နေရောက်လာတော့ရွှင်ပြလန်းဆန်းသွားပြီဆီယမလည်းဝင်ကလေဟွန်းတော့ပါပြီဆီယမကိုဓာတ်ပုံရိုက်မလို့ပျော့ပျော့ဆူဆူသူကကင်မရာလေးနဲ့ဖြတ်ခနဲချိန်ရိုက်လိုက်တယ်သူမကခေါင်းချဲဆိုင်ပြန်ချိတ်ပြီးတော့ကိုလုံခရဲ့ကလို့ဆက်ကြီးလှလည်းမလှဘူးရွှေသူ့နေမျက်နာလေးကဒလောက်လှတာများဟွန်းမလှပါဘူးသူကကင်မရာထဲမှာသူမပုံရှိရစီကိုတွားတာကိုကျေနပ်နေတဲ့ပုံအလက်မမပြောဘဲနဲ့မရိုက်နဲ့နော်အမတ်တမဲပုံလေးပြပို့ပြီးတော့တဘာဝကြပါရယ်ဗျကလေးတွေကိုပဲရိုက်ပါလားလို့ရွှေသူနေမောနေပြီမလားအေးတွားတတ်ရအောင်လေစူပါမားကတ်ရဲ့အောက်ထပ်အေးဆိုင်ကိုသူခေါ်လိုက်တယ်ရွှေသူနေကလည်းမတက်ရက်နေရတာညောင်းညာနေပြီမို့မငင်းမဲနဲ့လိုက်ပါလာတယ်မမတက်ကကျောင်းကကလေးတွေနဲ့အလုရှုံနေရင်းနဲ့ကြံနေတယ်ဆိုင်ကိုရောက်တော့ strawberry milkshake နှစ်ခွက်မှာပြီးတော့ထိုင်လိုက်တယ်။စကူရဲနေဆိုရင်ပွဲစားမှာနော်။စူပွဲဝဲရောက်တခါနဲ့လုံးပါလား။ final နေ့မှာစူပေးလိုက်မယ်လေ။ကိုလုံခါတို့ပင်ပန်းနေမှာပဲနော်။ပွဲရှိတော့နည်းနည်းအလုပ်လျှောက်တာပေါ့ဗျာ။ပွဲဖြစ်ရင် lucky ကိုမလာတော့ဘူးလား။တခါတည်းတော့ရောက်ဖြစ်မှာပါ။ဒါကြောင့်ပွဲကိုမပြီးစေချင်တာ။ဟင်?ဘာဆိုင်လို့တော့။ကျွန်တော်တို့တလူတွေ့နေရတာပျော်စရာကောင်းလို့ဗျာ။သူရဲ့ပြောပုံလေးကတမျိုးသောအတိတ်ဘယ်တွေပါနေသလားလို့ရွှေသူ့နေတယောက်တန်တဲ့ရဖြစ်ချင်တယ်။ရီဝေဝေနဲ့နုညံ့ရှုံးရလာတဲ့မျက်လုံးတွေကြောင့်ပို့ပြီးတော့တော့တန်တဲ့ရကပုံများလာပြီးပင့်တဲ့နှွေနှွေပင်ဆိုင်မိလိုက်လေတော့တယ်။သူနေရှင်ကျွန်တော်တခါတလေအိမ်လာလေလို့ရမလား။ကြောက်လာလို့ရနေရပဲလေ။ကြောက်ပဲရက်တွေအတွက်ဆိုရင်ရောလာကြလာပေါ့။ရွှေသူ့နေကဘယ်သူနဲ့နေရလဲ။မေမေနဲ့ပေါ့။မောင်သမားရိယာရောမရှိဘူးဒါဆိုကျွန်တော်နဲ့အတူတူပဲအထင်မကျန်ဘူးလားဗျာနော်တယောက်တည်းဆိုတော့တခါတခါပြင်းစရာကောင်းနေဗျာအလုံးလုံးနေရောလည်းမပြင်းတော့ပါဘူးဒါလိုပဲအချိန်ကကုန်သွားတာပဲလေဒီပွဲပြီးရင်ကျွန်တော်တို့မိတ်ဆောင်စားပွဲလေးလုပ်အောင်မယ်သူ့နေကိုလည်းဖိတ်မယ်လားမယ်ဗျာလာမယ်မဟုတ်လားဖိတ်ရင်တော့လာမှာပေါ့ကျွန်တော်သူ့နေကိုပေးစရာတခုရှိတယ်သူမအမျက်ခုံးပင်သွားတယ်လုံခကျော်ကသူ့ရဲ့ဂျက်ကင်အိတ်ထဲမှာအသေးပုံဘိုးနီလေးကိုထုတ်ယူလိုက်တယ်ထဲစရာဂရီပါဘူးလေးတစ်ခုပါသူ့နေအတွက်ပါကျမအတွက်ဟုတ်တယ်ဖွင့်ကြည့်လေသူမကနားမလည်ဟန်လေးနဲ့ဘူးဖုံးကိုဖွင့်ကြည့်လိုက်တယ်ပလက်တီနမ်ဟန်ချိန်လေးတစ်ခုပါပါပါလက်လက်လေးအရင်လာတာပဲကြိုက်တယ်မလားကျွန်တော်လက်ဆောင်မကြိုက်ပါဆိုလို့လက်ဆောင်ဟိုဘာအတွက်လဲမယူပြစေနဲ့ကျွန်တော်ခင်ရင်လက်ခံပါဗျာနော်တမို့ကလည်းမများပါဘူးကိုကြီးစရာရှိရင်ဒီတိုင်းပဲပြောပါလက်ဆောင်နေပါရင်မလိုပါဘူးနော်။သူကဘာစိတ်ကူပေါက်တယ်လဲမသိပါဘူး။မမျော်လင့်မဲ့လက်ဆောင်အတင်းပေးနေတာ။ရွှေသူ့နေရဘူးလေးကိုပြန်တိုးရွှေ့ပြီးတော့သူကဖြတ်ခနဲ့ကောက်ယူအဖုံးဖွင့်ပြီးတော့ထုတ်ယူလိုက်တယ်။ပြီးတော့ဇိုးဇိုးဆက်ဆက်နဲ့သူ့နေလက်ကောင်ဝင်းမှာအမတ်မထင်ချိန်ပေးလိုက်တယ်။ဟန်ချိန်လေးကသူ့မှာအသားဖြူဖြူဝန်းလေးပေါ်မှာထင်ကနေလှပပေါ်လွင်နေလေတယ်။လက်ကိုကင်ပြီးဟန်ချိန်လေးတက်ပြီးတော့ဘေးလူတွေမြင်မှာစိုးလို့သူ့နေအမူအရာလေးကမဝင်မရင်နဲ့ဘေဘီကိုအလန်တကြားဝေးဝေးပြီးတော့ကြည့်မိတယ်။သူဟာစိတ်ထဲရှိသလိုထင်ရလောက်တဲ့လူစားမျိုးထင်မှရဲ့။ကိုရိုင်ဝစ်ဆန်ပေးမှာတော့ညှဉ်းဆန်ဖို့ရလေအာနာစရာပဲလေ။ရွှေသူနေမျက်နှာအမူအရာလေးမှာတော့တမျိုးဖြစ်နေတယ်။အမှန်တိုင်းပြောရမယ်ဆိုရင်တော့သစိမ်းယောက်ျားပြုတယောက်ရဲ့လက်ဆောင်ကိုသူမလက်မခံချင်ဘူး။ဒါပေမဲ့စုပ်ပေးနေတော့လည်းမတတ်တာတော့ဘူး။
သူကောက်တိုင်းမိပြီးတော့ရော့ချေးမပေးတာကတကြိမ်အခုသူလက်ဆောင်ပေးတာကတကြိမ်သူ့ပေါ်သူ့နေအကျွေးနှစ်ခုတင်နေပြီသူမကအာနာပြုံးလေးနဲ့တာနှကန်းကိုကိုက်ပြီးရှက်စနိုးညိတ်တိတ်နေမိလေတော့တယ်ပြန်မယ်ဆိုပြီးတော့ကရဝေတင်းရထွက်လာပြီးတော့မှချိုးခွေးဝင်လာတဲ့ကားတစ်စီးကိုမြင်ပြီးဟားဆိုကခြေလမ်းတုံသွားတဲ့လုံခါကျော်ပုံစံကြောင့်ဘာတူလဲဟိုကားဟာအဲ့ဒါမင်းတို့တစ်ခေါက်ငါ့ကိုလိုက်ခိုင်းနေကမလားမှတ်မိပြီဘယ်ကောင်မလေးလဲကွာမင်းကိုလက်ပြသွားပါလားတန်နိုင်ကတအံ့တော်ပြုံးစေးစီလုံရင်းနဲ့မင်းဖေရောင်လှုပ်ရှားလိုက်တာလေတန်နိုင်မေကုန်းကိုမဖြေပေးနိုင်သေးပဲနဲ့လုံခါကျော်ရွှေသူ့နေမောင်းသွားတဲ့ကားလေးနောက်သာလိုက်ကြည့်နေမိတယ်လန်နဘေးတနေရာမှာကားရက်လိုက်တာမြင်မှပြုံးသွားပြီးတော့ကားရက်လိုက်ပြီကွာသွားလေဗာကြည့်နေရလေလာလေကွာမင်းဘာသာမင်းရှေ့ရသွားโอเคရယ်ဆိုရင်တော့ပြောစရာရှိရပြောလိုက်ငါဘာသာငါပြန်လိုက်မယ်နေပါအောင်ကွာအရေးတဲ့ဘူးမသိဘာမသိနဲ့တန်နိုင်ကမြောက်ပေးနေပြန်တယ်သူ့ပုံစံကတိတ်ကြိုက်တယ်ဆိုတာသိတာနေပြီလားစိတ်ဝင်စားရင်နှေးမနေနဲ့သူတယောက်တည်းတွေ့တော့လုံထားလိုက်ကောင်ငါမလိုက်ဘူးမင်းမသားမင်းသွားကျောက်တွန်းလွန်လိုက်တယ်သူ့ကြည့်ရလဲမင်းကိုစိတ်ဝင်စားနေတဲ့ပုံပါပဲငါနဲ့ကခင်နေပြီကွာဟာဘာဖြစ်လဲအဲ့ဒါဆိုပိုကောင်းတာပေါ့ကွာမပြောရဘူးပြောတာပြောစမ်းပါအဲ့ဒါမင်းတာဝန်ပဲသွားလိကွာကာမလေးအောင်ကားပေါ်ဆင်းပြီးတော့မင်းကိုစောင့်နေတွေ့ဘူးလားငါပါလာရင်သူရှက်နေမှာပေါ့မင်းနေခင်ပို့ပြီးတော့တမျိုးထင်မှာပေါ့ကွာထင်မစေလေတမျိုးထင်မှုပဲလို့ဒါမင်းလည်းသဘောယူမှာမဟုတ်တာမယိုးဆိုတာသူရိမ့်မိနေတော့ရောဘာဖြစ်တာတော့ကြိုက်ရင်ကြိုက်တယ်ပေါ့မင်းဟာမင်းသွားငါတော့လစ်ပြီးဟိပြောဆိုပြရနဲ့တန်နိုင်ကတကြိုးတည်းပျောက်သွားလေတော့တယ်လုံခကျော်ဟာမျက်နာအနေနဲ့ရှက်ကိုရှက်ကန်နဲ့ရွှေသူ့နေထိုင်ရှောင်းလာတာသူ့စိတ်တွေလည်းလှုပ်ရှားနေတယ်ဒါလိုတယောက်တည်းခွဲကြပြီးတီးတန့်လာကြတဲ့ကသူ့အမှုရာမှာမယိုးတာတော့ပေါ်လွင်နေမှာပဲလေအကြိမ်ကြိမ်စိတ်ကူးကြည့်ပြီးတာဟီစာစကားကိုပြောလိုက်ရင်ဖြစ်မလားဒီအနေထားကတင့်တော်နေတယ်ကံတော်ကြီးပရမုံလေးကလည်းလှပသားရအေးများနေတယ်သူတို့နားမှာနှောက်ရှက်မဲ့သူတယောက်မှမရှိဘူးအခွင့်သာတော့မှာတတိရှိရှိနဲ့ရင်ဖွင့်ရမယ်ကိုလုံကဘယ်လာလာလဲဒါလိုပါပဲလေငယ်ခံလက်လျှောက်လာတာပဲလေဟုတ်ရဲ့လားရှင်မစ္စတာဂီတာမှာဘီယာလာတောက်တာပဲဖြစ်မှာပါခုနရှင်းပေါ်တာကြီးလည်းပါတာပေါ့နော်လုံခကျော်ရေးလိုက်တယ်သူမပုံစံလေးကရိုးရိုးနောက်ပြောင်နေတာကို့အချံကိုရေးမိရမတူဘူးကျွန်တော်ပေါ်တာလားသူကအရင်ကအလိုက်သိတတ်တယ်ရှင်းရှောင်ပေးရလေသူကလာတဲ့စကားပေါ်ပယ်နေပြီးတော့ရှောင်လိုက်မိတယ်သူ့နေမျက်လုံးလေးဝိုင်းသွားပုံကအသက်အေးစရာလေးမင်းပြောစရာရှင်းသွားပြောတဲ့သူ့ရဲ့စကားကြောင့်ရွှေသူ့နေတအံ့တော်လေးဖြစ်သွားရတယ်။ကျွန်တော်ကလည်းရွှေသူ့နေကိုပြောစရာရှိနေရ။သူ့အမူအရာမှာရဲကျဲကျဲနဲ့တမျိုးလေး။ရွှေသူ့နေရင်ထဲမှာအချက်ပေးခေါင်းလောင်းတံတွေရုတ်တရက်ဆူလာတယ်။ဒါပေမဲ့နောက်ကျခဲ့ပြီ။ရွှေသူ့နေကိုကျွန်တော်ချက်တယ်။ရင်ထဲမှာတိတ်မြို့ထားခဲ့ရတာခက်ခဲလာတဲ့စကားတစ်ခုကိုလုံခကျော်အလယ်မြန်ပဲဖြန့်ချပြီးတော့ပြောပြလိုက်မိတယ်။သူမကဘာမှပြန်မပြောဘူး။စိတ်ရှုပ်သွားတယ်လို့တန်တော်အာနာဟန်နဲ့ကြည့်နေတာသူပြောတာဘာမှလို့လဲချစ်လို့ချစ်တယ်ပြောတာပဲဘာလဲချစ်ခွင့်မရှိဘူးလားပြောမိပြီးတော့မှတေချောင်းထပ်ပြောရမှာပဲစားတွေ့ကလေးကခမားစိုးအနေနဲ့ထင်ပြီးတော့ရင်ထဲမှာတနာစိမ့်နဲ့တအားကိုချစ်သွားမိတယ်ဗျကျွန်တော်ရဲ့ဘဝမှာခမားကိုချစ်တယ်လို့မျိုးဘယ်သူမှမချစ်ဘူးခမားကကျွန်တော်အတွက်အနိုင်မဲ့မိန်းမတစ်ယောက်ပါဗျရွှေသူနေကျွန်တော်ဒီစကားကိုလွယ်လွယ်နဲ့ပြောနေရလို့မထင်ပါနဲ့နော်အချိန်ခါနေရဒေတာတွေကျွန်တော်မရွေးတတ်ပေမဲ့ရွှေသူ့နေကိုအရန်ချက်တယ်ဆိုတာပြောပြစီဒီလိုဆိုပြောလိုက်တော့မှကျွန်တော်ရင်ထဲမှာနေသာထိုင်တာသူ့ရဲ့စကားမှာတပိုင်းတစားနဲ့ရက်သွားတယ်ဘာကြောင့်လဲဆိုတော့ရွှေသူ့နေအကြီးကရှေ့မှလာနေတဲ့လူတယောက်စီချိုချိုရီလေးရောက်သွားတဲ့အတွက်ကြောင့်သာပဲအလုံးကိုလှိုက်လဲနေတဲ့အပြုံးကျဲဖလှယ်လိုက်ပုံမှာသူ့မှတ်တတ်သွားမိတယ်ကိုလာပြီသူမကကလေးငယ်တယောက်လိုအဲရီတုံနောက်ပြေးသွားတယ်။သပင်းအထောင်ကင်းနဲ့အသားညွညွအယံမြင့်မြင့်အလုပ်တယောက်တေရှာအနတ်နဲ့ဂျင်းပေါင်းမီအနတ်ကိုဝစ်ဆင်လာတာလက်ထဲမှာရေကန်းမောက်ကွက်နှစ်ခွန်းနဲ့သူမကိုတစ်ခွန်းလွှမ်းပြီးတယ်ရေရေမမောဘာတွေပြောနေလဲမသိ။မြ мян စားလိုက်လေကိုရဲ့အရေးတွေပြောနေပြီ။ဒီမြင်ခွင်းကိုကြည့်ပြီးတော့လုံခကျော်ရှက်သွားမိတယ်။ရှင်ထဲမှာလေအတိုင်းစားမဲ့ကြေကွဲသွားရတယ်။သူမလာကလေးကအဖို့ပါလာတဲ့ပုံတယောက်ထဲမှာမဟုတ်တာသူကသာဘာရင်ညာရဲ့မစိုးစမ်းမလေးလာပဲရင်ထဲရှိတာထုတ်ပြောလိုက်မိတာအဲရီသူကရေခဲမောင်းကိုညာလန့်နဲ့စားရင်နဲ့ဘဲဘက်လက်ကသူ့မပခုံးကိုနှွေးနှွေးထွေးထွေးဖတ်ထားလိုက်တယ်သူ့ရင်မှာနာကျင်အောင်လို့ကျိန်သွားတဲ့ခံစားချက်
ဘာနဲ့မှမတူနိုင်ဘူးကြည်ရနဲ့တမီးစားစုံတယ်မဲ့တိတာလုံးတာပဲလေလုံခောက်ချောင်းငောက်တော့မိသွားတာပေါ့ရဲရဲမြူးမြူးစုံတယ်လေးဟာသူ့ကိုရှိတယ်တော့မထင်ဘူးအချင်းချင်းတုံထိုးစကားပြောရင်းနဲ့ကားစီကိုရှောင်လာတာရွှေသူနေရသူ့ကိုနှုတ်မဆက်သူမရဲ့အမျိုးသားနဲ့လည်းမိတ်ဆက်မပေးဘူးရီစားစကားပူပူနွေးနွေးကြားထားတာကိုမသိချင်အောင်ဆောင်ပြီးတော့ပျော့ပျော့ပါပါကားပေါ်တက်လိုက်တယ်အဲ့ဒီသူကရေကမ်းမုတ်ခွက်ကိုသူမစီကိုပေးပြီးတော့ကိုယူကားဆက်ကိုနှိုးတယ်ရွှေသူနေရအပြုံးရမရှိဘဲနဲ့သူ့စိတ်တစ်ချက်မျိုးလုံးလေးဆွေးကြည့်သွားတယ် sorry ပဲငါမှရှိပြီးသားဒါလို့ပြောသွားတဲ့ကဲ့သို့ပဲလံခကြောင့်မျက်နှာအပြည့်ကြီးပြတ်မိပြီးတော့အဲ့ဒီနေရာမှာလက်ပိုက်ပြီးတော့ကြံရစ်ခဲ့တော့တယ်ဘီယာတစ်ခွက်တောင်မတောင်းနိုင်မဲနဲ့လံခကြောင့်ငိုင်ပြီးတော့တွေးနေမိတာသူ့မျက်နှာကမှိုင်းညွန့်နေတယ်ညံဝန်းနေရာရှိဝေဝေမင်းရလဲကွာခြာစမ်းမအဲ့လောက်ဖြစ်နေစမ်းမနဲ့ပွဲဥထွက်မှာကြိုးတာကွာငါပါစက်ကချက်တယ်လို့ထွက်ဖို့တိတ်ခတ်ခဲ့တာသူ့မလို့အောက်ကျပြီးတော့ပြောတာဒီကြောင့်မင်းလည်းသိတာပဲငါတလို့အောက်ကျနောက်ကျနိုင်တဲ့ကောင်းစားမျိုးလည်းမဟုတ်ပါဘူးကွာဗာလေမင်းအရောက်နောက်ထားရနေရလားပြောပြီးစားပြောပြီးပါစေပေါ့ကွာဘာဖြစ်တော့နောက်ထားတော့မရပါဘူးငါရဲ့မျောလင့်ချက်တွေလည်းပြောင်းမသွားသေးဘူးဗာမင်းရောက်မျောလင့်နေဟုတ်လားသူ့မှာအိမ်ကိုဝင်ထွက်ခွင့်ရှိနေတဲ့ရည်သားရှိသားပြီးသားဆိုလက်လျှော့လိုက်စမ်းပါကွာအလကားတသက်စိတ်ညစ်ခံနေစမ်းပါနဲ့မင်းအတွက်ရှားတာလည်းမဟုတ်ပါဘူးငါတို့ပဲချစ်တယ်ငါရအောင်ယူချင်တယ်လူချမ်းမလောက်စမ်းပါနဲ့လုံခါရငါရှေ့ဆက်တိုးကြည့်အောင်မယ်လို့စဉ်းစားထားတယ်မင်းကတော့ရိုက်ပောက်ပါပဲသူ့လူကမင်းတလို့ဇွတ်တိုးဝင်လာတာလက်ခံပါမလားသိရင်ပြဿနာတက်မှာပေါ့တက်တာကွာငါသာဆိုရင်တော့ငါရီးစားကိုလာလို့ရင်လက်တိနဲ့ဆွဲထုတ်မှာပဲကောင်မလေးရီးစားလူကြီးလူကောင်ပုံစံနဲ့လားမသိဘူးစတိုင်ကတော့လူငယ်စတိုင်ပါပဲမင်းတော့တော့မချောဘူးလားအေးပေါ့ကွာဘလို့ပဲရှင်ရှင်ပေါ့အဲ့ဒီကောင်ကဘာလို့လောက်တာလဲအစတော့တင်မောသားလို့ပြောတာပဲအခုအငားတက္ကစီမောင်းနေတာတက်နိုင်ကတစ်ချက်ညီပြီးတော့စင်စားတယ်အငားတက္ကစီမောင်းတဲ့ယောက်ျားတစ်ယောက်နဲ့စူပါမားကတ်ရှယ်ယာရှင်တစ်ယောက်ဆိုတာတော့အကွာကြီးကွာနေတာပေါ့မိန်းကလေးဆိုတာဂုံပကာတနမမောတက်တာမျိုးမဟုတ်ဘူးလားလောကလေးသူ့ရဲ့စည်းစိမ်ချမ်းသာကိုဒီနေရာမှာအတုံးချကြံချမှာပေါ့လေတက်နိုင်ကခေါင်းတဆတ်ဆတ်ညင်လိုက်တယ်ကောင်မလေးကစိတ်ပြောင်းသွားနိုင်တယ်လို့မင်းထင်တယ်မလားလုံခကြွားပြန်မဖြစ်မေးစဲကိုပို့ပြီးတော့တစုံတရာကိုတွေးတော့နေဟဲ့သူကဘီယာမော်ပြီးသွားလို့စစ်ကရက်ကိုပင့်ရှိုက်ဖွာနေပြီလုံခကြွားဒီနေ့ငောင်းနေတာပလင်းနေရလက်ကြံကိုသူ့ရဲ့ဖန်ခွက်ထဲကိုတက်နိုင်ကလှမ်းထည့်ပေးလိုက်တယ်ပြေးဆောင်ချမ်းသာတဲ့လူတယောက်မှလည်းနှလုံးသားကြီးရပြဿနာဆိုတာရှိတတ်တာပဲလေချစ်သူရှိတဲ့မိန်းကလေးကိုတွားကြိုက်နေမိတာကသူ့ရဲ့လွယ်ချက်ပေါ့ဖွင့်ပြောမိမှပဲအเจ้าမန်ကိုတင်းရတဲ့အတွက်လေလုံခရင်ထဲမှာမခံချင်းမခံတာဖြစ်နေပုံရတယ်အေးလေရေးစားရှိတာပဲယောက်သားရှိရမှာမဟုတ်ဘဲနဲ့ငါထထစိုးစားကြည့်အောင်မယ်ကွာအဲ့လိုတော့ငါဆုံးဖြတ်ထားတယ်ပြောမရရင်လည်းလောက်တာလောက်ကွာမင်းကတော့အဖက်ခင်ရမှာငါမြင်နေရောက်သေးတယ်ငါအဲ့လောက်ရရင်ဆန်းဆန်းကြည့်တော့မချင်ကပ်ပါဘူးငါချစ်နေတော့မယ်ဆိုတာသူသိရတော့ပြီလက္ခဏာလက်မခဏာသူ့ပိုင်းပဲပေါ့လုံခကျော်ပြောနေတဲ့ပုံမှာအစွဲလန်းကြီးနေမှန်တိတာတယ်တော်ယုံနဲ့လက်လျှော့နောက်ဆုံးမဲ့ပုံမျိုးမဟုတ်ဘူးသူ့ကိုယ်စားတက်နိုင်တက်ပြဲနာရှိုင်းမိတယ်နှစ်ယောက်သားစကားထပ်မပြောဘဲနဲ့ညှိသွားတဲ့ချိန်မှာစိုက်မာဖွင့်ထားတဲ့တချမ်းတံလေးကိုခံစားမိတယ်ဖိုးကရဲ့တချင်းတနေကောင်ထိုင်ပြီးတစိမ့်စိမ့်ကြီးဆိုတဲ့တချင်းဖုန်းခေါ်ပြီးတော့ချက်ချင်းအတန်မပေးသေးတဲ့အတွက်ရွှေသူ့နေမျက်ခုံးလေးရှုံကခက်တန်တင်းနဲ့ဟယ်လိုဘသူလဲဟယ်လိုခမရဲ့မိတ်ဆွေပါကိုလုံခလားဟုတ်ပါတယ်ပြောပါဘာကိစ္စများလဲရွှေသူနေရခအေးလေးတန်းနဲ့မေးလိုက်တာသူအောင်တတန်းနဲ့မဆက်တွေ့ရဘူးလို့ပဲထင်ထားမိတာငါရိုက်ခန့်အကြမ်းမှဖုန်းထက်ဆက်တောင်အံ့ဩမိတာလေသူနေကျွန်တော်သူနေနဲ့တွေ့ကြတယ်ကျမအခုကြောင်းပါသိပါတယ်ခဏလေးပါပဲမဖြစ်နိုင်ပါဘူးစိတ်မရှိပါနဲ့ဒါဆိုရင်ညနေရောညနေခဏလောက်ထွက်ခဲ့ပါလားရှင်ပြောစရာရှင်ပုံနဲ့ပြောလို့ရတာပဲလေကျွန်တော်ကမျက်နှာချင်းဆိုင်တွေ့ပြီးတော့ပြောချင်တာကျွန်မလာနိုင်မှာမဟုတ်ဘူးဘာလို့လဲသူနေညနေမအားဘူးမိတ်ဆွေတရားကိုသူနေဒီလိုအပြက်ညင်းသိရလားကျွန်တော်ကလည်းကလေးကလေးကမှမဟုတ်တာ sorry ပါပဲကျွန်မတကယ်မအားလို့ပါချိန်ထားပြီးသားရှိနေလို့လားဟင်ဒါကျွန်မရဲ့ကိုရီးကိုရာကိစ္စပါဘာပဲဖြစ်ဖြစ်လေဒီညနေကျွန်တော်လာဆောင်နေမယ်သူနေတို့လမ်းထိပ်ကကော်ဖီဆိုင်ကိုပဲလာခဲ့မယ်
လာခဲ့ဗျာထွက်လာမယ်မလားမလာမချက်စောင့်နေမယ်နော်ထားပေးပြောချင်ရာဆွပြောပြီးတော့စကားဖြတ်ကဖုန်းချသွားလိုက်တယ်ရွှေသူနေဟာနှက်ခမ်းလေးကိုကြိုက်ပြီးစိတ်နှောက်ရှက်ဖြစ်သွားတယ်သူကဘလို့လူပါလေသူနေမှာရေးစားရှိရလဲသူမျက်မြင်မဲ့ဥစ္စာဘာများထပ်ပြီးတော့ပြောစရာရှိမှလဲစိတ်ရှုံ့လိုက်တာနော်လံခါကျော်ကဆိုင်ရဲ့အပြင်ဘက်ကိုမြင်နေရတဲ့ရှေဆောင်တန်းကစပွဲကိုရွေးထိုင်ကော်ဖီတစ်ခွက်ကိုမှာပြီးသူမအလောင်းစောင့်နေမိတာရင်ထဲမှာတွေ့လို့မြင်လို့စိတ်တွေကပြင်းပြင်းပြပြနဲ့ဆူရှာနေတယ်။သူမကတပားတို့တအူပိုင်ဆိုင်သွားမှဟုသူဘယ်နည်းနဲ့မှမရှုပ်စိတ်နိုင်ဘူး။တွေ့လိုက်တိုင်းမှာတုံလုံးနေတာ။သူမျက်တာရဲ့အတိတ်နဲ့ကိုလည်းတစားတစားပို့ပြီးတော့သဘောပေါက်လာရတယ်။သူဘလုံးမရွှေသူနေမမေ့နိုင်မစွန့်လွတ်နိုင်ဘူး။ရှေ့ဆိုင်ရအောင်ရှင်ပြန်ရမှာပါပဲ။ပိုင်ရှင်ရှိတာမဟုတ်သေးတဲ့အတွက်သူ့ဘက်မှာအခွင့်အရေးအများကြီးရှိနေသေးတယ်။တန်ရောင်းစဲဆိုတာရှိတယ်ပဲထားပါအောင်။ဟိုလုံးနဲ့ပြတ်သွားနိုင်တာပဲလေချစ်ပြီးမှမညာပဲပြတ်ဆွဲသွားတဲ့ဇုံတွေလေဒီလောကမှာအများကြီးရှိနေတာပဲသူနဲ့မှဖူးစာမှန်နေခဲ့မယ်ဆိုရင်မဖြစ်နိုင်ဘူးလားလုံခါကျော်ဟာထပ်တန်တဲ့စိတ်စောအဟုန်နဲ့သူမရောက်လာစေရဆူတောင်းနေတာနိုင်ဝဲလောက်ကြာတဲ့ချိန်မှာပဲသူ့ရဲ့ဆူတောင်းကပြေလေပြီတောင်ဝင်းအုတ်ထုပ်အပြာရောင်လေးနဲ့ဂုတ်ကျိုးတိုင်းအင်ကြီးပုံစံလေးရလေးအပြာရောင်ဘောင်းမေရှိအပြာနဲ့တရောင်နဲ့ခြေထောက်မှာလေကျိုးချီဖဏလေးစီးထားတယ်သရီကာတာဘောင်းမီဆက်ဆံမှုခြေကျင်းဝတ်မှာခြေထားတဲ့ကျိုးဖနက်လေးဟာတမချနာဖွေးဖွေးလေးပေါ်မှာအထင်းသားပေါ်လွင်နေပါတယ်။လမ်းလျှောက်လာတဲ့ဟန်လေးဟာပန်းပွင့်လေးရိမ့်ရွဲ့တယ်လို့လို့နွဲ့နွဲ့နောင်နောင်ကလေး။လောင်ခါကြောင့်အသေးပြင်းမှာနှွေးကနေဖြစ်သွားတယ်။ဆိုင်ထဲလမ်းဝင်လာတဲ့သူမကိုမတက်ရက်ပြီးတော့ကြိုဆိုလိုက်တယ်။လာပါသူနေဒီမှာထိုင်ပါ။သူ့ရဲ့အနေဆုံးအားထိုင်ကုန်ကိုညွှန်ပြလိုက်တယ်။အတူတူနီးနီးကပ်ကပ်ထိုင်ချင်တာနည်းနည်းလေးမှအလံမဝေးချင်ဘူး။ Thank you.သမားအပြင်သွားစရာရှိသေးလို့တိတ်ပြီးတော့အချိန်မရအောင်နော်။သူမကြိုတင်ပြောပြီးတော့မှအตาရလေးဝင်ထန်လိုက်တာ။သူမစီကမွေးရနံလေးတစ်မျိုးကလုံခကြော်လာရောက်ပြီးတော့ကလူကြည်စင်နေတယ်လို့ပဲ။သူရဲ့စိတ်တွေကကြည်မွေးစွာနဲ့လှုပ်ရှားနေတာ။နှလုံးသားကစိတ်ဆန်းညင်ကြီးခုန်မြန်လာတယ်။ထာဝရငဲကြည့်နေမိတဲ့မျက်နှာလေးကိုနင်းနေကက်ကက်သူငဲကြည့်နေမိတယ်။ဘာပြောမလို့လဲပြောလေ။တခုခုစားအောင်မပေါ့။ရတယ်ကော်ဖီပဲတော်ပါပြီ။သူမတန်ကအေးဆက်ဆက်ဖြစ်နေရလို့ထင်မိတယ်ခမရအောင်မြင်လိုက်ရတာပျော်သွားတာပဲရှင်ကဘာပြောချင်လို့လဲပြောချင်တာတွေကတော့အများကြီးပေါ့ရွှေသူနေမျက်လုံးလေးတွေကသူ့ကိုခက်တင်းနေကြည့်နေတာတင်းငယ်ရစ်ကြက်တဲ့မိမတယောက်ရဲ့အိမ်ဒရီမျိုးနဲ့ခက်ထန်ရိပ်ပါစိုးနေတဲ့အောင်ရောင်ဒါကသူ့ထပ်မပြောနိုင်အောင်ကြိုတင်တားဆီးထားတဲ့သဘောမျိုးလားမသိပါဘူးချိုရီနူးညံ့ပျော်ပြောင်းနေတဲ့သူ့ရဲ့အကြည့်မှာအချက်တွေပါနေလို့ပဲဖြစ်မှာပါကျွန်တော်တေချာထက်ဆန်းစားတယ်။ရွှေသူနေတာအနားမှာမရှိရင်ကျွန်တော်ဘဝဘလို့မှပြည့်စုံမှာမဟုတ်ဘူး။ကိုလုံခရှင်ဘာတွေပြောနေရလဲ။ကျမမှာချက်သူရှိတာရှင်တိနေပြီဒါမဟုတ်ဘူးလား။သိတယ်။လုံးဝကိုသိတယ်။ဒါပေမဲ့ခမည်းလဲကျွန်တော်နားလည်ပြီပါ။ကျွန်တော်ဘဝမှာတခြားအရာအလုံးပြည့်စုံတယ်။ဒါပေမဲ့ရွှေသူနေကိုမရရင်အလကားပဲပေါ့။ရှင်စကားဘာတိတ်ပဲလေ။ကျမဝယ်လို့ရတဲ့ရဝတ္ထုပစ္စည်းလိုများရှင်ထဲနေရလား။ဘာဖြစ်လို့ကျမရဲ့အေးချမ်းနေရပေါ့ဇွတ်တိုးပြီးတော့ပတ်တက်နေရတာလဲဘာကြောင့်လဲဟုတ်လားအဲ့ဒါသူ့နေကိုချက်လို့လေကျမမှမချက်နိုင်တာကျွန်တော်သူ့နေကိုပဲလက်ထပ်ချက်နေဟာရှင်ယူနေရလားကျမတို့တွေတိတာဘာကြသေးလို့လဲဒီလောက်ချိန်လေးနဲ့လက်ထပ်ဖို့တည်းကြီးပဲထားရလောက်အောင်ရှင်ဘက်ကစိတ်ကူးမယင်ဘူးလားရှင်လက်ဆောင်ပေးကလေးကကျမဖွင့်ပြောမလို့ပဲဒါပေမဲ့ရှင်ရဲ့ခင်မင်မှုကိုစော်ကားသလိုဖြစ်မှာဆိုလို့ကျမဘက်ကရှင့်ပေါ်မှာတလေးတစားနဲ့ဆက်ဆံခဲ့တာရှင်လည်းစကောက်အလွယ်မပြောပါနဲ့ဟာဗျာခတ်တာပဲကျွန်တော်အနည်းနဲ့ပြောနေတာပါဒါပေါ်ပေါ်ဆဆပြောရမယ့်စကားမျိုးလည်းမဟုတ်ပါဘူးဒီမှာရှင်လက်ဆောင်ပြင်လိုက်ပေးကလေးကပြင်ရင်ဘူးမှမဟုတ်တာရှင်ဘက်ကမယိုးသားမဲ့တည်ရနေတော့လက်မခံနိုင်တော့ဘူးပြန်သိမ်းထားလိုက်ပါဗျာဒါမှမဟုတ်ရင်သူ့နေလမ်းမှာကျွန်တော်ကိုယ်တိုင်ပြန်ဝတ်ပေးရလိမ့်မယ်နော်ရှင်တလို့အချက်မကင်ပါနဲ့ကိုလုံခကျွန်တော်သူ့နေကိုတကယ်အရင်ချက်လို့ပါဗျာထပ်မပြောနဲ့တသက်လုံးချက်သွားမယ်အိုးမကြားချင်ဘူးသူ့နေရဲ့နှလုံးသားရှင်းထွက်မဖြစ်နိုင်ဘူးလေရှင်သိပါရဲ့ကျမတို့အခင်မင်းပြအောင်ရှင်မလုပ်ပါနဲ့ထပ်ပြီးတော့မစိုးစားပါနဲ့တော့မရဘူးနောက်မဆုံနိုင်ဘူးရှင်းတော့ကွာလုံခကျော်ဟာဇပွဲပေါ်တင်ထားတဲ့သူမရဲ့လက်ဖမိုးလေးကိုဖိအုပ်ပြီးဆောက်ကင်ထားလိုက်တယ်သူမအလန်တခြားနဲ့လက်ကိုရောင်းနေလုံခကျော်ကလှုပ်မပီးဘဲနဲ့ခက်တန်းနဲ့ဖိကင်ထားပြီးတော့
ရွှေသုံးနေလက်ခံတဲ့အထိကျွန်တော်စူးစမ်းသွားမယ်။အဲ့ဒါကိုမြင်မြတ်မှတ်ထားလိုက်။ Sorry ပဲ။ကျွန်မလည်းရှင်းရှင်းပဲပြောလိုက်မယ်။ရှေ့အောင်လုံးဝလက်မခံနိုင်ဘူး။နောက်ထပ်လည်းမဆက်သွယ်ပါနဲ့။ကျွန်မချက်တာကျွန်မရဲ့ချက်သူကိုဩစာနေပဲ။ဒါပဲ။ကဲကျွန်မသွားမယ်။ပြောပြောဆိုဆိုလက်ကနေထထွက်သွားတဲ့အတွက်ဇပွဲမှာသူတယောက်ထဲငောင်းဆဲဆဲနဲ့ကျန်နေတယ်။အေးပေါ့ကွာ။မင်းကလက်ပါဆွဲတရဆိုတော့သူစိတ်ဆိုးသွားမှာပေါ့။ပမြိုက်တာပဲကံကောင်းလောက်ခါကျော်ကတငယ်ချင်းတက်နိုင်အောင်ရင်ဖွင့်ရတယ်ခံစားမှုတွေအလုံးသူ့ရင်ထဲမှာတယောက်တည်းမျိုးသိမ့်မထားနိုင်ဘူးလေဒါပေမဲ့သူမှန်ပါတယ်ကွာသစ္စာရှိရာကောင်းတာပေါ့ဘာဒါဆိုရင်ငါမှားနေရလားဒီနေရာမှာသစ္စာရှိရာငါ့အတွက်မကောင်းဘူးအဲ့ဒါဆိုမင်းကဘာဖြစ်ချင်တာလဲငါ့ကိုပြန်ပြီးတော့ချက်စေချင်တာသူ့ရီးစားနှစ်ယောက်တပြိုင်တည်းထားခိုင်းနေရလားငါ့ကိုချင်ဟိုကောင်ကိုဖျက်ပေါ့ကွာလားလာကြည့်သေးရဲ့တဲလေတရားကြဖို့ကောင်းတဲ့ကောင်ပဲကွာဟင်အဲ့ဒါဆိုနောက်တရားကိုထက်ချင်ရင်မင်းကိုဖျက်ရမယ်တဘောပေါ့ဥမာတတိယလူကငါဆိုရင်တိစားငါပေါ့အရေးတဲမှာမင်းကအမတ်ယူချင်နေသေးရလားလုံခကျော်နှုတ်ကပြောရုံမကသူ့ကိုပိတ်ကန်တဲ့အတွက်တတ်နိုင်အမြန်ထပြရတယ်ဒီနေ့လုံခတို့အိမ်မှာညစာလာစားရင်းနဲ့ဘလုံးပွဲကြည့်ရင်တငယ်ချင်းတယောက်ပြောဆိုတိုင်းပဲစကားကောင်းနေတာမင်းထင်တယ်လို့တော့မလွယ်ကူပါဘူးကွာတခြားကောင်မလေးတယောက်ယောက်ပြောင်းဆန်းဆိုင်ပို့ပြီးတော့နှိစက်နေအောင်မယ်။မင်းတယ်ဒီသဘောတူထားတာရှိတယ်မလား။ငါမှမကြိုက်တာ။ဟိုတခါမင်းတို့နိုင်လက်ဆောင်ပို့ပြီးတဲ့ကောင်မလေးရောစင်ကာပူကပြန်လာတာဆိုတာလေ။စိုးအီမီစိုးအီမီစိုးအီမီဟုတ်ပြီမှတ်မိသွားပြီ။ငါနဲ့တောင်နှစ်ခါလောက်ဆုံသေးတာပဲ။မင်းနဲ့ဆိုလိုက်တာပဲပုံစံလေးကလည်းအမိုက်စားလေးလေ။မင်းတာရီမသိပါဘူးကွာ။အခုငါလူရေးပွဲလုပ်နေတာမဟုတ်ဘူး။ဒီညင်ဘက်ထက်ကခံစားမှုတွေအကြောင်းကွာ။အေးအဲ့ဒီရင်ပဲကိစ္စပဲရွှေသွန်းနေယောက်ျားယူသွားမှာအသေးကွင်းနေမှာစိုးလို့ကွာမအူးမချွတ်တတ်နိုင်ရဘာလို့အသေးကွင်းရမှာလဲမင်းဘက်ကလည်းသူမသူစွဲနေတယ်ဟိုဘက်မှာလည်းယူမဲ့ယောက်ျားအဆန်နဲ့ဘာဖြစ်လာမလဲဆိုတာရှင်းနေရပဲလေဘာပဲဖြစ်ဖြစ်ကွာသူလက်မထက်သေးသေးရတော့ငါမှမျောလဲချက်ရှင်းနေသေးတာပဲကာပြေရပြီပြောမနေစမ်းပါနဲ့မိန်းကလေးတွေရဲ့စိတ်ဆိုတာခံမရခတ်တာပဲကွာဒါဆိုမင်းရဘလို့ဆက်လုံပါလေဟိုဟာအတွေ့မခံတော့မလားငါမနီလန်းတွေရှိပါသေးတယ်အခုလာမယ့်ဗုဒ္ဓဟူးနေ့ကသူ့ရဲ့မွေးနေ့ပဲလေဘာလို့မလို့လဲမွေးနေ့ဆိုဖះတက်တက်လို့လားမင်းသူနာကတကောက်ကလိုက်ကြည့်မလို့လားဟလာလောင်ခကျော်ကနှက်ခမ်းစိတ်ကမထေတရိပ်ပြောင်းနေတယ်ကဲလာလာပွဲရပြန်စနေပြီကွာတန်နိုင်ကသူ့ကိုတီဗီရှေ့ပြန်ဆွဲခေါ်လာတယ်ဘောလုံးပွဲကဒုတိယပိုင်းစပြီဆိုတော့ဝါသနာရှယ်နှစ်ယောက်သားတခဏနှုတ်ဆက်သွားကြတော့တယ်စပြည့်သေးအလုံးကြီးကြီးတွေနဲ့ပန်းဒီမှုမွေးတွေကိုရေးစိစံစေးပြီးဘဲဥပုံပကံကြရဲတတန်ရရလှပအောင်ထဲ့သူနေစမှာပဲအပြင်ကတကားဘဲတန်ကြရတယ်။တမီးရေမောင်စာရောက်လာပြီထင်တယ်။ဟုတ်မဲမမီရွှေသူနီကလက်ကైမောင်မအနေရဲလေးနဲ့လက်ကိုအမြန်တုပ်ရင်တကားဖွဲ့မှုအင်ရှိကိုပြေးသွားမိတယ်။တထဲချအထင်နဲ့တကားကိုပြုံးကနေဆက်ဖွင့်လိုက်တယ်။ဩခြေဆောင်ရက်နေရဲ့သူမှာရွှေသူနီမမြင်ဘူးတဲ့ခြာတီလေးတရားမရွှေသူနေရှိလာမသိဘူးခမအမရွှေသူနေပဲဘာကိစ္စလဲသူကနှင်းစီပန်အနီရဲရဲခလာလာကြီးတစည်းကိုသူမထံပေးရင်နဲ့အကူပေးခိုင်းလိုက်တာပါဘလို့အကူဟုတ်လားသူကပမာလေကိုရိုင်းလာမပေးတာကိုစိတ်တူတူနဲ့ရွှေသူနေကနှက်ခမ်းစုပြီးတော့ထွန်လိုက်တယ်သူလာမှာပါဗျအေးကောင်းပြီကျေးဇူးပဲနော်ပန်းဆက်တွေမို့ရင်ခွင်ထဲပိုက်ကငုပ်ပြီးတော့မှွေးမိတယ်ကူကတော့နည်းနည်းထွင်ရမှာလေကြည့်ပါဦးရွှေသူနီကသူ့ချက်သူပေးတဲ့လက်ဆောင်လို့သာထင်းမိလိုက်တာအခုပဲထွက်လာပြီလို့အိမ်ကိုဖုန်းဆက်ထားပြီးသားမလို့လားငုံမွေးနေရင်နဲ့ကက်ကလေးချိန်ထားတာကိုတွေးမိတယ်ဖက်လိုက်တော့မျက်လုံးလေးဝိုင်းသွားတယ်မွေးနေမှာပျော်ရွှင်ပါစေချစ်ခွင့်ရမယ့်နေလေးတစ်နေ့ကိုစောင့်မျှော်နေစေပါပဲအသက်ရှိနေတဲ့ရဲ့ချက်သွားမဲ့သူဟမ်ဒဲမဲပေါ့နာမည်မပါပေမဲ့သူမပြောင်းကနေတိလိုက်ပါပြီကကူဆွဲဖြုတ်ပြီးဒေါသနဲ့စုတ်ကချိန်မမိစေမှာပဲတကားခောက်တန်ကြားပြန်နေရွှေသူနေဘာလို့အမှန်မသိပဲနဲ့တကနာတွေ့ဝင်နေမိပြီးတော့မှပန်းစည်းကိုအန်ဆွဲထဲမှာဝမ်းကကူတော့အမိုက်ချင်းနဲ့ကိုပြတ်ထန်လိုက်တယ်ဒီတကားတကားခောက်တာဘယ်သူလဲဖွင့်ကြည့်လိုက်တဲ့ချိန်ဟယ်လိုချစ်ကလေးဩဇာနီကလက်နောက်ကိုပြည့်သူမကိုပြောင်ဆက်ဆက်နဲ့နှုတ်ဆက်တယ်နောက်ကျလိုက်တာဩဇာကနောက်ဘက်မှာဝတ်ထားတဲ့ရေမွေးနဲ့စီပန်းရောင်လေးတစ်ပွင့်ကိုသူမကိုပေးလိုက်တယ်။ကားရရောက်တော့မှသူ့နီမွေးနေဆိုတာတတိယလို့အပေါ်ပြတ်တက်လာပြီးတော့ဒေါ်လီပန်းရီကပန်းနှွက်ခူလာတာလေ။ဟ
ဟောရှင်ရကျမမွေးနေ့တော်မိနေရပေါ့လေအဲ့လောက်တော့ခရုဆိုင်တယ်ပေါ့တော်ပြီဒီနေ့စီလည်းမလို့ကျွန်တော်ဦးသူမကဖြတ်ခနဲလဲဝင်သွားတယ်ဩဇာကသူ့နေမိမိကိုအနီနေကောင်းနေနော်ကြည်ပြောပါအောင်များသူ့နေရစိတ်ကောက်သွားပြန်ပြီမင်းတို့နှစ်ယောက်ကတော့လေအမြဲတမ်းအဲ့လိုကြည့်ပဲခဲခဲသွားချော့ကြည့်အောင်သူ့နေဝင်သွားရထမဲစားကန်းစီဩဇာကလိုက်ဝင်လာတယ်ဟိတ်မွေးနေ့မှာစိတ်မကောက်ရအောင်လေဘယ်သွားကြလဲပြောဖះသွားမလားမမေနဲ့သွားပြီလို့ပြန်တော့လာပြီသိရဲ့လားမနဲ့စောစောလာမယ်ဆိုပြီးတော့ဘယ်လိုလျှောက်သွားနေမှမသိလားသူနီကမျက်နှာလေးတစ်ဖက်ကိုလွှဲစူပွားပွားပြစ်တင်ပြီးတော့ရေရွတ်နေတာဒီတိုင်းပဲကွာတုတ်နေလို့ဆိုဘယ်တော့မှအလေးနဲ့မထားဘူးကိုကိစ္စတွေပဲရှည်တန်းတင်နေရလေမဟုတ်ပါဘူးကွာဒေါ်လေးခိုင်းထားတဲ့ကိစ္စအင်းစိန်ဘက်ကိုအရင်ဝင်နေရလို့ပါကိုစိတ်ကမနဲ့မိုးလင်းတာနဲ့သူနီစီပဲရောက်နေရလေကဲပါမွေးနေ့လက်ဆောင်ပါပေးရမှာလေအမတ်တရားအနေနဲ့လက်ထပ်ခွင့်မဲတောင်းမယ်ဘလို့လဲအနည်းကိုဖွင့်ပြောလိုက်ရမလားဟွန်းသွားပါရွှေသွုံးနေမျက်နှာလေးမှာရှက်ချင်းနဲ့ကျင်းတဲ့ချင်းတွေရောရှက်ပြီးတော့နေညာသွားတယ်โอเคเนาะပြောလိုက်တော့မယ်ဟာအတော်ပဲအနည်းလာပြီအနည်းကျွန်တော်တို့လက်ထပ်ခွင့်တောင်းနေတာမမေရသဘောကျကပြုံးရဲသွားပြီးတော့ဟုတ်တာပဲဒါတို့လက်ထပ်တက်နေပြီအနည်းလည်းအဲ့ဒါကိုစဉ်းစားနေတာကလေးလုံးညင်ခုမနေကြနဲ့နော်တတဲချာချာတိုင်းမင်ကြမင်္ဂလာဆောင်ရင်ပဲမဆောင်ကြလေအဲ့ဒါတော့တားတော့ပါတားတော့ရွေးကြပေါ့နေစရာတော့အနိတာဝင်ထားကျွန်တော်တို့ဒီမှာပဲနေရမှာလားဒါပေါ့ကွယ်တားအနိတာဖြစ်သွားပြီပဲမင်းတို့အပေါ်ထက်မှာနေကြပေါ့ဟာဝတ်တလိုက်တာအနိယာတတို့ရဲ့တိုက်ခန်းကနှလွာမလို့အစင်ပြေသွားတယ်ဩဇာနီကအတော်နဲ့နေရတဲ့သူသူ့မှာမိဘတွေရလည်းမရှိတော့သူပိုင်ကားတစ်စီးကိုနည်းနည်းလေးမြတ်တာနဲ့ရောင်းချပြီးတင်းမောက်တက်သွားလိုက်တာတုံးနဲ့ကြာမှပြင်အောင်လာတယ်။အခုတော့ငွေလက်လက်ထဲမှာတိတ်မကြမ်း။လောလောဆယ်သူ့ရဲ့တငယ်ချင်းရဲ့တက္ကစီတစ်စီးကိုယူပြီးတော့မောင်းနေတာ။ဒေချောင်းတွေတည်နေတာမလို့ရွှေသူ့နီယာတခန္ဓာကြီးလေးအကျယ်ချဲ့ပြီးတော့မင်္ဂလာမဆောင်လို့တော့ပါ။အတူတူနေရဖို့တာအဓိကနေစရာအိမ်ကမေမေပေးထားမှဆိုတော့အဆင်ပြေပြီပေါ့။တော်ရုံတန်ရုံအကျဉ်းချုံလေးပဲမင်္ဂလာဆွန်ကျိတ်စီစဉ်ဖို့တာဆုံးဖြတ်ထားတယ်။ဟိုတယ်ကြီးတွေမှာတက်ပြီးတော့မဆောင်ကျင်တော့ပါဘူးကိုနဲ့တာအတူတူနေရမယ်ဆိုရင်ရွှေသူနေဘွားကပြည့်ပြည့်စုံပြီးတော့စိတ်ချမ်းမြေ့နေပါပြီကိုဟာကားအောင်မပြောမဆိုဟိုတယ်ဝင်းနဲ့ခက်တီတီချုပ်ပေးလိုက်တယ်အပြင်ထွက်ပြီးတော့ညစာစားမယ်ပြောထားပေမဲ့ဟိုတယ်မှာစားမယ်လို့မထင်ဘူးကိုဒီမှာစားမှာလားဒါပေါ့ဈေးကြီးမှာပေါ့ကိုရဲ့တခါတလေပဲကွာကုန်ပါစေတကယ်နော်ဟေးကြော်စရာကြီးမီးတွေလင်းပြီးတော့ခန္ဓာလာပါတဲ့အစာအုပ်ကြီးကိုမော့ကြည့်ရအောင်မင်းစိတ်တွေကိုပျော်ရွှင်တက်ကြွသွားစေတယ်။ကိုကအဲ့ဒါကြီးချက်ဖို့ကောင်းတာသိလား။ကဲလား။သူမခါလေးကိုလှမ်းဖက်ပြီးတော့ခြေလှမ်းစားတယ်။ဗိုက်ဆောင်နေပြီကွာသူ့နေရော။အဲ့ချုပ်လေးတယောက်ကသူမတို့ကိုဥညွတ်အယိုသေးပြုတ်ကနေရာချပေးထားတယ်။ကြွပါခမညာ။ကိုက reserve ဇဝဲကြိုတင်ပြင်ဆင်ခိုင်းထားပုံရတယ်။ဝေတာလေးတွေကပြန်ရခန့်အောင်ဝန်ဆောင်မှုကြေပေါ်နေစားတော့ဆရာပကံတွေတမျိုးပြီးတမျိုးစပွဲပေါ်လာတင်ကြကတခဏနဲ့စပွဲပြေးသွားတယ်ကိုဒီလောက်အများကြီးဘလို့စားမှာလဲဟုတ်တယ်ကိုမာရာထက်တောင်များနေပြီဩဇာနေလဲအံ့ဩနေတာဟေးဒါရီဒီစပွဲမဟုတ်ဘူးထင်နေကွာဟုတ်ပါတယ်ဝင်းနေအမတ်တရားအစီစဉ်လေငါချက်သူဝင်းနေရတော့ဟုတ်ပါတယ်ရွှေသူနေကသူမအံ့ဩပျော်ရွှင်အောင်ကိုတမင်လုပ်ပေးရလို့ထင်နေတာပန်းအိုးလှလှလေးတွေလေအထိုးရှယ်လာချပေးတယ်ပြီးတော့တွန်လဲလေးနဲ့ဗတ်ဒေးကိန်းနဲ့ဖျောင်းနှံတွေလေထွန်ပြီးတော့ယူလာတယ်ချိန်ဆုတ်တင်လိုက်တာကိုရေဒါကိုဖန်တီးပေးထားလက်ဆောင်တွေပေါ့နော်မယုံနိုင်တယ်လို့ဖြစ်နေမိတာကိုကိန်းမုံကလှလိုက်တာနော်ဟာအဲ့ဒါတော့မမှားဘူးဟေးဟေးဟေးမင်းတို့မှားနေပြီကိုနော်နောက်မနေနဲ့ဒီမှာရွှေသူ့နေလို့နာမည်ရေးထားပေးတာဥစ္စာကိုအောစာနီမှာနားမလည်နိုင်မဲနဲ့မျက်မှောင်ကျုပ်သွားတယ်။ဟုတ်သားပဲ။ရွှေသူနေ Happy Birthday တဲ့။ဒါနာမဲစင်တူနီယာလား။မဖြစ်နိုင်ပါဘူး။သူအုံနောက်စားနေဆဲမှာပဲ။ရွှေသူနီယာဇပွဲတို့ကောင်လေးစီစဉ်ပြီးတဲ့ Fiber ဓာတ်ဖြူရောင်လေးနဲ့ကိတ်ကိုလီဖို့အစင်တဲ့ဖြစ်နေပြီ။လီတော့မယ်နော်။ကိုကြီးဖျောင်းနိုင်မှုံရအောင်လေ။မတတ်နိုင်တော့ပါဘူး။သူလဲဟူကနေဝိုင်းမှုတ်ပေးလိုက်ရတယ်။ဟော်လိုစင်မြင်လေးပုံကနေHappy birthday တီလုံးကထွက်ပေါ်လာတဲ့အတွက်ပို့ပြီးတော့အံ့အားသင့်ရတယ်။ရွှေသူနေရတော့ထူးထူးခြားခြားပျော်ရွှင်မြူးတူးနေတာ။မျက်နှာလေးကချုံမြစွာပြုံးနေတယ်။ဒါပေမဲ့တခုခုမှားနေပြီဆိုတာသူခံစားမိရဲ့လေ
ရတနာပဲဒီဟိုတရမွေးနေ့ပဲကျန်ပါမယ်လို့ဖုန်းဆက်လိုက်တာနဲ့ဒါရီအကောင်ပါပြီးတော့တွက်ပေးသားတွေစတက်ထွေမိတဲ့ကောင်တော့သိပြီပဲငါမှပါတယ်ပတ်စံနဲ့လောက်ပါမလားရေးစားရှိမှအဆက်တော့ကွဲတော့မှာပဲရောင်နာနာနဲ့ပတ်စံအိတ်ကိုလှမ်းဆွဲမိတယ်အချိန်နေရိုးလက်သူအံ့ဩနေတာပေါ့ကိမောကခက်သေးသေးမှရတဲ့ဥစ္စာကိုဘလုံးလုံးစားနိုင်ပါလေအိမ်ကိုတဲရတော့မှာပေါ့ရတယ်ကိစ္စမရှိဘူးကျွန်တော်ကားနဲ့ပို့ပေးလိုက်မယ်ဝေတာလေးကလက်တုံးလေးကိုပြန်ဖယ်ပေးတယ်ပြီးတော့သူတို့ထမင်းစားကြတယ်တကယ်တော့ခင်းတွေအကင်တွေပဲစားကြတာပါထမင်းကိုထိတော့မထိဖြစ်ဘူးစားလို့ကောင်းလိုက်တာဒီမွေးနေ့ကိုသူ့နေမေးတော့မှာမဟုတ်ဘူးကို့အရန်ကျေးဇူးတင်တာပဲသိလားနေရကစိစိဆက်ဆက်တိုင်တိုင်းထွားထွားတွက်ချက်စိစက်သုံးဆွဲတတ်တဲ့ဩဇာနေဒီမှာဒီလောက်ထိဖြုံလိုက်တာကိုသူမမယုံနိုင်အောင်ဖြစ်နေတာသူ့ရဲ့စေတနာတွေအတွက်ဝမ်းသာကြည်နူးရတာပုံနေသေးတယ်ဒီလောက်အရှံပဲစားစရာမျိုးတွေနှစ်ယောက်ထဲစားတာဟာအလုံးကိုအိမ်မက်စတန်နေတယ်မကုံမကန်လောဘတကြီးမှားထားတာတွေအတွက်မိန်းကလေးပြပြနှမျောလဲနှမျောရသေးတယ်ဩဇာနေကတော့ဘယ်တောင်းပေါ်တော်မှလန့်လန့်ဖြစ်နေတာဒါပေမဲ့မတောင်းလို့လည်းမဖြစ်ဘူးခဏကွာပြောပါစရာဘာလို့ပါတယ်ခမဘလောက်ကြလဲဘယ်ယူခဲ့ကွာအားလုံးရှင်းပေးသားပါစရာဟေးဘယ်ရရှင်းရမှာလဲငါပတ်စံမရှင်းရသေးဘူးကို့ကိုတလဲဇပွဲတုံးလေးကိုတလဲမျက်မှောက်ကုတ်ကြည့်ရင်းနဲ့ရွှေတုတ်နေတစုံတရာရိပ်မိသွားတယ်ဒင်းလုံခချော်လုံခချော်ပဲနေမှာဆရာရဲ့မနောက်ပါနဲ့ဆရာတငယ်ကြီးကရှင်းပေးသားပါရှင်းပေးရင်ဟုတ်လားဒါဘသူလက်ချက်လဲသူနေဘလို့ဖြစ်တာလဲကိုလည်းမသိပါလားသူနေသေးရကိုသူပဲဖြစ်မှာပါသူမခတ်တိုးတိုးထင်မြင်ချက်ပေးလိုက်မိတယ်စိတ်တွေလည်းရုတ်တရက်အလှရှားသွားတာကိုဘာပြောမှလဲအထင်လွဲမှာတော့ကြောက်တယ်မင်းနဲ့သိရတူလားဘသူလဲသူနေပြောပြပါမယ်ဇဝေဇဝါနဲ့သူတို့ဆောင်တွေထွက်လာရလုံခကြောင့်ကားနာမှာအတင်းရောက်နေတာတွေ့ရတယ်သူနေ happy birthday ပါဗျာအဆင်ပြေရမလားသူဟာအလုံးကိုမျက်နှာပြောင်းလာစွာနဲ့သူမရဲ့ချက်သူရှိကိုခက်တိတိရောက်လာခဲ့တာရွှေသူနေသူ့ကိုမျက်နှာနဲ့ဒေါသဖြစ်တယ်ရှင်ပါရီရှောက်လို့နေရလေရှောက်ပတ်စံဘသူရှန်းခိုင်းလို့လေဒီလိုပေါ်ရီရှောက်မလို့ဖို့ရှောက်ဘယ်တခါပြောရမှာလဲဟမ်ဒေါသတန်လေးနဲ့သူမအမေကကိုကသူမလက်ဖျားလေးကိုတစ်ချက်ညစုံညက်ပြီးတော့ကိုရောဝင်အခဏာသူလားကျေးဇူးတင်ပါတယ်တွေ့ရတယ်လဲဝမ်းသာပါတယ်ခမရသူ့နေရဲ့မိတ်ဆွေထင်းနေအိုးမဟုတ်ပါဘူးသူနဲ့တင်းနေမခါတာကြပြီသူနေရခက်ဆက်ဆက်ဝင်ပြောလိုက်တာလူကြီးလူကောင်လေးပမာမိတ်ဆွေဟန်ဆောင်လို့ရမတယ်လားသူ့เจ้าနေကိုမသိလို့ပေါ့ဒီလိုပဲဗျာရွှေသူနေရကလေးဆန်နေကွာသဘောကောင်းကောင်းနဲ့သူမဆက်ဆက်ကြီးကျရတော့ပြီးအာတုံအာနာဖြစ်နေတာသူနေရမျက်နှာထားတော့ခက်တန်တယ်အခုတက်တည်းအတင်းဝင်ရပတ်သက်နေတဲ့လုံခကျော်ရဲ့သဘောကိုလည်းနားမလည်နိုင်အောင်ဖြစ်ရတယ်ဒါသူနေကိုအထင်သေးရှော့တက်တဲ့သဘောလားသူကလူချမ်းသာမလို့သူ့ကိုပြောင်းကြိုက်မယ်လို့အလွယ်တကူတက်နေရလားသူ့အမူအရာကမထီမဲ့မြင်စံနေတယ်လို့သူ့နေရင်ထဲမှာခံစားနေရလေဒီမှာကိုလုံကရှက်မှငွေတွေကုန်တွေရှိတိုင်းလူတစ်ပါးသားကိုစွဲဆောင်လှမ်းမိုးနိုင်မှာပဲလို့ထင်မနေပါနဲ့မဟုတ်ပါဘူးသူ့နေရင်ကျွန်တော်တကယ်ပဲပျော်စေချင်လို့လုပ်ပေးလိုက်တာပါရှက်မှုရာတွေကတခြားလူတယောက်ကိုထိခိုက်နိုင်တယ်ဆိုတော့ရောရှင်းနားမလဲဘူးလား sorry သူ့နေကျွန်တော်မှအဲ့လိုသဘောမျိုးမရှိပါဘူးသူ့နေဘာလို့စိတ်တုန်နေရလဲ။ तू အဲ့ဒီသဘောမျိုးမဟုတ်ဘူးလို့ပြောနေရလေ။ကိုမသိပါဘူးကိုရဲ့။အသာနေစမ်းပါ။ तू ရိုးရိုးသားသားလို့ထင်နေရလား။ तू ကသူ့အနေနဲ့နေဆောင်ကိုစူးစမ်းနေတာ။ချစ်သူချင်းအထင်လွဲအောင်တမင်ဖန်နေနေတာ။ तू ရှော့မတွန်နေ။ပွင့်လင်းပြောင်ကြလုံးနဲ့သူ့အနေရဲ့အပြောကြောင့်လုံခကြောင့်မျက်နှာကွက်ခနဲပြတ်သွားတယ်။ဩစာနေမှာတော့အဲ့ဒီအဖြစ်ပြက်ကြောင့်ပိုလို့တော့မှအာနာမျက်နှာပူသွားတယ်။ဒီကောင်မလေးစကားပြောတဲ့ပုံကြည့်ပါအောင်များ။ဟုတ်နေတယ်ပဲထားပါအောင်။ချင်းရင်ကျဲကျဲမသိအောင်စားမှာမဟုတ်ဘူးလားစိတ်ဆုံးစိတ်နာအောင်လုပ်ရင်ဘာကျိုးရှိမှာလဲစုံမပြောနဲ့လေသူနေသူကကိုရိုနီယောအချက်ကိုဘာလို့ဝင်ဖြစ်မှာလဲဘာကြောင့်ရှိလို့လဲဩဇာနေရသူမကိုအေးချမ်းတည်ငြိမ်တဲ့မျက်လုံးလေးနဲ့နှစ်သိမ့်တယ်လို့တစ်ချက်ကြည့်ပြီးရင်တော့လုံခကြော်ထန်ကိုတငယ်ချင်းကိုရိုနီယောကမကြခင်လက်ထပ်ကြတော့မှာပါသူမကိုရှင့်နေရဆိုတာမသိဘဲနဲ့မင်းအနေနဲ့စိတ်ဝင်စားမယ်ဆိုရင်လေဒါလည်းမမပါဘူးကိုချက်သူကတိတ်လာတာဦးပြီးတော့သူကဖော်ဖော်ယွေနဲ့ပုံဝင်လင်းလင်းစကားပြောတတ်တယ်။သူ့နေုံမြင်တာနဲ့ယောက်ျားလေးတွေတချို့ကနည်းနည်းလေးဖြစ်ဖြစ်သဘောကျမိသွားတာမျိုးကိုမကြခဏကြုံမှုပါတယ်။ဒါကိုနားလဲပါတယ်။ဒါပေမဲ့ချက်ချင်းမြတ်တာဆိုတာအတင်းကျက်လောက်ယူဖန်နေလို့မရဘူးဗျ။ဟုတ်တယ်မလား။ရော့ဒီမှာမဲဆိုင်ထားတဲ့ပတ်စံပြန်ယူလိုက်ပါ။ဩဇာနေကသူ့အိတ်ထဲကပတ်စံတအုပ်ကိုထုတ်ပေးလိုက်တယ်။
လောင်ခါကနောက်ဆုတ်ခေါင်းရံလက်ခါပြီးတော့ရပါတယ်ကိစ္စမရှိပါဘူးနေပါစေဘလို့မတော့သဘောမထားပါနဲ့ကွာယူလိုက်ပါဒါမှသူ့နေကျင်းနေတော့မှကိုသိရယ်မဲဆက်တနာကိုကျေစွတ်တင်ပါတယ်ကွာကိုကလောင်ခါကြောင့်လက်ထဲပတ်စံကိုအတန်းထည့်ပေးလိုက်တယ်ရွှေသူ့နေနည်းနည်းတော့ကျင်းနေသွားတယ်ကို့မနာနဲ့ကိုပဲလေသူစီစဉ်ပေးရလက်ခံရမှာလားရှင်သိပြီမလားကျမချက်သူကတိတ်သဘောကောင်းတာတော်ရုံတော်ရုံဆိုသူကခွန်းလုံးလိုက်တာကြီးပဲလေအခုရှင်နဲ့ကိုဩစာလည်းတည်သွားပြီဆိုတော့ကျမတို့မင်္ဂလာဆောင်ရှင့်ကိုဖိတ်လိုက်ပါမယ်နော်ကဲခွင့်ပြုပါအောင်ကျမတို့ပြန်မယ်ရွှေသူ့နေကခက်ကြောကြောလေးပြောပြီးတော့ဩစာနေရဲ့လက်မောင်းကိုချိန်လိုက်တယ်သူဟာရင်းနဲ့အောင့်တသက်ထိခိုက်ကြေကွဲစွာနဲ့သူမောင်းကိုချိန်နေမိတာမင်းဟာတခြားလူတယောက်အတွက်ဖြစ်နေလိမ့်မယ်လို့ငါအခုထိမယုံနိုင်ပါလားသူ့နေရဲ့ငါတော့မင်းအတွက်ထောင်ရပါသူ့မှာမာနတွေမရှိနိုင်အောင်ပဲအဲ့ဒီမိမပေါ်မှာဘာကြောင့်ဒီလောက်ထိပျော်ဝင်တွင်ညိနေတယ်လဲဆိုတာသူကိုယ်တိုင်တော့မှနားမလဲတော့ပါစေဩဇာနီယာသူ့ရဲ့ချက်တူလေးအလှပြနေတာကိုဧကန်းနာနေစိတ်ရှည်ရှည်နဲ့ထိုင်ဆောင်နေတယ်။ရှက်အင်းကြီးအစိမ်းဖြော့လက်ရှင်နဲ့ရင်းကြီးစင်းရောက်ခရင်ရဲ့စတိုင်ပန်ကိုတေသက်ကြနာစွာဝစ်ဆင်ထားတဲ့အတွက်လူကရှမ်းတန့်ချောမောပြီးတော့ခံညာနေတယ်။ဇပင်တွေကိုဂျဲနဲ့အထောင်ပုံစံဖိထားပြီးမျက်နှာမှာလေခရင်ပါပါလင်းထားသေးတာ။သူ့ချီထားတဲ့နှက်တိုင်းအနက်ရောင်အစိမ်းစင်းလျာလေသူ့ရဲ့တရံကိုပို့ပြီးတော့ကြော်မတ်စေတယ်။ဒီညနေတငယ်ချင်းတယောက်ရဲ့ညီမင်္ဂလာညစာစာဝေးဖိတ်ကြားထားတဲ့အတွက်ဩဇာကတယောက်ထဲမသွားဘဲချက်သူလေးကိုအဖို့ခေါ်ထားတာသူ့နေ6နိုင်ထိုးတော့မှာနော်အင်းမပြီးပါပြီနတ်ဆွဲရွှေရောင်လှုပ်လှုပ်လေးကိုနားမှာပန်းရင်နဲ့မှန်တဲ့ကိုသဘောကျစွာကြိမိတယ်နှကမ်းမှာစိုးထားတော့လေအပ်ဂလော့စ်အေးမလို့အယောင်ချင်းကဟတ်နေတာမျက်ခုံပေါ်မှာလေရွှေရောင်အိုင်ရှယ်ဒိုနဲ့ပါဝတ်ဖို့ရွေးထားတာကလေရွှေညုံရပခုံးပြက်ပြက်ကောင်းဝင်လှလှလေးပကောင်းပေါ်မှာကပဝါလှလှလေးကိုထပ်ပြီးတော့လွှမ်းထားမှာပဝါကိုထွန်းဖောက်ပြီးပကောင်းသားရောကြောပြန်လေးပါမြင်နေရပါမယ်လေဒီရှူကလည်းရွှေရောင်မဲမို့ဒီညတော့ရွှေရောင်မဲသမီးလေးဖြစ်နေပါပြီပြင်ပြီးဆင်ပြီးတော့ရင်မွေးစော့အခန်းပြင်ကိုထွက်လာတယ်ကိုရဲ့ရှိမှရရလေးဟန်လုပ်ပြီးတော့ရှောက်ပြတော့အပပါတို့သမီးနဲ့မှားသွားပြီကိုရိုပဲမင်္ဂလာဆောင်လိုက်မကောင်းဘူးလားဟင်မကောင်းပါဘူးတလားလောက်လို့သေးတဲ့ဥစ္စာကိုမသိဘူးကွာသူတို့သမီးကိုသူတို့ခန်းထဲခေါ်သွားရင်ခေါ်သွားလိုက်တော့မယ်ရှူကိုနော်ဘာလို့လျှောက်ပြောနေရလဲမမေကြားသွားအောင်မယ်အန်တီကသဘောတူပြီးသားပဲလေဖဲ့ကွာပဝါတော်ရွက်သွားတော့မယ်ကိုကပားပြင်လေးကိုထိကပ်ပြီးတော့အမွှေးရှိုင်းလိုက်တယ်သူမကပဝါနေသားညီအောင်ပြန်ပြင်းနေကဲပါနောက်ကျနေပြီဆိုโอเคသွားမယ်မမေရေသူ့နေတော့ထွက်ပြီနော်အေးမမေကိုနောက်ဆက်ပြီးရင်တော့ကားရက်ထိုင်းရစီစင်းခဲ့တယ်every day day စိတ်ထဲမှာဘာမှမရှိသူနဲ့တွေ့ရအောင်ပဲရေလို့တော့မှလုံဝမထင်ဟိုတယ်ကြီးတစ်ခုလုံးရဲ့ခန်းမတွေမှာကျင်းပါတဲ့မင်္ဂလာညစာစားပွဲဟာအတုံလေးလူများပြီးတော့အပရိသတ်များများစိတ်စိတ်ကားကားဖြစ်နေကြတာသူ့နေလို့ရောက်သွားတဲ့အချိန်မှာခန်းမတွေမှာလူတော်ပြည့်လို့နေပါပြီအဝင်တကားဝနာကဇပွဲဝိုင်းတဝိုင်းမှာသုံးကောင်သာလွတ်နေလို့တော့မို့ကိုတီယာအဲ့ဒီနေရာမှာမြန်မြန်နေရာချထားပေးလိုက်တယ်ကိုဟာဇပွဲမှာနေရာယူထိုင်ပြီးတော့မှလေကားဝါမကြိုးစိုးပြီးဖို့လူရင်တယောက်ကလာခေါ်သွားတဲ့အတွက်ပြန်ထလိုက်သွားလို့ရတယ်ခဏလေးတော့သူ့နေပြန်လာခဲ့မယ်ဒီပွဲမှာသူ့နေအတရာတိတ်မပါဘူးကိုယ့်ရဲ့တငယ်ချင်းတွေလောက်ပဲညနေတိရှိတာအနေငယ်တော့ကြောင်အံ့ဖြစ်နေတာပေါ့အဲဒီချိန်တိုက်ဆိုင်လာတဲ့တွေးဆုံမှုတစ်ခုအမတ်မထင်ပေါ်ပေါက်လာတယ်တယောက်ထဲလာတာလားလာပါဒီနေရာမှာနေရာရှိတယ်သူမရဲ့နဘေးလွတ်နေတဲ့ထိုင်ကုန်းမှာနေရာချထားပေးခင်ရတဲ့သူမလုံခကြော်ဖြစ်ပေးတယ်သူ့နေရာမော့ကြည့်မျက်လုံးလေးဝိုင်းသွားတာပေါ့သူကမမြင်သေးဘူးထိုင်ချပြီးလို့လှမ်းကြည့်ပြီးတော့မှမြင်သွားတာဟာသူ့နေတယောက်ထဲလားအမေဘာဖြစ်လို့တယောက်ထဲဖြစ်ရမှာလဲကျွန်တော်ကဒီတိုင်းမေးမိတာပါဗျာကိုပါတယ်ဟိုထိပ်စပွဲမှာထွက်ကြုံနေရမမြင်ဘူးလားသူကသူ့နေညွန်ပြတဲ့နေရာကိုတစ်ချက်ကြည့်လိုက်တယ်အော်ဟုတ်လားသူ့ပုံစံကသူ့နေရဲ့ဘေးလားထိုင်ခွင့်ရတာကိုလှိုက်လဲဝမ်းသာသွားတဲ့ပုံလာတွေ့မယ်လို့မထင်မိဘူးဗျာတကယ်ပါသူ့နေတို့ကသူတို့သမီးဘက်ကအသိမိတ်ဆွေလားမဟုတ်ပါဘူးသူတို့သားကကိုနဲ့တငယ်ချင်းတွေလေဩဩကျွန်တော်ကသူတို့သမီးအကုန်နဲ့လှုပ်ဖို့ကိုင်းဘက်တွေစူပါတော့သူတို့ကုမ္ပဏီရအထည်တွေကျွန်တော်ရဲ့စူပါမားကတ်မှာတင်တာလေသူဟာသူ့နေနဲ့စကားမရှိစကားရှာပြောနေတာမနက်ပိုင်းပွဲရောပွဲရောလာပြက်လားဟွန်းကျွန်တော်လည်းမနက်ပိုင်းကမရောက်ဖြစ်ပါဘူးညပွဲတော့အမေရောက်လာတာဒါတော့နောက်ကျနေသေးတယ်
လုံခကြာစကားပြောရင်းနဲ့မိရောင်အောင်မှာပျော့ပျော့ပြက်ပြက်လေးနဲ့လှကျန်တိုင်းလှနေတဲ့သူမကိုမျက်စိမလွှဲချင်အောင်ဖြစ်နေမိတယ်။ဒီမျက်နှာလေးကိုချက်စနိုးဆိုင်ကြည့်နေမိရင်းနဲ့သူ့ရင်မှာအတိုင်းမသိတဲ့ကြည်နုပီတီတွေခံစားနေရတာ။ပခုံးလေးရင်းညွတ်ဝင်းဝင်းလေးတွေဖောက်ထွင်းမြင်နေရတော့ပို့ပြီးတော့စိတ်လှုပ်ရှားချင်စရာကောင်းနေတယ်။ဝင်ခရမယ်ဆိုရင်ရေးစားရှိနေမှန်းသိတော့လေသူ့စိတ်တွေထင်မရအောင်ချစ်နေမိတော့မှာပဲ။ရွှေရောင်လေးနဲ့အင်မတန်လိုက်ဖက်နေတာတော့ကြည်လုံမဝဘူး။ရိုင်းတဲ့ထင်လည်းမတက်နိုင်ဘူး။သူ့ရဲ့မျက်တောင်မခတ်စတဲ့ငေးဆိုင်ကြည့်နေမိတယ်။ရွှေသူ့နေမှာသူ့မျက်လုံးတွေရဲ့လွှမ်းမိုးမှုအောက်မှာမျက်နှာမထားတတ်အောင်ပဲဖြစ်နေပြီ။ရီဝေဝေနဲ့ရှောဆူလက်နေတဲ့သူ့ရဲ့အကြည့်တွေကဘာမှမပြောင်းလဲပါ။အရင်လိုပဲနှုတ်ညံ့ပျော်ပြောင်းပြီးတော့ချစ်မြတ်နိုးရိပ်တွေထင်ရနေစေပဲလေ။သူ့ရဲ့သဘောထားပြတ်သားခိုင်မာလာပုံကိုသူ့နေလက်အောင်လမ်းမိတယ်။သူ့စိတ်ထဲမှာလက်ရှောနောက်ဆုတ်ဖို့တွေးမှတွေးထားရင်လားချက်သူရှိပြီးသားမိန်းကလေးတဦးရဲ့လို့အတိမတ်ပြုရင်လားဆိုရှာတဲ့အကြည့်အဲ့ဒီအကြည့်ငေးရတဲ့မှာသူ့နေကိုလေးတွေအလုံးလုံးကျုံနေတယ်အရေးတဲ့ကိုကလည်းတခဏနဲ့ပြန်မရောက်လာဘူးဒီမှာလုံခါကျော်ကစိတ်ပြင်းနေပြီးစိုးဆိုင်ကြည့်နေတာစိတ်ညစ်ညစ်ပါရဲ့ရွှေသူနီကတတ်နိုင်သေးပြီသူ့ဘက်ကိုအကြည့်မရောက်မိအောင်တရေထားနေတယ်ဒါပေမဲ့တစ်ချိန်လုံးသူကြည့်နေရသိနေတာသူ့နေဘာလို့မျက်နှာလွှဲနေရလဲကျွန်တော်ရှိနေရစိတ်နှောက်ရှက်ဖြစ်နေလို့လားမဟုတ်ပါဘူးကို့ကိုကြည့်နေရကိုဩဇာကနောက်တစ်တလုံးကြည့်သွားမှာမဟုတ်ဘူးလားဗျာအခုဒီခဏလေးမှာကျွန်တော်တည်းတည်းမကြည့်ရဘူးလားရှင်ဘာတွေပြောနေရလဲရှင်ခုတည်းရီးတက်တက်လုပ်နေတော့မယ်လားမဟုတ်ပါဘူးသူ့နေအနေခက်နေလို့မေးကြည့်တာပါအိုးဘာမှအနေခက်စရာမရှိဘူးကျွန်တော်ကတော့ရင်ခုန်နေတယ်အဲ့ဒါကျမနဲ့ပါဆိုင်လေရင်ခုန်တဲ့အကြောင်းကိုပြောပြတာပါရှင်ဘာမှထပ်မပြောတာအကောင်းဆုံးပဲနော်ဘာလို့လဲဗျာအတန်တော့မကြားချင်တော့လားမိတ်ဆွေတယောက်လိုသဘောထားပေးရောမရနိုင်ဘူးလားရှင်ကမှမိတ်ဆွေလိုမနေတာလူမှုစည်းကမ်းတွေကိုလည်းရှင်မကြီးမဆိုင်တာချစ်မိတာအပြစ်ပေါ့လေဟုတ်လားမချစ်တဲ့မချစ်နဲ့ပေါ့မချစ်တဲ့နာနဲ့ရင်းနေရချစ်နေတာတခြားစီပဲလေကျွန်တော်ခင်ဗျားကိုဘာမှနှောက်ရှက်ဖို့မရည်ရွယ်ပါဘူးဗျာစိတ်ချပါခင်ဗျားတို့ချက်ချင်းလည်းမကောင်းကြံမီလိုက်ခွင့်နေမယ်သူမဟုတ်ပါဘူးဒါတော့ရှုံပါကျွန်တော်လည်းခမားပြောနေရပဲမြဲချင်တာပါသူနေရဲ့သူနေပြုံးနေမှာစိတ်ချမ်းသာပဲကောင်းပါဗျာဒါဆိုလဲပြီးတော့ပေါ့မိတ်ဆွေတယောက်လိုတော့စကားပြောခွင့်ပေးမယ်မလားရှင်းဘက်ကရိုးရင်ကျမကဘာမှပြောစရာမရှိဘူးမရိုးရင်တော့မုန်းမယ်ဆိုတဲ့သဘောပေါ့လေဟုတ်လားကတိကတ်တမင်းမိပါနဲ့ကဲထမင်းရောစားပါလားဟိုမှာကိုလာနေပြီသဘောထားကြည့်တဲ့ဩဇာဟာချက်သူနဲ့စကားလက်ဆောင်ကြနေတဲ့လုံခကြောင်မြင်တဲ့အခါတလိုက်တလဲပင်ပြုံးပြီးတော့ဝင်နှုတ်ဆက်တယ်ဘယ်တော့ကရောက်နေရလဲမင်းလဲကိုရုလိုပဲနောက်ကျတဲ့ဖွဲ့ရဲ့ပါသွားတာပေါ့လေတဝိုင်းထဲမှာလာဆုံးနေရနော်ပွဲတဝဲမှာအတူလာဆုံးကြဖို့ဆိုတာလေဖြစ်တော့ဖြစ်ခဲ့ပါပဲဒီလူနဲ့ရေစပ်ပါတာတော့အမှန်ပါပဲဩဇာကရင်းရင်းနှီးနှီးပဲဇပွဲဝိုင်းမှာဟိမကန်တွေတောင်သူ့ဘက်ကိုတိုးပစ်လိုက်သေးတယ်လွန်းလွန်းလပ်လပ်စားပါရပါတယ်ဗျသူကမင်္ဂလာမောင်နှံကိုစားအဲ့ဝတ်ကျင်းနေတယ်ရွှေသူနီကဇွန်ခင်းလေးကိုကိုင်းလူတိုင်းအပေါ်အကောင့်သာမြင်လျက်အမြဲသဘောကောင်းနေတဲ့ကိုဩဇာကိုကြည်ရင်လည်းပြက်တက်လေးရှိုင်းမိတယ်။သူဟာပြဿနာမဲ့တည်လေပြဿနာဘက်ကိုဘယ်တော့မှမသွားပြည်လဲငိမ့်ချိုင်းရဲ့ဘက်ကိုပဲရှေ့ရှုပ်သွားကြတဲ့သူ။သွားနိုင်ဖို့လေအမြဲတမ်းအနစ်နာခံပြီးတော့စူးစားတယ်။ကြည်လေကိုကြီးစားကိုပိုးမဲ့တည်တာတော့မှမတုံမလုံးတဝင်မတူပဲစိတ်ထားကောင်းပြီးတော့ဖော်ရပြနေသေးတာ။သူ့စိတ်ထဲမှာတကယ်ပဲတဝင်မတူဘူးလား။သူ့နေရာတော့အကဲခဲကခတ်လာတယ်။သူဟန်ဆောင်ကောင်းတာလည်းဖြစ်တော့ဖြစ်နိုင်ပါရဲ့။ကိုကအင်မတန်ကိုထူဆန်းတဲ့သူပါလားနော်သူ့မျိုးသူမချစ်ဖဲနဲ့ပေါ်ပေါ်ဆဆသဘောထားလို့လည်းမဟုတ်ဘူးဒါပေမဲ့သူ့ကိုကငြိမ်းချမ်းရေးတမားကြီးဖြစ်ချင်နေတာငယ်ပေါင်းရောင်ရင်ကြီးပမာခက်ပြုံးပြုံးတဲ့စကားတွေပြောလို့ညနာတော်တစ်ချက်လေးမှမပြတ်ဘူးညနေတိညနေခါနဲ့စူပုတ်ပုတ်တဲ့အေးမလုံလာတဲ့သူ့နေရာတော့စိတ်ပုတ်တယ်လို့ဖြစ်နေရပါလားဒီလိုသွေးရည်တည်ငြိမ်လာတဲ့ရီးစားမျိုးကိုပိုင်ဆိုင်ထားတာပဲကံကောင်းတယ်လို့ဆိုနိုင်တယ်တဖြည်းဖြည်းနဲ့ဩစာအနေနဲ့ရွှေသူနေလို့မင်္ဂလာလက်ထက်ရက်ကတစတစနှိကလို့လာပါပြီ။ကိုလုံခတ်ဟာတခါတရံအင်ကိုဖြစ်စေ၊ကျောင်းကိုဖြစ်စေဖုံးဆက်ပြီးအလာပါတလာပါမင်းများပြောဆိုတတ်တယ်။ဘာရင်မဟုတ်ပါဘူး။စားပြီးပြီလား၊နေကောင်းလား၊ဘာတွေလုပ်နေလဲ။လက်ထက်တော့မှလား။စသဖြင့်တန်ပံမေးကုန်နေလားပါပဲ။ဒီထက်ပိုပြောလိုက်ရင်တော့လေသူ့နေရာသူ့ကိုလက်ခံပြီးတော့စကားပြောမှမဟုတ်ဘူးဆိုတာသူ့သဘောပေါက်ပုံရတယ်လေ။သူပြောချင်တာတော့ပြောခွင့်မပေးနိုင်ပါဘူး။အချက်အချောင်းဖွင့်ပြောလို့မရမှန်းသေးတော့စကားလေးပြောကြတော့သူကရိုးရိုးမိတ်ဆွေတယောက်လိုပဲထွေရလေးပါရှောက်ပြောနေတာသူနေဟဲ့ချက်တလားဒီနေ့ဘာရင်နဲ့စားလဲ
မမေချက်တာလေချက်တာစားလိုက်တာပေါ့ဒီလိုပါပဲကျွန်တော်အခုညစာထမဲစားနေတာအရင်စားကောက်နေပြစိတ်ကလေးစားအဆက်ချက်တာအိမ်မှာတယောက်တည်းဖီးရတောက်ပြီးတော့စားနေတာသူ့နေရောတရိယာနဲ့ဖုန်းဆက်တာပါအနောက်ရှမ်းဖြစ်ပါအောင်နော်အခုလောလောဆယ်တော့ပြောလို့ရရမလားဘာလို့လဲကျွန်မကိုရီးယားဇာတ်လမ်းကြည့်နေတာကြောင်ညာလာနေရမလားရုပ်ရှင်ပြန်လာရင်စကားပြောလို့မကောင်းတော့ဘူးပေါ့အင်းလေဒါကတော့ရှင်အလိုက်တိတက်ရမှာပေါ့ကျွန်တော်ကတော့အရေးမကြီးလို့ထားပါတော့ကိုဩစာတိချင်းဖုန်းဆက်မယ်ဆိုရင်သူဆိုရင်တော့ပြောချင်ပြောမှာပေါ့ဟာခမရမျက်နှာလိုက်လာကြည်လားအမှန်တိုင်းပြောတာပဲလေတခါတလေအမှန်တရားနားခစီတယ်အမေနားခိုင်ဘာလို့မင်းနေသေးလဲမင်းမိတဲ့ကျွန်တော်ဖြစ်ပါပဲဗျာဟုတ်ပါတယ်ဟုတ်ပါတယ်အဲ့ဒါဆိုရင်ဒါပဲလားကြော်ညာမှမပြီးသေးတာဗာမေးဦးမှာလေဒီတိုင်းပဲစကားပြောချင်လို့ပါပြောလို့မရအောင်လားကျမပြောနေတာပဲလေခေါင်းရအကြောင်းကိုကျွန်တော်ရောက်သေးတယ်မမတတ်နဲ့ပဲတွေ့တယ်သူ့နေခွင့်ယူထားရဆိုဝယ်စရာလေးတွေဝယ်နေကြတာဘမနေကြမှာလေဒီပေါ်ကြမှာပဲအခန်းကိုနည်းနည်းတော့ပြန်ပြအောင်မှာပေါ့ကိုဩစာကတင်မော့ပြန်တအောင်မှာလားနည်းနည်းတော့ကြအောင်မှာပါသူလည်းခမည်းနဲ့ခွဲပြီးတော့သွားကြမှာတော့မဟုတ်ဘူးပေါ့နော်စိတ်မချလည်းဖြစ်မှာပဲလှတဲ့သူကိုပိုင်ဆိုင်ထားတာဆိုတော့တိတ်လည်းမမြောက်ပါနဲ့ဆရာကြီးရဲ့ကိုဩစာကအယံကိုအားကြတယ်ဗျာရှစ်မှာလည်းရှစ်မှာပါမရှိသေးပါဘူးမယုံပါဘူးတော့ရှို့ထားတာမလားမိန်းကလေးတွေကတော့အများကြီးပေါ့ဒါပေမဲ့ကျွန်တော်ကချက်မှယူချင်တာစိတ်ထင်းကအရန်ချက်တယ်ဆိုတာဘလို့ခံစားချက်လဲဆိုတာကျွန်တော်သိနေပြီလေကဲဇလန်းလည်းပြန်လာနေပြီဒါပဲနော်โอเค good night မနေ့ပြန်ကြမှာထပ်ပြောကြတာပေါ့ရွှေသူနေရဖုန်းပြန်ချပြီးတော့ TV ရှင်းကဆိုဖာပေါ်မှာတွားပြီးတော့ပြန်ထားလိုက်တယ်သူနဲ့သူ့နေတို့ဟာအမှန်တကယ်တိုက်ဆိုင်မှုရှိနေတာတော့သိကြတယ်ဘာကြောင့်လဲဆိုရင်မထင်မှတ်ဖေးအမတ်တမဲမကြာခဏလာဆုံးတက်တဲ့အတွက်ကိုပဲကြည်လိုက်လေ။ဖျားဘွားအစဲမှာသုံးမွေးချုံဘွားလေးကိုကားရဲကိုထားပြီးတော့ငတ်လို့ဖို့ဒီဘက်ဥယျာဉ်ထဲကိုရှောင်လာမိတယ်။ကိုကြီးဇေယကရပါမလားတော့မသိဘူးနော်။ဘေးဒင်းရေရာကငတ်လို့ဖို့ပြောတဲ့အပြင်ငတ်နမဲနဲ့အကောင်ကြီးတွက်ပါရေးပေးလိုက်သေးတာကြောင့်သူ့နီကဇေယကလည်းမတွေ့မှစိတ်ပူနေမိတာ။ညာတော်အဖြစ်စာကလေးတွေပဲငတ်လောင်အိမ်နဲ့တွေ့ရတတ်တယ်မဟုတ်ပါလား။အခုလေလောင်အိမ်နဲ့ကောင်လေးတယောက်ပြေးလာတယ်။ဆက်လို့မလားမဘာငက်လဲဇရက်ရှိလားစာကလေးလွတ်ပါလားဗျာရှော့ပေးလိုက်မယ်ဇရက်မရှိဘူးလားမရှိတော့ဘူးဟိုချင်းရဟာရောအဲ့ဒါအကုန်ယူထားပြီးသားအမဟိုကိုးကောင်ရောင်းပေးပါလားရေရာချေရမှာမလို့မရဘူးမရေဟိုကိုကြီးကအစောပိုင်းကဝယ်ထားပြီးသားလွတ်ဖို့ချိန်စောင့်နေတာဟိုမှာရက်နေရကိုကြီး body fit order shirt အပွင့်ဒီဇိုင်းနဲ့ style band ကာကီရောင်းကိုဝတ်ကတစ်ပင်အောင်မှာမိရက်နေသူကိုလှမ်းမြင်လိုက်တာနဲ့သူမရင်ထဲမှာဒုက္ခနဲ့တစ်ချက်တော့ဖြစ်သွားတယ်။ကိုကလည်းလှမ်းကြည့်ပြီးတော့သူ့လီလုံခကြောင်မဟုတ်လား။တူတာပဲ။ဟုတ်ပါရဲ့ကွာ။ဟော၊သူလည်းကိုရုကိုမြင်သွားပြီလေ။ဆယ်ဆွေအောင်ဂျိတ်ဆန်လုံးကြီးလေးနဲ့အပေါ်ကဂျိတ်ဆန်မှာပါတဲ့ငပြောညွတ်ရောင်အသွေးတူအယောင်အင်းကြီးလက်ရှိရင်စည်လေးနဲ့ပလဲပတိအကက်လေးမှဒီလေဘဲမှာဆွဲထားတဲ့ရှေ့သူ့နီတရံမှာအဝေးကပဲသူ့ရင်ထဲကိုလှိုင်းထားသွားစေတယ်။သူမနှဘေးနားမှာကိုဩစာပါတယ်။သူဟာကိုဩစာကိုမော်တက်တဲ့ကိုရောင်ဖြောက်ပေးခြင်းလုံးမမရနိုင်ပေ။သူတို့ဆောင်တွဲရှိရာခပ်ပြုံးပြုံးရှောက်လာမိတယ်။ဖျားပေါ်ကဆင်းလာတာလား။ရင်းပြန်ပေါ်မှာမတွေ့မိပါလား။ကိုလုံခရောင်တယောက်ထဲလား။ကျွန်တော်ကတကူတော့လေ။သူ့နေရာငှက်လို့မယ်ဆိုတာနဲ့ဗျ။ဒီမှာအကိုယူထားတဲ့ငှက်ကိုလာဝယ်နေလို့ဗျ။သူတို့ကဝယ်တာလား။ဟုတ်တယ်ကိုလုံခ။ရန်နေရာချေဖို့ဇေယျဖဲလို့ကျန်တာနဲ့မေ့ကြည့်တာပါ။ကိုလုံခလို့ဖို့ဝယ်ထားပြီးသားဆိုရင်နေပါစီတော့။ရတယ်လေ။ဒီချင်းရလို့တလောက်ယူပါကျွန်တော်လဲလှုပ်ဖို့ပဲသူ့နေလဲလှုပ်မှာပဲအတူတူရဲ့ပေါ့ဒါဆိုရင်တော့ကိုးကောင်ရောင်းတော့မရောက်ပါဘူးယူလှုပ်ပါမရောက်လေပတ်စံပေးရမှာပေါ့ရေရီယာမလို့အရလကားယူလို့မရဘူးကောင်းပါပြီဗျာခမည်းတော်ပါပဲတကောင်း200နှုန်းနဲ့1800ရေးအတွက်ပေးတာကိုလုံခကျော်ကအမတ်တရားဖြစ်နေယူထားလိုက်တယ်ညချင်းကိုဖွင့်ကတကောင်းချင်းလှုပ်ရင်းနဲ့နှက်ခမ်းလေးတလုံးလုံးနဲ့အတန်မထွက်အောင်စုတောင်းနေတဲ့သူ့နေရဲ့ပုံစံလေးကိုသူ့ချက်စနိုးကြည့်နေမိတယ်ဘာရီဆူတောင်းနေတယ်လဲတော့မသိရေရီယာတိုင်းယုံယုံကြည်ကြည်လောက်ပုံရတယ်လုံခါကစံနေငက်တွေအားလုံးကိုချင်းကချက်ကိုဖွင့်ပြီးအဖုံးကိုလှမ်းပြီးတော့အားလုံးကိုပြန်ထွက်ပြေးစီလိုက်တယ်ငက်တွေကလွတ်မြောက်သွားတာကိုမယုံတလို့ညှိနေပြီးတော့မှရုပ်ခနဲ့ထားပြေးစားတာအဝေးကြီးကိုတောင်ပန်ခတ်ပြီးတော့ပြန်ပြေးသွားကြတာကြည့်လို့စိတ်ချမ်းသာလွန်လာတယ်ကိုလုံခါရောရေရီယာချီတာပဲလားမဟုတ်ပါဘူးကျွန်တော်အပြောလွှတ်တာပါသူမမျက်နှာလေးကိုငေးပြီးစိတ်ထင်းကတော့ထပ်ပြောမိတယ်သူနေစီမှာကြာရှုံးနေတဲ့ကျွန်တော်ရဲ့အချက်တွေလည်းလွတ်မြောက်နိုင်ရင်တော့အကောင်းဆုံးပေါ့ဗျာ။ဟုတ်တယ်နော်ပျော်စရာလေး။ကျေးဇူးပဲကွာ
မင်းကြောင့်အဆင်ပြေသွားတာဒီလိုမှမဟုတ်ရင်သူ့နေကိုအုံနောက်စားနေမှာကွာရပါရဲ့ဗျာဒါဆိုကိုတော့ပြောင်းမယ်နော်ဒီတစ်ခါမှာတော့ကိုကမြန်မြန်နှုတ်ဆက်ထွက်ခွာပေါ်ရလေတယ်သူကအဲ့ဒီနေရာကနေပဲခြေဆောင်ရက်တံပြီးတော့ငေးကြည့်ပြီးတော့ကြံနေတာအဲ့ဒီနောက်မှာတော့ကိုနဲ့သူ့နေတို့အနောက်ဆက်ကင်ကင်ပဲလက်ထပ်ပွဲဆင်နွှဲနိုင်ခဲ့တယ်ကိုလုံကထံတတိတရာဖိတ်စာပို့ပေးခဲ့ပေမဲ့သူခီးလွန်နေတဲ့အတွက်မင်္ဂလာပွဲကိုမတက်ရောက်မချိမြင့်နိုင်ခဲ့ပြီးမင်္ဂလာပွဲပြီးမှလက်ဖွဲ့ပို့ပြီးတဲ့သူ့နေရာကိုအားနာတဲ့အတွက်ချက်ချင်းယူခွင့်မကြည်နောက်မှကိုကပကင်စက်ကူဘက်ကိုဖြေကဘူရမတစုံတရာထုတ်ပြတယ်ရွှေနဲ့ပလက်တီနဲ့အယောဆွဲကြိုးရှင်လေးတကုံပါသူမကိုအရင်တခါပေးပူးတဲ့ဟန်ချင်းပုံစံမျိုးညံ့တာလိုက်တယ်ကွာဒီလူဟင်ဘာလို့တော့မင်္ဂလာဆောင်တာနှစ်ယောက်လေကွာသူကသူ့နေအတွက်ပဲဆွဲကြိုးလက်ဖွဲ့တယ်ကို့အတွက်ဘာမှမပါဘူးကိုကဘာမှဖြစ်တယ်လို့နောက်နောက်ပြောင်ပြောင်ရေရေမော်မော်ပြောခဲ့သေးတယ်။ဥတုစကားမနာလို့စကားဘာတကောမှမပြောဘူး။ဆွဲကျူးမှာနန်းဆွဲထားတဲ့အသေးပုံလေးလည်းပါတယ်။တစ်ချက်တော့စူးစိုက်ကြည့်ခဲ့တယ်။သူ့နေရာတော့မင်းကလေးပြပြီးဖန်စီပုံစံဆွဲကျူးကိုနှစ်သက်မိတာဝန်ခံတယ်။သူ့ကိုကျေးဇူးတင်ကြောင်းတခွန်းတော့ပြောလိုက်တယ်။ဒါပေမဲ့သူကလည်းဖုန်းမဆက်တော့တာမို့အဲ့ဒီစကားတော့မပြောဖြစ်တော့ပါ။အိနာဦးခီးအစရက်လေးတွေမှာနှစ်ယောက်သားအယားယာကိုမိထားပြီးအပျော်ကြီးပျော်ရွှင်ကြည်နူးနေမိတာ။ချစ်ကြသူနှစ်ဦးတို့စုံစည်းပန်းဖက်ရပြီမဟုတ်ပါလားအရီနီယာမိုးရေတဲကြီးမဲကြီးတဝန်းဝန်းရွာနေတဲ့အတွက်လမ်းဒီတောင်မှအေးရှာသွားတယ်အမြန်ရောက်ချိန်ကမှနှိမ့်နေရတယ်လို့ဩဇာရဲ့ကားကရုတ်တရက်ဆက်ရသွားတာသူစက်ဖုံးကိုဖွင့်စီဖို့မိုးရေရဲ့ကိုထိုင်လိုက်တယ်မိုးစက်မိုးပေါက်တွေကသူ့ရဲ့ကိုပေါကိုအလူရက်ကြနာသလားထင်ရတယ်မိုးဆိုတာအေးမကြည့်ဘူးကားဆက်နှိုးဖို့ပဲလိုတာမိုးရေထဲမှာကြည့်ဖို့ကမလွယ်ပြစ်ချက်ကလည်းရှာရမတွေ့စပ်ဖုံးပြန်ပေးတက္ကစီတစည်းလောက်ငါဖို့လမ်းမဘက်ကုံမျောကြည့်လိုက်နေတယ်။နောက်ကျနေပါပြီစိုးမကွာ။လမ်းမကားလဲရှင်းပြီးတိတ်ဆိတ်နေပြီ။ကားတစည်းမိထိုးပြီးမောင်းလာတော့သူ့စွတ်တန်းလိုက်တယ်။တက္ကစီကလူပါလာတယ်လို့ဒရကျန်းမောင်းသွားပြီးနောက်ကကပ်ပါလာတဲ့ကားကသူ့နီးမှရဲရဲနဲ့ကိုဩစာဟာလောက်ခပါလားကိုကဖြတ်နေလို့ကွာ။လာလေးတက်ပါကျွန်တော်လိုက်ပို့ပေးမှာပေါ့။မိုးသိနေတဲ့အတွက်သူ့အမြန်တကားဖွဲ့ပြီးတော့တိုက်ထားလိုက်တယ်။စပင်ပေါ်ကမိုးစက်တွေကိုတစ်ချက်ပွင့်ရင်းနဲ့ sorry ကွာမိုးတောင်ဆိုးသွားတယ်ကိစ္စမရှိပါဘူးကျွန်တော်ပဲပို့ပေးရမှာလေစေယုံဗျာလုံခကြော်လှလှှရှာရှာအံ့ဩသွားပြီးတော့သူဘာဖြစ်လို့လဲကလေးရမယ်ထင်မိမှကွာပြက်ကျသွားတာဩဇာကပို့ပွင့်လင်းလင်းပြောပြလိုက်တယ်နှစ်လားကျော်နေလေဟုတ်လားစိတ်မကောင်းပါဘူးအေးကွာငါအဖေဖြစ်ရပြီလို့မျှော်မှန်းထားတာသူ့နေရာအမေငါအဖေမိသားစုဘဝလေးရတိတ်ပျော်စရာကောင်းပါပဲစိမ်းပြက်ပါနဲ့ဗျာထက်ရလာအောင်ပါပေါ့လုံခကျော်ကကားကိုဖြည်းဖြည်းမှန်မှန်မောင်းလာရင်းနဲ့အားပေးစကားဆိုလိုက်တယ်အေးနော်ရနိုင်ပါသေးတယ်ကိုကိစ္စပဲပြောနေမိရင်မင်းရောဘယ်လိုလဲအိမ်တော်ကြနေပြီလားမကြသေးပါဘူးဒီလိုပါပဲကိုနဲ့သူ့နေအောင်တစ်ခါလေမင်းကြောင့်နေပြောပြသေးတယ်သူတို့လက်ထပ်ပြီးနောက်ပိုင်းမှာလုံခကျော်ကသူ့နေထံမှာဖုန်းဆက်တော့ပါတယောစင်ကိုဖြတ်ထားလိုက်တယ်မေမေပျောက်ပျောက်ဖယ်နေလိုက်တာသူမလည်းကိုပိုင်ဘဝတစ်ခုနဲ့အိမ်တော်တစ်ခုနဲ့မဟုတ်ပါလားသူမိထားမယ်ဆိုပြီးတော့မိထားတာရင်းနေရအနက်ဆိုင်ဆုံးတနေရာမှာတော့အမြဲတင်းထားခဲ့တာအမှန်ပါအပြန်ဘက်မှာတော့တလန်းတခြားစီကုဘတာကိုရှန်တန်းနေတာပေါ့မဲလန်းမိသားစုဘဝတိဆောက်တော့လေလူပြိုကြီးဆက်လုပ်နေမှာလားဟာကျွန်တော်ကမစွန်တာဗျာသူကခတ်တော့တော့ရင်မောနေမိတယ်ရင်းထဲမှာတော့နှစ်ချက်နေမိတာသူတို့စကားပြောနေရင်ကတခဏကြာမှာတော့စေကန်ကြီးတစ်ခုရှိကိုရောက်လာပြီရောက်ပြီကျေးဇူးပဲမဲလိုက်ကြည့်အောင်လားအချင်းရရင်တက္ကသလဝင်ကြည့်လိုက်ပါလားဧည့်သည်ပိုင်းရှုပ်နေမှာပေါ့ဗျာဒီလိုအချိန်မှာသူ့နားမှာကိုဩစာပဲလိုအပ်တာပါမြ мян တော့လိုက်ပါသူမျောနေမှာပေါ့โอเคဒါဆိုကိုတော့မယ်ကျေးဇူးပဲမဲလိုအပ်တာရှင်လည်းပြောပေါ့နှုတ်ဆက်ရင်လည်းကားပေါ်မှာစင်ငံနေတက္ကသလဆွဲနှုတ်ဆက်လိုက်တယ်ဒီအချိန်မှာပေါ်တီကိုမီးရောင်တဲ့ကားထဲမှာရှိနေတဲ့ဓာတ်ပုံလေးတစ်ပုံကိုသူအမတ်မထည်မြင်သွားတယ်ဩစာနေမျက်နှာမှာအရေးတစ်မျိုးဖြတ်ပြေးသွားတယ်ဒါပေမဲ့သူချက်ချင်းပဲမမြင်ချင်အောင်ဆောင်းလိုက်တယ်သူ့နေတဲ့ပုံဟာသူ့စီမှာဘလို့ကြောင့်ရှိနေရလဲဒီပုံကိုကားထဲမှာထားပြီးတော့မေးလျော့နေတာများလားစိတ်ထဲမှာတော့တမျိုးတမျိုးကတိကအောင်ဖြစ်သွားတယ်သူ့နေရာမှာဘယောက်သားမဆိုဆက်ဖြစ်မြင်တော့ဖြစ်သွားမှာပဲလေရွှေသူ့နေရာမင်းသမီးလည်းမဟုတ်မော်ရယ်လည်းမဟုတ်ဘူးဒီတော့အပြင်မှာဓာတ်ပုံတွေ့စရာဘာကြောင့်ရှိမှာလဲဟုတ်ကဲ့ကျေးဇူးတင်ပါတယ်ခေါင်းငုံနှုတ်ဆက်ပုံဟာရှင်ကျေးယူတာနေတယ်မတော်တဆအမတ်တမဲဆက်ပြီးတော့တင်ထားမိတာဖြစ်မှာပါသူ့စိတ်ထဲမှာရှိခဲ့ဘူးပဲမေအခုအားလုံးပြီးသွားပြီပဲ။ဩဇာနေကမသိတလို့ပဲဥပိ္ပခါပြုတ်လိုက်တယ်။ပြီးရင်တော့စေကံကြီးရဲ့အဘော်ဒက်စီသူ့ပြေးတက်လာတယ်။ရွှေသူနေခံမှာနက်စ်ပဲရှိတယ်။
နတ်စမလီယာစာဖတ်ရင်းနဲ့ဆောင်ပေးနေတာသူနေရဆေးရှင်နဲ့မျက်စိမှဲ့ပြီးတော့မေးနေတာဟိတ်ကိုလာပြီခဏလေးဆိုပြီးတော့ဘယ်ကိုထွက်သွားတာလဲမဟုတ်ဘူးလမ်းမှာကပြတ်နေလို့ကိုနော်သူနေနားမှာပဲနေမယ်ဆိုပြီးတော့နေမှာပါကွာစိတ်ချတေးတန့်ခန်းနေမှာမို့သူလည်းဒီမှာပဲညအိမ်မှာပါလောက်ဆရာရှိရာယူလဲပြေးလာလုပ်ခဲ့ပြီးပြီအခုတော့ချက်စနီးနားမှာနေပေးနိုင်ပါပြီသူနေလို့ကောင်းတယ်မလားကောင်းမနေသေးလားလည်းနေတော့မိုးသေးတယ်နည်းနည်းချက်ချက်အိပ်ပလိုက်လေကိုရှိနေရပဲအင်းမဘာမှစိတ်မကောင်းမဖြစ်နဲ့နော်သူလေးကကိုရုစီနောက်ကြောင့်လာအောင်လာအောင်ပါနောက်တစ်ခါဆိုရင်သူ့နေအရန်ကိုကြိုးဆိုင်ရမယ်ကိုရဲ့လေကားတက်လိုက်ဆိုင်လိုက်တယ်မလုပ်တော့ဘူးငြိမ်ငြိမ်လေးပဲအိမ်မှာနေမယ်နော်အင်းပါကွာသူ့နေရလိမ့်ပါပါတယ်အခုလဲသူ့နေအပြည့်ကြောင့်မဟုတ်ပါဘူးသူ့ဟာသူပြတ်သွားတာပါအခုနေလို့ကောင်းရင်ပြီးရောမနေ့ပြန်ဆိုပြန်ဆင်းရမှာပါဩဇာကဇနီးလေးမျက်နှာနာမှာငုံမှုပြီးတိုးတိုးတာတာနဲ့နှစ်သိမ့်ပေးတယ်နွားနေတဲ့မျက်နှာလေးကိုလည်းသူ့အမျက်တနှိုးပါးလေးဖွားဖွားဆွဲမိတယ်ရွှေသွန်းနေနှကန်းလေးတွေကကျဉ်နှိုးစွာနဲ့ပြုံလာတယ်။ခင်မောတဲ့အနာမရှိလို့ကတော့နာကျင်ဆင်းရဲဒုက္ခတွေဟာဒုက္ခတွေလို့ချုံမြင်နေတာပါပဲ။ကို့ချစ်တယ်။ကိုကပိုချစ်တယ်။နောက်တစ်ခါဆိုရင်ကိုလိုချင်တဲ့သားလေးမွေးပေးမှာပါနော်။စိတ်မပြတ်ပါနဲ့ကိုရဲ့။ကိုစိတ်မပြတ်ပါဘူး။သူလာတဲ့ချိန်ကိုစောင့်ပါပေါ့။တကယ်တော့ကိုတကယ်ပါကွာ။မမေကလည်းပြောတယ်။ပြန်ရမှာပါတဲ့။အခုခဏလေးမှမမေပြန်သွားတာ။ဒီမှာဆိုသူမအိတ်တက်လို့သူတို့ရအတင်းပြန်လုံးလိုက်တာလေအင်းရောက်ရင်လည်းအိပ်ပါမလားတော့မသိပါဘူးမုံမလေးကရောက်လာအောင်ပါပဲအေးကွာမေမေလည်းပင်ပန်းသွားပြီနောက်တစ်ခါပင်ပန်းတော့အကျိုးရှိမှာပါသူမကမေမေစင်မကောင်းဖြစ်မှာဆိုလို့ပြန်ပြီးတော့အားပေးကြရသေးတယ်သူတို့ရဲ့ကြေးစွာသောမျောလင်းချက်ကိုသူနေအမတ်တကယ်ဖြည့်ဆည်းပေးကြလာတယ်မျက်နှာချင်းနီးကပ်စွာတိုးတိုးငုံငုံပြောနေသူနှစ်ယောက်ကတကားချာမှတစုံတယောက်လာကြည့်နေတာကိုမမြင်လုံခါကအခန်းထဲမဝင်တော့ဘဲပြန်လေးပုံပဲစမ်းစားလိုက်တယ်အနောက်ရှက်မပေးချင်ပါဇနီးပေါင်နဲ့နှစ်ယောက်ရဲ့နှွေးထွေးကျင်နာနဲ့ညီခွေးကသူ့ကိုခြေလမ်းတုံစေတယ်ညင်ချင်နေတဲ့မျက်နှာကိုခတ်ဝဲဝဲရပဲကြည့်ပြီးသူပြန်လေးရအောင်ပါပါရွှေသွန်းနေကိုမြင်ရင်ငေးမောကြည့်နေချင်တဲ့စိတ်ဟာသူ့ထံမှာမပြောင်းမလဲရှိနေတော့မယ်ဆိုတာသူအံ့ဩစွာသိရတယ်ဘာမှအတိတ်ပဲမရှိဘူးဆိုတာသိပေမဲ့အဲ့ဒီခံစားချက်ကိုရန်နေရနေမောင်းထုတ်ဖယ်ရှားလို့မရခဲ့ဘူးအမျက်နာကျသွားလေမြင်ရတဲ့ခိုင်မှာသူ့ရင်ထဲမှာနဲ့နဲ့ကြီးလိုက်ဟာမိနေတော့မယ်လေဒါစိတ်ကဖြစ်နေတဲ့မနောကံတစ်ခုပဲလား तू မသိတော့ဘီတကားဝါကလှည့်ပြန်လာစဉ်သူ့အယုံထဲမှာအရင်နှစ်ယောက်ရဲ့ပုံရိပ်ကကန့်ညစ်ပြီးတော့ပါလာခဲ့တယ်သူ့ဘဝနဲ့သူသူ့ချက်နဲ့သူသူ့အိမ်တောင်နဲ့သူတကယ်ဆိုဘာမှလည်းမသက်ဆိုင်တော့ပါအပြင်ကပြန်လာတဲ့ဩဇာနေဟာမောကြီးပန်းကြီးနဲ့အိမ်ထဲကိုဝင်လာပြီးအင်အားကုန်ခလုတ်ကိုအရင်ဖွင့်လိုက်တယ်ဟာမိပြက်နေရလားဟုတ်တယ်ကိုအိုင်ရတဲ့ထဲမှာကွာကိုရဲပင်ပန်းလာတဲ့ထဲနဲ့သူ့နေရက်တောင်ခတ်ပေးမှာပေါ့ရွှေသူ့နေရက်တောင်တစ်ချောင်းသွားဆွဲကခင်မုံဖြစ်သူကိုရက်ခတ်ပေးလိုက်တယ်သူကအိမ်နေရဲ့စွတ်ချိန်နဲ့ဘောင်းမီတူကိုလဲလေကခြေပြက်လက်ပြက်ထိုင်လိုက်တယ်ရုံးမရုံအစင်ပြေးရလားလုပ်ငန်းရုံးကိုတွားရအောင်မေနံပါတ်ကအနီတော့ထွက်လာမှာပါတငယ်ချင်းရဲ့တက္ကစီရရောင်းလိုက်ပြီမလို့ရွှေသူ့နေရဲ့ဟွန်တာကိုပဲကားနံပါတ်အနီတွားပြောင်းတာအိမ်မလဲစီအငါးကားလဲလုံးလို့ရအောင်ပါဒီကြောင်လဲသူ့နေရာပဲပေးတာသူ့နေဟင်စိတ်ပြတ်နေပြီလားဘောင်းလဲရင်စီပွားရေးတိုးတက်မလာသေးတာ哦လေဩကိုရဲ့ကိုအတော့မချရလူများဖြစ်နေသလားဒီမှာလဲဘာမှမလုပ်တတ်ဘူးတင်မော့ပြန်တက်ဖို့ပဲလုပ်ရမယ်ဘာလို့အတော့မချဖြစ်ရမှာလဲကိုကတော်တဲ့သူပဲလေကို့အပြစ်မတင်ရလို့မဟုတ်ဘူးလားအိုးဘာများအပြစ်ပြောစရာရှိလို့လဲကိုရဲ့ကိုနဲ့အတူနေရတဲ့ဘဝကိုကျင်းနေရလားကျင်းတတ်တာပေါ့သူနေလို့ဘဝပြည့်စုံနေတာပဲလေဘာလို့လို့လဲပတ်စံမချမ်းတာလဲစိတ်ချမ်းတာတာပဲကိုဒီနေ့ဘာတွေရှောင်မင်းနေလဲမသိပါဘူးလုံခကြောင်ဆိုတထင်းတော့ဟမ်ဘာဆိုင်လို့တော့သူနဲ့သာဆိုရင်သူနေဒီလိုနေရမှာမဟုတ်ဘူးရွှေသူနေမှာကိုယ့်ရဲ့စကားကြောင့်မျက်လုံးလေးဝိုင်းသွားရတယ်သူဘလို့ကြောင့်တတိတရာပြောနေတာပါလေဘာဖြစ်လို့လဲကိုလုံခဘလို့ကြောင့်ပါလာတာလဲကိုနဲ့သူနဲ့တွေ့ခဲ့ကြလို့လားသူနေပြင်မိနေတာမမတက်ကလည်းခုနှစ်မိုင်ကကြောင်ခွဲကိုပြောင်းသွားပြီဆိုတော့သူနဲ့လုံးဝအဆက်ဆက်မရှိတော့တာပဲလေမနေ့ကကိုတငယ်ချင်းတယောက်နဲ့ရုဇနာကားနဲ့ရောက်တော့သူနဲ့သွားဆောင်တယ်သူကနှုတ်ဆက်လားနှုတ်ဆက်တာပေါ့ဟိုတခါလဲသူ့မိစိတ်ုံတတဲ့ညမိုးရွာရီကပြန်နေတော့သူလိုက်ပို့ပေးခဲ့သေးတာပဲလေဟုတ်လားကိုမပြောပါလားမပြောမိတာဖြစ်နေတယ်ရွှေသူ့နေရခေါင်းလေးကုန်ရင်နဲ့သူ့ကြောင့်တစ်ချက်တော့စဉ်းစားမိသွားတယ်ရင်ထဲမှာတမျိုးလေးတော့ဖြစ်မိတာအမှန်ပဲသူမကိုသဘောကျစိတ်ဝင်စားခဲ့ပူတဲ့ယောက်ျားတယောက်မဟုတ်ပါလား
ဒီတိုင်းဆိုမေးမေးပြပြရှိနေပေမဲ့ကိုပြန်ပြောတော့လေတတိယသွားမိတာပေါ့တကယ်ရရတဲ့သူပဲမိမမယူသေးဘူးလားအရင်တိုင်းပဲလို့ပြောသွားတယ်တည်းစားဖယ်ရင်သူ့လက်ထက်တဲ့တည်းများဖတ်မိမလားလို့ရှာကြည့်သေးတယ်သူ့နေုံလားဖိမှာပေါ့ဟိုးခေါင်းနဲ့ရှေ့ကျမှာရှိမှာပေါ့ကိုရဲ့ကြာပြီပဲမိမတော့ရိုးရိုးသားသားထင်ရှားတယ်ဟိုအဖြစ်ခေါင်းနဲ့ရှိမရှိမသိပေမဲ့ရှင်နေတဲ့နေရာမှာရှိနေတော့မယ်ဆိုတာဩစာရင်းမိတယ်ကားထဲမှာတပ်ပုံတွေးခဲ့တယ်ဆိုတာတော့သူမပြောဖြစ်တော့ဘူးအရေးတကြီးလို့ညာတဝင်တူရကြမှာသူဆိုတယ်သူ့အာယုံထဲမှာတော့ဒါအောင်ရှိနေစေစမ်းစားမိစေပါသူနေဘာရီစမ်းစားနေရလဲသတိရသွားပြီလားမရပါဘူးကိုကဘာရီစေကူပေါ့လည်းမသိပါဘူးသူမကိုရင်ခွင်ထဲဆွဲတက်ပြီးပါးကိုထိကပ်ပြီးတော့နှမ်းရင်းနဲ့ကို့ကိုဘတော်မဆွတ်လို့မသွားရအောင်နော်အိုးဘာကြောင့်ဆွတ်လို့ရမှာလဲကိုရဲ့မသိဘူးလေကွာဟမ်နေရင်ထိုင်ဘာဖြစ်နေရလဲမိမအောင်ချက်လို့သွားပါသူပြောတာအိုက်တယ်ဆိုပြီးဟာအိုက်လည်းဖတ်ထားမှာပဲကိုကရေတန်းနဲ့တင်းတင်းကြပ်ကြပ်တိုးဖက်ထားလိုက်တယ်။လက်ထင်းရရတောင်လည်းလွတ်ကျသွားရပြီ။ကိုရဲ့အနံတွင်တွေမှမှတ်သားသွားရတယ်။ချက်လိုက်တာသူ့နေရဲ့။သူမှကြားချက်တာလည်းအဲ့ဒီစကားပဲပေါ့။ဇနီးပေါင်နဲ့နှစ်ယောက်သားကလူကြီးစေတန်းလေးတွေခက်တာတိတ်ဆိတ်သွားလိုက်တော့တယ်။မမေရဲ့ညစာပါချက်လေ။မနေ့ကငခုကြောင်းနဲ့ဖဲလေးသားရဲ့တားဘာစားချင်လို့လဲ။ကျွန်တော်စားချင်တာဘဲခင်ရိုးရရာဟင်းကျိုးတမောတီတောင်တော်ခိုင်တော့တမတ်ဖြစ်သူကိုမခုံးပြင့်ပြီးတော့ကြည်လိုက်တယ်။စားချင်တာများနေတယ်။မေမေမချက်တတ်တော့ဒီနေ့ညစာအပြင်သွားစားကြရအောင်လေ။ဘမစားမှလေဟိုတယ်တစ်ခုခုမှာပေါ့။ဟုတ်တယ်မေမေပါလိုက်ခဲ့။သူ့နေရာလဲမေမေကိုခေါ်လိုက်တယ်။မင်းတို့လည်းများပဲလွတ်လွတ်လပ်လပ်သွားစားကြစမ်းပါဟဲ့။မေမေအိမ်မှာပဲရှိနေပါမယ်။အိမ်မှာရှိရနေပဲစားလိုက်ပါမယ်။ဟာဘယ်ဟုတ်ပါမလဲ။တခါတလေပဲလိုက်ခဲ့ပါ။သမီးတို့ပဲသွားကြပါ။မေမေအိမ်စမယ်။မေမေကလေနောက်ဆုံးမှခေါ်မရတဲ့အတွက်သူတို့နှစ်ဦးပဲကားပေါင်းပြီးတော့ထွက်ခဲ့တယ်။ကို့ဟိုတကသူ့နေမွေးလေးလုပ်ပြီးတော့ဟိုတယ်ကိုသွားမှလား။အေးကွာအဲ့ဒီတော့ကတော့တကပေါ်လာတယ်။အဲ့ဒီတော့ကကိုနဲ့ရေးစားပဲရှိသေးတာ哦။အခုတော့ရှမိတ်မှဖြစ်နေပြီလေ။တကပေါ်မှမဟုတ်တော့ပါဘူး။ဟွဒီလူရဲ့ဆွဲလန်းစိတ်ကအဲ့လိုတိမ်တိမ်လေးလိုထင်နေရလား။ဟမ်ဘာရဲ့အရေးရက်ပြီးတော့သူ့နေရာတအံ့တော့နဲ့ပြန်ပြေးပြီးတယ်။သူရဲ့စိတ်ထဲတနေရာမှာသူ့နေရာရှိနေတော့မယ်။ဟမ်ကိုကလည်းအထိပယ်မရှိတာ။သူမအလန်တခြားနဲ့ကန့်ကွက်မိတယ်။ကိုဟာတဝင်တူတတ်သူမဟုတ်ပါပဲနဲ့ဘာရီလျှောက်ပြောနေပါလေ။ကိုမျက်နှာကိုသိစားကြည့်မိတယ်။ပုံစံတော့တည်တည်ကြည်ကြည်ပါပဲ။တုံတုံမုံမုံဖြစ်နေရလည်းမဟုတ်ဘူး။သူကအလေးနက်ထားပြီးတော့နက်နက်ဆိုင်ဆိုင်သဘောထားတဲ့ပုံပဲ။ကိုကတော့မဟုတ်တာတွေလျှောက်ပြောနေပြန်ပြီ။သူ့နေမသိဘူး။ကိုနော်ရှံဘယ်တော့ကတလို့ပြောဘူးလို့လေ။ဟိုရင်သူပုံစံနေတော့တာကျန်တဘောရာကြီးခဲ့သေးတာပဲမိတ်ဆွေဆိုဆက်ဆံလို့ရပါတယ်ဆိုအခုအချိန်တွေခုနှစ်ဆွဲရှစ်စေကြာတော့မှဒါတော့ဘာလို့အစပြန်ဖော်နေရလဲသူ့နေရာနောက်မလဲတော့ဘူးအစပြန်ဖော်တာမဟုတ်ပါဘူးကိုတဝင်းတူတာလည်းမဟုတ်ဘူးသူ့ကြောင့်ဆဲဆိုင်အံ့ဩမိလို့သူတကယ်အရင်ကြိုက်တာဖြစ်လိမ့်မယ်စကားကိုပြန်စမ်းမှာကြိုက်ခဲ့တာဖြစ်ရင်ဖြစ်မယ်လို့ပြောသူမမျက်လုံးပြူမျက်စံပြူနဲ့ပြန်ပြောတော့ကိုကခတ်တိုးတိုးရင်လိုက်တယ်တဝင်းတူရင်တော့အဲ့တော့ကတူအမသိရဲ့လားမတူပါဘူးကိုကမင်းကိုယုံပြီးသားအခုလည်းမတူနောင်လည်းတူမှာမဟုတ်ဘူးကိုမိမသက်စာရှိတာသိပြီးသားသူအဲ့လိုပြောတော့မှသူ့နေစိတ်အေးသွားတာပျော်ရွှင်ချမ်းမြေ့သားရတဲ့အိမ်တော်ရေးပဲဖြစ်ချင်တယ်အတိတ်အကြောင်းတွေမလို့အဖေပြန်မပြောချင်ဘူးလောကသူမအပေါ်မှာအစွဲလန်းကြီးကြီးမားခဲ့ရဲဆိုတာအရာတွေကပြီးသွားခဲ့ပြီပဲလေလောကနဲ့သူမရဲ့ကြားထဲမှာဆက်ရံဇလန်တစ်ခုဘလုံးမမရှိနိုင်တော့ဘူးလို့သူမစိတ်ချလက်ကြယုံကြည်မိပါတော့တယ်ဒီချင်းကားတော့တဖဲကိုတုံနဲ့ညက်ကင်ကပါဇက်ထဲထဲဖို့ပြင်းနေခိုင်ပါပဲလှမ်းဝင်လာတဲ့စုံတွေကိုမှန်ချက်ထရနေတဆင်လှမ်းမြင်လိုက်တယ်။လိုက်ကပါပါရှိပေမဲ့သူနဲ့တတ်နိုင်ကစုံတွေမဟုတ်တော့တီးတန့်ခံရဲ့လိုက်ကကိုဆွဲစေမထားမိဘူး။ဒီတိုင်းပဲဝီစကီနဲ့အမျိုးကိုထိုင်စားနေတာလုံခကတူကိုပြန်ချပြီးလှမ်းငေးကမြင်းနဲ့အတွက်တတ်နိုင်ကလည်းအခန်းပြင်ဘက်ကိုတမင်လေးပြန်ပြန်လှည့်ကြည့်ပြီးတော့ဆက်ဆူလိုက်တယ်။ကော်ဖီအောင်စကတ်အရှိထူထူအီအီလေးနဲ့တီရှာလက်ရှိအညူရောင်အစမ်းလေးကိုဝတ်ဆင်ထားပြီးခင်မုန်းဖြစ်သူရဲ့လက်မောင်းကိုခိုတွဲလိုက်ပါလာတဲ့သူကလုံခအစွဲကြီးဆွဲခဲ့ဘူးသူရွှေသူနေဆိုတာသူချက်ချင်းမှတ်မိလိုက်တာပေါ့အိမ်အောင်ကြပြီးတော့မှအဲ့ဒီအမျိုးသမီးလေးကပူရောင်မှလှလာတယ်လို့ပါပဲပိန်သွဲပြီးကန့်နေတဲ့ကောက်ကြောင်းကပို့ပြီးတော့တောင်ထင်းထင်းရှားရှားဆွဲဆောင်မှုရှိလာတယ်တီရှာရှင်းရှင်းပေါ်မှာဆွဲသူအရှိလေးကတလန်လန်နဲ့လမ်းလျှောက်တိုင်းလှုံနေတာပုံစံလေးကအစင်းမြင့်မြင့်တတ်တတ်ရရလေဒီရှုံးဝင်ရောင်လေးကိုစေးထားတယ်
emadango smap pite hammer. Matuya round zabi. Mene tisine. Egua. Dami met pansha bani egua. Mati bari. Melai baragua. Meta bari. Nalodarima abio tainhalida. Whiskey guago gobbio mortalide. Nanalodaga. Tuma tulu dana sueniroli. A good daddy the tame matiago asatolomiadia. Nayalu at tapebo. The gay soe. Nayanema do shimni the no. Loa shenshin and let yapia daughter navy. Downga nalivari than I. Dami me, do anga yipatamauzo me, now so chisole mamau bogwa. The rose on the yarrow, diba manganego loa matimi be, the roba da dru, minuga go gountain sign peppy, sadals yarri my nida. Go, dobili, and yai mamani. Takada li buama, nidai la saramam ho dagwa. Ema tasai agon tatama. Waita tadaro tunia duru biore. Ancient Malia, Zeno Yitari Papio, Dratabio Namio Biamidi, Ozaro, Dumao Tibio, Biondon Doneda, the Roba Conte and Dabi, Bioni Tarago, Lonkaga, Saiti Nimidi, Tia to Ye Biosheni and Yanalu Miera, Tinus Yavave, Duatibio, Azani Biamila, Mema Canae Shia Lagua, Shibaregua, Naro Azami Masolo Matido Bau, the Ronia da Boba Dua, Kadudu Yelide. Naro, so zide a chess and every dritten, eh? Melo debut a demogratemu. Naro, masonine a chess bogua. A chess saying so marble, red or is ram the damasillo. Hega, make out a lurum bione. Iba, taliba, manuno wow. Do take out some man gayesra, do ban at the deep ya male. Matu wow. A kumara da deep ya lule lumam lurora. Daso in a dubioni a deepio dinner like bogua. Dinner barre. Yoshremuri goose alarm la, tasonar quate. Namiani be the night. Mamiaba gua. Nirelu doctor ni gua. Chalibo. Eh, the gay chaline. A mubi mabio. Ha ha, a coole muba mamura. Ibagua, mamubao. Pale, mea mi yomula. Taso, shre tuni yo tabio no samla. Ha, macaumau. Palo macaunale. The robata do aces in Ivazigua. Nao me say no shep yadama. A poor yomine, Mimia loa de Rosi Yaldani. Don't know Timiabagua, by Lomahobau. Do Cadodo patients a gaso mide? Be not the Pianta Kosha Mida. Go name a titan, a bamuli de wingo. Day daily the cardian resto mioma ba, bama boom lauli. Do yan alone darima, bear tandy boko neum less rano, do gurana matiba. Everything yaga, the robia sangapia, you never got the lion, eh? Gavoma tanga, the tingle cate de puenare. Go beyond ego, gau ashamed ye mere mounties, say mabe, Jodia papia domame matilabi, the rogago nagani, gai de ziga ashane when dipia, the rogaga, the valley tadabi, me boinga ashane, togui lare gada zigo, gau ten sign dipia like lidore. Gaga, natella sanko bioma, omine adam ni dadi. O dan rile sunya dore. She gama ludi out, a bianamo listen tadara. Ha, tuni doga. Ganaban tesua do omi, dugo male, beniare tigamilu, beniare dutanima, tadima bumi be. Tananga coluya de, dada duo tabi, hobeco, bidomi de. Bio di indiane tain tabi, leni de dugo, buitunai de. Durigam yamagao, aini ramu, do a dite, don't know dare. Oza, goza. Goza, duo di. Tell me, Miss the Gama Biona. Goza, Detano, Tano Shide. Tuni. Dua, Sanico at the ENA Tingo Swami. Do Sanishri Dunia, Gaboma quickly the Rilinida. Goza. Jaconda Biobi, Sadzo Zadaro, Do Dunlandaza, Don Olami. Gabi Baumia, say on Bobby Zaba. Do you do that or Hinemida? To get out Dula Sema, Goza at the Bia Kebi. Now ga. Daina gaga went diluda, digasi duru gaga ashtene we amirava. Padubile, thou to Massenzani, to gaunile tatale muwe dalide. Tuni, tunio, tuni bapio dali. Eya boane do lule don't halamide. Hega, mega male diane gua, plenty lucian we have matare. Shari, matunio duitene. Do balamba tripio in e, tren boane kayan seno, daina dugo pima bio drebide. Ta, Tria Villa. Teria Abila Wenara. A jibo luna gamma, along social canetare.
ตรียาวีเดรีฮกามาลีเชนีเดรีคือเวตัวจีลาบีบาบีบ้ามาปูเน่เมงกลียาบ้ามาเพียบูชราวเนคามาเนเน่ที่ตัวราคงจ้าจีอาลองตาวมายุทธาบีบาบีมาฮอบูเดรีตูเมตัวจีจันลุลางาไลปูบีเมตั้นไงงาทูซานสวาบ้ามาเต็มเพียบยอลาอังเทียงมาเปียโนโรตัวเวไลปีโยเนเต็งพีมาเปนีเดตั้นไงกัวซาเมอะไรมันมีเนียวตั้นไงงาสกังสตามะคัน ตัวหาช่วยตัวนี้กันเองสิเอาอันยันลาเจมีเร่ตัวนี้ลูน่าเดินกันเองประมาณยันยันเลี้ยงเลี้ยงนี่ละปฏิริยาเลยอภัยตาเลี้ยงเช้าตะพามาข้ามาบ้านที่ตัวเราตัวกันเองประมาณเส้นไขมีอีกว่าพิสูจน์กูตาทาร์เรด้วยเสียเช่นเนี่ยไอพี่นี่เร่อันที่ตั้มีเล็บเช็คกับสูบารีกูตัวมีอาโงนี่เร่ด้วยอันนี้ตัวบ้ามาพิจารณาบ้าวกางหน้ามาบ้าแต่แล้วแต่ยารีเนี่ยบ้ามาพิจารณาบ้าวมาหอบเอาอันที่ โซ่ยังไม่ชิลล์รูปย้อนมาเมนูอะไรไปดูเลยฮัวก้าจะนอนหน้าบ้าบ้าเมนูมูยูยังกับบีงาตมีเนี่ยตั้มกูตียังได้ดาบอลีฮัลโหลอันนี้ดูรูปย้อนมาบ้าลาบ้าเปลี่ยนทรัพย์ย้อนยาวงาเราเล่าว่ามันจีน่าพูอันนี้พี่พี่กูอันนี้เลตีมาบ้าน้ากาไทยน่าอันยังได้ดาบ้าจะนอนรู้ว่าต้องซีมาคลีกาแต่ซีน้องจีมาไปดอลูรีดาวกังกังลุตีตีเลลุลาราแต่เพียงงาตั้มกับกามกาบุลูปย้อนจะน่าละ เข้าไปเลยกูงาตมีเรื่องเล่าว่าเปียบอาบีในยันไทยมั่วสุมาเพี้ยชาลีแอนดี้ลองข้าเล่นมาในใจดาวเช่นนี้ดาวตัวยันเนี่ยมาเนจันยังเจ้ากันนี่ดาวบ้าจังยังตัวไล่ป่าเกเรกามากูอ้อสาวตีเจ้ากันอะไรแต่ไหนมองแค่ลูตาตัวเราเลยดีพี่กันยังกะตัวตาเมาในเกย์ตัวตาพี่ในเกย์ไม่สวยแต่ตาเราพี่จะมีอาบีเจ้ากันพี่ยอนนางได้ยานี่ยามาไปเลยอะคุเล่ตัวเปียบมาเกิดอะไรขึ้นซะอะไร จะนอนเปลี่ยนไปมาเลยถ้าพี่เมย์ลงว่ามาโดนทัศน์สุราชงมาจะนอนตั้งมาเลยเปล่าแต่ไหนงาโตชูตั้งมาในยาโก้แอนดี้ยาเล่ามาแค่เพียงหอบเจดีบ้าตั้งมานานเลยไม่รู้จะมูเมนต์ลูตั้งมาอยู่ไหนงาตั้งมาก็อัตยาชลามาละแต่มีเล่าเปลือยล้ำเลสรามตีหาเดียวเมนูงาที่ยาสวยมาเนาะแอนดี้จีนัตโรดาเลิกบาปยาลงค่ะงารูพี่มามาเข้าด่ากว่าลงค่ะจะว่ากังสับยาไรเดใช้ตลูเปียวบาซี มองแกอยู่นะชื่อเนี่ยมาเข้าป่าละเปล่าที่ตัวสูตรต้องลงนิมเลสระตัวกูเจ้าสานาเลยเด้เจ้าใครใครทุกอ่ะจะกูลงตรงยังอ่างหูจุ้ยแอนดี้เดี๋ยวเนี่ยพี่บาบยาเดี๋ยวเนี่ยพี่นายมาละเหตุตัวมียาพี่โอกาสจะลุกอพยพสูบอยู่ในจังหวัดในอุตสาห์ตัวน้าเอาเทียดยาวลาบีอ๋อเก๋ลูน่าเชนวีเสียงเวคอนิบาลิขมยาเช่เข้าละลาบาบีเสียงเวียตัวแค่ในลาบุคอร่า อาลงอ่ะเสียงเวียนทายาอาการสิ่งอพยพลางเวดวาร์เสียงเวียงอ่ะตัวนี้เกิดจากอาจารย์จางอพยพเลยชาวกาชาเชนสร้างลุยมาบ่าวตีเลยด้วยใช้เชื้อเชื้อเชื้ออยู่ไปรอกูตามาพิจารณาลูน่ามาใช้ตรงลงที่ไกลตัวเลยด้วยวันวันไปใช้จานต่อเขายุ่งใช้มาพิจารณาเชื้ออยู่กูตามาสวยเนาะเพียงเก้าในเนี่ยด้วยมีอะไรจะสื่อจาวซาตเพียงเชื่อใจเลยเดี๋ยวยังวิ่งจะยังกงจากมาพิจารณาเปลี่ยนเลยจันนรุตังวิ่งอยู่ไปเดาด้า หรือว่าทารีอาลงก็จะเส้นสองอย่างไปบ้างจานองตุนี่มียาเจสุมาเดียเดาเจ้าเยี่ยบีร์อภิเษกเนี่ยเจงาตามีตะคุกุโสเมนูแล้วว่าคุ้มหรือผุลมาลายอันนี้ตามีก้าวต่อมาบ้างเสียบปุบานีเนื้อหมูยาพะโล่มาเลยที่มากลิ้มมามีจานอรัวกาไตหมูหมูเนี่ยเช่นนี้จะรำมหัพุลูดาเช่นเจสตานาเท่าท่าลูกเพี้ยเช่นปีนี้ละขมยาตะเล่ไม่เทมานีเข้าไปเลยอันนี้จานอรัวยังเสียดนาวและแข็งไปบ้าง ตัวนี้เสกุตาบุทักษาลู่อัตมยาดาวอยู่จะนอนอยู่ยังสิเข้าไปเลยบ้างถ้าดาวเวนชิลูดาวเวนอยู่ในนามเขาเปล่าจะนอนตาขมยาตมีเดียวข้าไม่ยอมเสียจันลูเนียนยันตาตาเสียจันลูรู้อะไรเงี้ยเสกุงมาบอกตักกูเมย์ขมยามานามทาวเวนและแข็งปีบุเวลูดาขมยาเลยเส้นซาโปดาขมยาตมีเดียดบัวสาเกสันเนปตันเฮลีจะนอนตาเนี่ยดีตั้งเงี้ยเจ้าคนไม่รู้ใจหนีบ้าหรือว่าดาวเราว่างวันยี่นายไปรอดาวเวนอยู่มาเวดาอี้จีเดเดียร์อัตยาจังพียงพียงมา ตัวนี้อเมียเล็กแค่นะแต่เราเนี่ยตัวเสี่ยงงามแบบยามเนี่ยตัวนี้นามาลูราเทซีเป็นเอมีเดย์เดรีตาขอนี่เดย์อิลิไปเลยเพียวเสกบุตรวัยเดรีเล่นให้มาเฉลยเมย์เดรียหัวมาเลยจวนมินาสุรอเสี่ยงมารังพกเงินลบีตาเวเมย์ขอต้อนเลยยาราเวกว่าบาริเจ้าเนี่ยเลยอันนี้ใครทว่าตาผมมาเสียใจเจเลยเปล่าตัวนี้อะไรคดีเนี่ยเมย์ที่ข้าบอกว่า ตลอดเรื่องเช่ามาเราตลอดเลยปู่ปู่นี่ด้วยแขนซ้ายเราไม่มาละกลิ้มมาตัวกูบุลักแขนเองมาละตัวมียาพียงพียงน้าชาลูบ้าจะนอนบอกคุณดีตัวใส่เทมาจะมีอุปนิเดย์
ดาร์กว่าตัวตามีเนี่ยเทอร์รี่บาลัยลูกก้าวมาบลาบาลูมาก้าวมาเลยตัวมีอีกบอกว่าตัวอะไรเอเวอร์ชีที่เรียกอเมียวตมีเดียวไปเลยมาพูดละหลังข้าจอมยามังกูตัวเลยเทอร์รี่บาลสูรุราเลยอะคุยยาดีดอดเรย์เสี่ยงงูนี่ได้ลูกตัวเบียดอตมีน้ามาตะพัวมามาควาเต็นจ้าสว่าอันนี้แกพิวพิวนี่เนี่ยอันนี้ใครทั้งหูเลี้ยงใจเนี่ยตะพัวจ้าตัวแกวิละดาฮะตัวมาด้วยมีเนี่ยอะไรดีกู ตัวตมิลี่เอาไปดูตัวตมิลี่เอาไปดูสุโลกันไปดีเนี่ยปนิยากว่ามีแกเดียวยังไม่ได้เนี่ยอาจารย์เอาอาเทน่าด้วยเนี่ยเองตัวตมิลี่เลยเชื่อใจกว่าพิวซ่าได้เลยแต่ชาดชาไม่เลี้ยงเสียวงาทายเนสต์แต่เล่าต่อแต่พ่อมาบอกความพิวซูไม่เล่าได้ตัวหรอนัสซาลีน่าให้ลองเรดีเบ้ตัวขมยาเก่าๆเลยเอียบอกไม่ยาบ่าวแต่ไม่แม่เอียบเปียบเป็นแบบยันหาจีเลนี่ได้เบ้เป็นแม่ได้ลองมาเทียร์ดีกว่าดามีบ้าเย็นไม่ได้เบ้จะตีหลังทายจีนัวเลย มันนี่อะไรดีตัวเราตัวเราจ้างจะเวทัวร์เองพ่อใหญ่จ้างจะดรอใจเด็กกว่าเงาเราเจ๊สุดในเปลี่ยนนี่ละจ้าเราเลยเดี๋ยวตามพาสิตนาริวตุ้มยันลาวาร์เองปีศาจด้วยรู้ว่าเดสตาร์เวสันเองเปลี่ยนอยู่แล้วก้ามาปูปีเมตุมาชี้อันเองเดี๋ยวรีบไล่ปูปีอันละเอ็งยี่อาเช่าตัวในตัวคันซาลูตัวเองของเราไม่เปลี่ยนจมูกเลยเงาคันซาจะเดี๋ยวยังพูดเลยตัวอะไรเอ็งมาเยาว์จ้าตามมาชี้อ่ะแต่มาลีเป็นอากูปีอันนี่ละอากูดีแต่มาส่งตัวเรา เศรษฐกิจลงมาสมุขเช่นนี้ดีกว่าแต่หน้าบ้านดีกว่าสกัดพี่เอ็นตาเนี่ยปูจาระเจ้าใครทั้งวันเสียงมันสูบเอากว่าเดี๋ยวนี้พี่เอ็นสกัดจะทาร์ตโชโก้ตัวพี่เอ็นพี่เอ็นใจยังไม่ได้แล้วก็จีมาไม่ใช่มาจาริเทจับบาลังแต่ว่าแต่มีพี่ตัวช่วยตัวนี้กูยังกระไรก็ไม่ยังเลยไปตัวเช่นนี้ดูกันแล้วอากูจะผ่านเจริกาไม่พี่ตัวเดียวใครทั้งงูไม่ติดมาตาเส้นเหวี่ยงซาตัวพี่เอ็นไม่ละอาเช่นนี้แผ่นดินอะไรปนนี้ก็ไม่ยอมนายเสีย
lion, do jibamalalu. Daria shayayan at his shane, Derry Muyama, Shako Shagane, Shrebiabjali to new pianina. She is at the tangy dodalurang tiari. A sagriali, Tedia nubu lansa mari. Do tada agazan laisara. A yeshevi boreale tatayi and at zigane. A tangasena cani bilurang matiau. Emma dango a yedena. Go Derry Mubiram hobu. Golf yai, Danny I drill and watana bari. A pure balam of pepene. Bawako a debe shishine shatani tane tu. Takataka, Derry Muyaga. Do tada map tell at the talo ne dee. Mayma yubiuma nenema se gumiare bone. Teddy's a colo zagamu zara, sanida. Teddy are a tani apolai pizza mare. Dabi me, docaintono, mizi yame. Do malaila vene, a denso domalai se jamu. Do say no chef him a gamuligua, mahopula. Do a terio palumalai se jamale. We go zitari along terrier down when you brio sees and benia to dinia vele. Around him, Simuli, mimiti bagua. Teddy has a venue that's at that day in it, and enge say a den zap tetabo yali day. Ute mentoga, tapia to miene gule ake kayadia. The boama di tati outer shida. The bind sign the mia season, osariale, tadrape, pata me pipe, ta se tanta male pima. Ibagua, same of one, teddy do sagat out till I bow me. Havia, sagari by dumny bunny, teddy valai maluton or could I make your lime. Ha, made your lupia bamla. Lura kuni bamboo be metu, do a pata nyesia shia male. Do a mana tatinia ma tarigua. Terry Lila JBB. Down mana talu yamla, to the Miki Savelia. Ke, Bama Biomine, Terry Labuta, Bianalito, the Rogunia Sanshabu Dora Ki Bavia, Alagata da Apio Hani Motadama Mahoda. Tapia 2 years agata, the young Grane Yenian Kondare. Go down the dashi and make a year amigo, Gule a council of Sidanari Shinibare. The Mizone Pemban Renine, Dumianali Gung Yazi, Kayuna, Tamidale, a Jane Jame. Abe Nitin Sasha do the Apsilitane. A coolo. Long Kaga, Kayedo Dazabo Conida, Dominitamo. Tabi me, Dokai Tomo, Minya Diamond Ziabao me. So Emiha, Daman Ganiani, Tonare. Let don't we table and make a legal, data delighted. Papia Dalino Madia, Jogliaro ascend and Mimiane Tonare. Nene gave whistle bones and Gawisha Awa Pioliboani. Oba goes the new young legal with Tara. Yakom with the Danalia. Pieto Napubima Tempiro, Yellow Iliga, Winesasane, Zilin Susha Dalpani Day, Nakan Tutulia, Bayan Dambi, Nancy Bunilu, Puyanane, Damu Tessia Gauni, Seven Liri Agolon Subiro, Bodhi de Titare Dreta, Yena Lalalia, Putu Nunuli Tiga, Bobiro Bolinida, Dolenaga Kanyanya Shabio Lila Duma, Dumaya Migan Pia Duredu,
ตัวมาลูกเบย์ย้อยผิวผิวเซซ์อาเซนเดมยันยันเนียสระงูตัดแต่งเหยียดทองเพื่อบีเนี่ยแม่ตัดเส้นทาบีเม่ปูบีดอกแข็งช้อนนี่เลยลูนารีไทม์หมดน้าในบุคเคนฮาร์เรกและไทน้ามาเบย์จงเลี้ยลี่ยาตัวรังเอรีน้ามาเสียงวันในปามูคารีอาแค่เนี่ยมาดันซีนี่เลยอัทวีตัวมาลอยอายุจ่อเสียงวันในชีเลยตัวมาพยาตามาเบย์เสียงวันจีเนบาลีโซเอมียาพายมโฮซูซานีดาอายุตั้งมีจียาตัวมาโกจะส่งดียาโกเปียวเลย อาการเปลี่ยนมาในเวลาคริสต์ยามาลียาเลยตัวมาในเมืองคอบิโร่เมื่อช่วงตุนีที่เดียวเป็นวันไรบ้างช่วงตุนีที่นั่นเป็นโซ่ไม่จ้าบุญในตัวเลยตัวนี้อะไรคิดสั่งสั่งเวสซาเปียเซนทาร์เรอเมียวตมิลิตูตัวมาโกสู้ใส่จีเนียตันทามิเรเซียงอาสันฮาบีเอ็นเอาเชนโซเรียดูมาตัวมารอจีเนียเปียนพยานียาร์ดิญญานีเซกันจิโกอียาอาเชงอาญานีสังเนบีลูนาเรียเลอัญญาจีทวิเมตตัวมาโกอุซาเปบีในเมืองคอบิเร ตัวมาฮะเสียงเส้นจะเอเยจิลูนาเดียมาเข้าบ้านแล้วโซยมีฮะเสียงสาวลีลาเทลกันที่แบบกูชอบอะไรลงข้าจอมเนาะนักขังลีพูดหาตัวมีเลยกูฮะโซยมียี่มาลีออดาเช่อพยาพี่พี่เนี่ยเจ็บบ้างไหมนักพยาอย่างกูวิสันทายลงข้าจอแต่ละฮะสมัครข้าจะจามาเว้ยไล่ตัวเยเยเทนี่เดซเวนเชวินเนี่ยชอบมองเส้นแต่ขยันเลียเพย์ยี่มาเปรียวลาลีลีลีไหนเสียงลาพยาละกูกลัวอ๋อ ลิลี่นายสุราตัวมาเยอุลีโซยมีอาดัสเทมีเดียด้วยลงข้าก็วิเชลีบอกว่าช่วยตุนิโอมีสับยาเลยก็คงไม่สุดอยู่ไรปูปีดาอ๋อไม่สับปีดาช่วยตุนิโอเลยเปลี่ยนไปเลยเดย์ทวิเมจจ้าจ้าสกามาเปลี่ยนอาบีเสียงเวนเชียอาแคเนโกไม่มีเนตูเวงเกียร์เลยลงข้าจ้าก็ชูลาเรตแมนสกุเอโกลันปีดาอาเปียมาลงข้าจ้าเนอริเมกลิโรสกาเลสองใจเนจังเอราจ้าตุนิเยเนมาป้าจ้ามาเมติ แต่พี่น้องมาจีเลยไหมนั่นอะไรอะข้ามมองพี่นี่เลยอะไรตุยซานยาลาลูเล่ด้วยจีเนี่ยมีเลยเข้าใจเข้ามาวะอะพี่เอ็มมาโซยมีอะไรลงข้าจอนเอากระเบียงกูอะไรหูตะลวงก้าซีเนี่ยพี่เบียงตุยเอาจากส่งตัวอะไรไม่มาเข้าละเข้าใจเลยไรเนาะเงี้ยเลยเงี้ยเลยตุกี้ซารีอะคุยที่กูโลบินี่ยังไม่ละลงข้าจอนโซยมีอเมริกาเปียงพี่เราตากางเงี้ยพี่เอ็มมีเลยกูกูกูว่าซากเรียตุจะเข้ามาเข้าพูละ ฮ่าที่กามาลีบาริชอบย้อนยาเลยโซติบายเนาะฮ่าบาติยาเลยนี่ไทยฟงซาไลมาเอาจีเบตู้ดรอจามาละมาเข้าเผาแต่ชาเกซาวาลงข้าจอมามาเนื้อเพียเชนียาระเจงเกรียโซยมีมีบารินเดเดียเคเมนิเกรามุตุรุยเนนิเกนาเลจาวิโซยมีอาตุสิมาจากคณะฟงซาเตเตโฮจีดีไลบุคายโยชเนียบยาไกมังเวจุยไคเนตลิสันแสนเชนเรตเตเตตู จะเอาเราจะมาเบตุนี่เนี่ยอันนี้ใครทุนุเสียงเวอแค่นี้เนี่ยเปลี่ยนท่าลาจารีลงข้าจะว่าขั้นยันยันสกาพี่เบียร์นอกสไลด์เดย์ไม่มีอุตเตมิโตยังไม่มีช่วยตุนี่ยาวิเชลีดงอาลาเบียร์เร่คุณลองเสวิเชนี่เป็นนิยาตีเดย์ทับพี่น้องเคยเสกุตายออกมาเข้าป่าละอีเหรอล่ะตุเบียร์ทารีเอ็งยี่เท่าใจไล่ปูบีไม่เดย์แต่มีตัวอย่างไม่มีตัวอย่างเอ็งยี่จะรวยทารี นายเงี้ยช้ามาล่าทีเนี่ยไม่สุดหรอกนกูวิ่งในจ่าอุ้ยสายเนี่ยมาเพียรเดียวว่าหัวสายเนี่ยมาอัศเซียนพี่เมย์ทำไมถ้าสายเองก็เองจีเนี่ยบ้ามีอาปูบีรอเต็นเอาไหมเจ้าใครทอมเมย์ห้องกลางปงซานบ้ามีเนี่ยเองยี่เอียงดูวันสั่งลีรีเซซอมก้าเชิญพวกเวทาบีบีไม่มีท่าสู้หัวพี่อาเพียวลีเนี่ยไม่ยันดูเลยด้วยแต่ไม่ปีรุยาบ้ามีแต่อยู่ตัวเนาะกูรายเล่นไม่มีปีท่าใดปงมาจ่าแป้มจ่าพี่มาสู้ลูกเอ๊ะไม่มีอยู่ไรเมย์ ตมีสไตล์แบบนี้ไม่มีตีเลยจีได้บ้ามีอปอร์เลยขยำยำไอยาวมาเฮนิโอโกเดเมโตโกไอยอพิโอทาบีเอล่าไอแกนี่มาที่ได้เงาตัวไทยนี่เอาเวลามีไว้หัวตมีมาเกวาร์เลยเฮาล่ะดาโซบิโอไม่มีแท้ไอแข็งเลยปีโรมาอยู่เซียชิอาเรียอยู่บ่ไอตมีเลยอะไรกันนะเวไม่มีไอแกนสิโอเปียนทัดตัวเลยอะคุรอนเลยวันนี้ปูเซมูรีอาจารย์เงี้ยอันนี้ไทยตัวยาวาบีจังเงี้ยเรตุรีเลยก็บัวเนโก้ขี้เล่งหัวเสียวยาเอามาเข้าบ้านละ ตัวนี้มาเข้มงวดแต่ไม่ใช่เราบีเม่ใส่แต่จังไห่บุรอลูดีเลยจังจังมามาเนี่ยแต่ยาเปียงกางตาบุเอเยจีดาตัวนี้เราพาตาโซย์ซึ่งกบูที่ตัวยาวสีกูตาบุงวยเจดานายมามาเข้าบ้างอะคุณรอลูกอาตมยาวันวุ่นกูเนี่ยสาวสาวเป็นนี่เลยกูลองคารุตาพาเลยไม่เจ้าสุดจะนี่บ้าบีเราแต่เอาเราพูดเลยอัศเนพเชนีบีดีดีเนี่ยเนี่ยเบ้ซึ่งกบูทับบุเปียนเซนีบ้าบีอุตเตมิโตอาซาจิยาลาตาเบ้เจ้าใครโตในกลางเนาะตัวมิโย ก้าวมาเลยตะมีโอซาสายเอชเนอเวซาไต้หนุ่ยยี่ไข่นี่ดาอีบยากะลิมามาไล่ไหนเนาะไม่อียาไปซื้อเวทเทอร์มาปอ
Udah main toyo, aje yai lah. Mereka yang cuma utah ke beliau biasa biasa. Siapa ni? Utah ke bau? Tu ye beliau bongjang, dokai cuma nama, nui ini pihatuan ni. Tapi dua pe ayah ayah besar ni ye ni, aje jam pihatuan mesti dia utah aje jam pihatuan ni dokai cuma, aku mabe, sekarang beliau bongkang kang yaro ni. Biar, nang ye ye cah tua bu sura, kulai dekam apa tua bu, bama le nama le, asal asal ye terus apa usang le biasa ni mahal pala. Siwe terasa asal. ปารีลูมเลนยอมยาไปเองจะเอาเมียจะก้าวสามีพี่สาวจะไปรอจะใครทัวร์เอาไว้สร้างเลยไปรอเต็มเพียงเลยตัวนี้ไม่แม้แต่กองน้าวิเชียนเองเนี่ยเงี้ยนี่มีละไม่มีพี่มีละเอลี่นัทเทน่าสบายอัจฉริยะชาทาวน์เลยกองเต็งจงแหลมพี่รู้จิมกามูฮอดแล้ววะไม่แม้แต่เงี้ยเจนตัวนี้ตัวพี่ที่สโลโก้ขอดอไปรอไม่แม้สบายงูแค่มีปงสันอัจฉริยะเนี่ยไปทางไหนด้วยไม่มีเมียนาคาเงี้ยนู่ตัวยากา สัญญาเนี่ยเข้าใจทายนามาสร้างสร้างลิบิกาทางการกลางลิบิเชียบิโรเอ็มดังหัวจิโลกังดาราเราไม่มีอะไรรู้เป็นสิ่งเลยบีอับยังติโนปาทูมาเลยตัวนี้เปียบเปียบสู้สู้สเวนช่างลิบิเปียนชาไปไล่เจแต่หลังหลังเนี่ยอุตส่าห์ชกไปอีไม่ชกไปเนาะเยอะนักแค่นี้ไปยังลิสูไลไม่มีวุฒิใดอยากไปยังสลิมละดีนักแค่นี้ลิสูสิลินอะไรเจถ้าเจ้าจะรู้จิเลมาหัวผู้อายุลิบิอสิลิลูสูนี่ยาเวชิลิเมพามาปฏิทาว เมื่อเมียอลาเปียนโลพิยามาชนิดาอเปียนทัดดาวเอตั้งแต่ยังลีโรพิยาอุมาบอเสียงอุตยานในกาลาริมาเมื่อเมียเป็นแมนทาราตนาเมียด้วยตัวนี้เมื่อเมโกและนันซันซันพิยาพิยาเชสเซจเน่เมื่อเมียตัวบาตาตัวสูเลอเปียนีพาริเตทัดดาวมาหูเอ็งอาฮอนากาโกพิยาสีตมยาพิยาเปียนไปยังทุนไลปีอากูตัวเสียเชยอุตเอเมทกากาเปตังทารีไดร์ฟังเลยลบีเดอายังอาตโลตุกุไรไลปูปิยามิเลชีเด ตัวนี้ดูตามีกูอพยพไปกับลูเลดีไม่เชื่อกูยิบแบบบูบีนะทำไมแม่ตัวนี้ดูอะไรแต่ว่าตัวเสียข่อยยืดอันยาจิมิวเจมูลีมาเลยถ่ายไอ้เจ้าในเจ้านะตัวมาเลยแล้วยังยังเปลี่ยนเช้าไหนมาเพียงไม่แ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 
Emma, tapi aku sejuk sama. Di nama mimi ni angkel ni yau ta, sekarang dia biar ni terkaw tua jarau. Lepas ni aku dapat dapat cikgu, angkel kau kau suai pita nak tu yari. Aku lom mimi ye nama, kau mau ni apa dia yang seni lah. Tu ni jenah ni tengai pare. Tu mac cihari kuaro, loka jiri ma, sosi suane terkaw tua ke kebino. Ute metone dokai tonoa, pertama usang atau sanggup weni, atau ade. Di nama ro, kembali iba ka. Esok kalau dia terjangan wenye, biro sanjung a sanggul le tua wedi de, area macam a plaza le upat de, tanai meme waya cari dua, bo biro yeni biro apa jalari, dokai tong a, wego cincin dong suai dade dumlo, sini lari we shapu ya, biro sini sade, tuwa yau jadi yau yau siwe dulu, wero kata meli, bahama le mesepu, dokon si katare sanggul biro biat nama si bau, ada orang tuwa terhisro, agang sabi mesi amena. Jauh kan tu, Eric saya mahu nebia, dia yuk teri we. Oh, bapak le, sedo la lirik cia ama bo. Lah bapak, dah cah saya jono bia bapak. Siapa ne saya ni a serius sumyang ni a cie we. Dia yang beranda lau seno ya bapak. Segu bo tua bapak, alai bapak terdah mama hoda. Tapi borah we ramah kau mau bia. Tapi nyai le mada naik muli. Tua, auto kabelu atau sound ni suin le, agang sa cie we jini lau bapak le. Siapa tu tu we lu ramah pido. Bapak lu lebia, saya ini saya mah Thai ni, cuma dia ada sahaja me. Ha, mah Thai ni bau. Arah sot dek dek belai ke, asyik aja cuma cime. Jauhkan tu apa saya mian orang siapa lebia, tapi mereka kasih ni ni lah. Oh, kasih ni apa beli? Kau siapa ni tanya tuan tua ni? Saya lu bung malam mau tahu nama. Saya tu lu ni nyasang le tu biro bung malam ni jauh cari de. Tu lu tak tahu tahu nama lah, asyik ni cuma mah dua beli. Anjay buaya timer ini, aduh aduh siwe tu yang ane, luji ni yang mah, jeni mama tu bobiyo jeni kejali dori. Lese siam mana mah, udah mentor do ta paga, momlen ke me, engo asal tu yang lari. Memiya siwe mah breakfast ni lah, temen tu kau sejo, bamo coba do coffee do, alungu biasa bida. Liao tu do be breakfast ajarri. Bina kane luari wanbiyo kubi ramai wanga. Memi ama wangwe titi mah ali. Enzaulani bebo yang ni bi,
อาซาซาอายายาฮากวันไม่ใช่เอาซีเซนไปยังเอาที่สัตว์ยานีมาซิงคโปร์ทั่วขวาบุอัตเตอร์เช่นนี้มันน่าสาซาไปยังเอาเวซาเลยอัตเตอร์เลทาบีตามาแล้วเคยสั่งไอ้ด้วยแต่ยังตัดตาริกาบ่ได้ใจมันน่ากับพยายามเช็คเขาไปด้วยส่วนไม่ทักแค่ไหนก็มันกระเด็นพยายามอุทานอะไรไปได้ช่วยตัวนี้ฮะนับอย่างเอ็งยี่พามิเชื่อเนี่ยก็เลยมาทวีทาบีเลยมาปวารีด้วยแต่เรื่องเรื่องเนี่ยสีหน้าทารีถึงมาเนี่ยนาลีมาช่างใจใจจำยูเนี่ย ถ้าแต่ในเรื่องเดี๋ยวจะเอาเปรียบเชื่อไปวิสัยน้อแล้วเช้าไหนไม่รู้เสียงวันเสียงคำมันทาราเอ็งเอาทาราโกลงคาไปตัวมาเอาชีโปปีรอพิมาด้วยไปดิเชื่อว่าไปถ้ารีบย้อนเสียงละกว่าจะน่าจะได้สิทธิ์วาระพิวาตุตัวเย็บยานามาจีเลนเตอร์เชนีเลยการไต่หมู่พิบิการซาโรงาโรตัวก็มีเงี้ยตัวนี้อารมณ์ดอดาทาราแต่รู้จักกูเตะแก่ยานเลยลูเชนีมาแค่มีใจสอนเนี่ยไม่จีมันเนี่ยพิมีละ น่าจะเลยเช่นนี้มั้งกูแต่ซาแต่ซาเนี่ยน่าเลยเกย์แต่แกรู้ตัวสิมาเลยพามาอาเปียไม่ชิวแกจะมากว่าจะรู้เพียบตัวมาทาราตัวเนี่ยนิสัยผมเนี่ยกูว่าโลกาจียาทักขวาตัวลีตลาลูจะขาจะขาเอาไม่มีเลยจุ้ยไหลใจเลยเช่นนี้ไม่ใช่เอาแน่นอนเลยอะคุเลตุนี่กูรักกูลงคารุอะกูนี่เนี่ยเสกุตัวมาไปเลยกูยังคุณรู้ปีบ้านอ๋อซาเกียอุโมโตจะเจกูจะรู้ชีสับปะตันีเราคุณรู้จีบอยู่มาบ้าง ตัวนี้ใช่ปารีสด้วยนี่ฮะเลยพาสปอร์ตเทตาร์เอกาปาบีเนาะเออไม่ใช่มาอันนี้เป็นเซลเนาะชูจิอาริอาซองปาบีลาซอมีตาเซจ่าที่มาอากงเทตาร์เลยเพลสเตฟายอจิลีเดมาลูอาเดสตาเวสซาเรนีเตช่าเทตาร์เลยเดรียวโรปามาเบียวเซียมลูเดรียะในงานจ้าคีโกเอวเนจเจมิลูอาเข้าข้าวคาคาตัวลานีจามลูทรีเปโบรามาเมลูเวตัวหาตัวจ้าจานานาซีเซนบีตา ที่รถเดียร์พามาสู่โจเดนเปียเซนท่าจะเดย์จะลงเนี่ยไดรฟ์มาเนี่ยซูบารูฟเป็นเฟงก้าอพิวเลเน่เมืองลาโรงเลเซโกยาวชิลาวีแต่เราอยากจะคนในเซมเน่ที่บ้านทั่วความเมตตาชาเศร้าในกองเวลาดอเซงเน่เอตัวเร่คนในเควทว่ามากับแฟนเก่าเลยเนี่ยมันอาไปจะเชิงลงทั่วเมฆยิ่งเสมาสีแดงนี่เลยการจะแฟนเก่าสิงคโปร์ไทยเลยเนี่ยดูดันสีนี้นามูลุเรียงเลยเปียสีเรียลดงเลยเนี่ยจงอาจะเพื่อวิจะเพื่อวันตาจารี แฟนเก่าเลยยืนถอยออกในเนชั่นวาวิเม่สิงคโปร์คีเซนด้วยอันยาบยาแดนซียาบยานีแต่ชาตุริกาเลยเซ็งไล่ป่าปูสาวนอสเดตุริอันยาจีตัวมารู้หรอไล่ป่านอสเซโปจะยังเคราโกลงขยันแต่เงี้ยจะนิยมเผชิญอาเทวันปีรอมาโกลูโกเปียนปีรอเลบยาในใจที่น่าเสียใจแค่มีอปอจักกูจารีตัวมากะจะลีกันนี้ที่ป่าขยี้จะขามาอัดด้วยจังมาชิรามูอาลงอาอัตเตสเนปเชนีดีทวิเม่พี่มาอปอริปารองอาชีดี ลูราอากงเลยตัวรู้ชี้ยานี่เลบีตัวเราไม่เข้าบาลาเลียนยันจีสี่ยามเราหมามูเชนอคงเนี่ยเชื่อเรื่องเลพยาเรื่อยเอซับยอนซีทันอะไรแต่เนี่ยพยาสายยนเนี่ยมีนะกูลองข้าตัวมันยันหาเหลียวจีเนี่ยตัวนี้ใส่เหล่าชาเนี่ยเท่านั้นอืมบ้ามาเจ้าบ้านเนี่ยจนเราชี้ตาไปเลยจะข้ามามาซีบุรอดมีอีเวซีไลน์นอตอัตตาจ่าตัวมาบ้าตัวตัวนี้กูเชื่อเรื่องบ้าชาวยนี่นะที่น่าเลียนบอกกูอดีตเด็กเขยจารี ตัวตาพากาชิโก้ตัวตามีอันนั่งเขาพี่เลี้ยงอุตบะแบบนี้เลี้ยงเจสซาเลลาร์เจเนมาติงเงินคงน้ำมีเลยอพอลยอดพามาเตะบีร์มาเตะดาวะทวิเมตุนี่อารอเตะอินีราตุมยารีจีรอนเลกูฮากุตตาตันตาตาเบพามาทูจามเนียวตัวว่าซีบุนีจามาลุเชมารีโกลงคารุตาพาเลเอเซซีเมมี่ฮึพาเลตมีพาลุเลฮิซาลุลาบ้าหูเปล่าหูยาวเหยื่อตุนี่รัวเป็นมานียามาเล ฮอดเอมานีสิ่งกัจจิมานอุตเตมิโทนี่เองลิชิเดียวราเวเอริมาเดซามิเทเนอาณาสยายนออ๋อแต่มีเอ๋เป็นได้ไหนมาเลยโกลงข้าฮะทุกคนตัวอพยพมาเกเนคันซาจามิวอคุเชนเดชินีเดสุราตัวนี้ยังมีเอ๋ตัวจีเรมาตัวนี้ปอซานาตานาเนเอเยียงหนุ่ยอันเย่ปานีราตัวนี้ด้วยส่วนเอ๋บาเวอันเนน่าขยันขยันแค่ไม่ปองซามิวปะว่าสุราเลยเชนีเป็ดลูกช่างเล่าราเวนอตัวนี้ดูเลียนจีซีบี สิงคโปร์ที่ตัวลีเมลูเอ็มดังมาพูตัวนี้ใส่เหล่าชาวจีนลูไม่มีในสกังหรือเปล่าในนี้เลยยังใส่ได้ขามาเลยใช่ไหมอุตเตมิโทจะไปเดียวกันลาจูเร่แต่ชาในเงี้ยอาจจะคู่กูเจนี่อาจจะคู่กูเชช่าในแคนซาจ์อันนี้ไงเราหาจ้าเดี๋ยวสิริก้าวจะไปยังเจ้ากูยามเองกูก้าวมาลายาตัวนี้จะแล้วมีเมียตั้งยาอาสาวได้ดาริกูงี้มอบไปยังไล่ปานามีเลยใส่กันนี่อาจจะมอบไปยังขามาเช้าวันนี้นัทท่าได้ละลายเด็กคู่ชีกูยังลายไม่มี
အိမ်လေးဟာချက်စရာလေးနော်တုံးနေစိတ်ထဲမှာလမ်းဆန်းရွှင်ပြသွားလေတယ်ခန္ဓာလာပါတောက်ပြောင်နေတဲ့အိမ်ကလေးတွေကိုဝင်လာတာဟာအိမ်မက်ဆန်းနေတယ်မေမေနဲ့သူမအတွက်အောက်ထပ်အခန်းကျဲတစ်ခုကိုပြင်ထားပေးတာကိုလုံးကားတို့တာဖာကလိုလေသေးမရှိအောင်ကြိုတင်ပြီးတော့ပြင်ဆင်ပေးထားတယ်တုံးနေလောလောလတ်နာနော်တရနေ့ရနေ့နော်ဒီမှာနေတတ်သွားမှာပါသူနေနေတတ်ပါရဲ့ကိုလုံခိုင်းရဲ့လိုရာရှိန်လည်းပြောပေါ့ဗျာအမနာပါနဲ့ပြေဆုံးနေပါပြီကားရရနဲ့သူ့ကိုပွေ့ချေခေါ်လာတာမလို့သူနေသူ့ရဲ့မျက်နှာကိုစိတ်စိတ်မကြည့်ရဘူးအပြန်တစ်ခါထွက်တိုင်းဇွေကနေပွေ့ချေရတာသူပဲမဟုတ်လားရှံ့ညော့မျက်နှာပူလာတယ်သူ့ကိုတစ်ခါကြည့်မိတိုင်းလေသူနေအာယုံနဲ့ကိုကပေါ်ပေါ်လာတာကို့ကိုသတိရတယ်ဒါပေမဲ့ပေးသွားတဲ့အရာတွေကပြန်မရနိုင်တော့ဘူးလေကို့ရဲ့ကျန်တာအလိုက်သိမှုတွေကိုအတွေ့အဲတန်းကြလို့ပဲရမယ်ကိုကပြန်ရှင်လာမှမဟုတ်တော့တာသူ့နေမျက်နှာလေးတစ်ချက်ညှိုးချငိုင်းတွေ့သွားတာကိုလုံခတရေပြုံးမိတယ်စိတ်မကောင်းစရာတွေပြန်မတွေ့ဘဲနဲ့နေကောင်းအောင်အားရှိအောင်နေနော်ဟော तू ကမျက်နှာတစ်ချက်ညှိုးတာနဲ့သိနေပြီသူ့နေရခက်လေးလေးလေးခေါင်းငိမ့်လိုက်တယ်သူ့ထွက်သွားရင်အခန်းထဲကိုဝင်ခဲ့ပြီးမမေကိုညင်းနဲ့အဝယ်စားလဲလိုက်တယ်လူကဘာမှမပင်မမေစိတ်တွေကမောဟနေတာဘာမှမစင်စားပဲဂရင်မောင်လှည့်ချလိုက်တယ်ညလုံးကိုစုံမိတ်အသက်မမှန်ရှူနေမိတာမမေကသူ့မကိုလှမ်းကြည့်နေတယ်ဒီနောက်သူ့မမိကနေတစ်ချက်ဖြစ်သွားလေတော့တယ်လုံခကျော်ကတိုက်ထရနေထွက်လာတယ်ခြံထဲမှာရွှေသူ့နေရပန်းငယ်အဝါလေးကိုငေးကြည့်ရင်းနဲ့ဘာတွေတွင်းနေလဲမသိစံရွယ်စင်းစင်းလေးကိုဒီတိုင်းချထားပြီးဘာမှလိမ့်ချေမထားတဲ့မျက်နှာလှလှလေးမှာပါဏဘက်ကဝင်းဆိုပြီးနာရန်စင်းစင်းနှက်ခမ်းထုထုဆုဆုလေးနဲ့ပင်ကိုယ်တဘာဝကပဲချက်စရာကောင်းတဲ့မျက်နှာလေးကိုပိုင်ဆိုင်ထားတာသူမမျက်နှာကိုမြင်ရတာပန်းလေးတစ်ပွင့်ကိုကြည့်နေရတဲ့သူတွေရင်ထဲမှာလန်းဆန်းအင်းများစေတယ်။သူမရဲ့မျက်နှာလေးကိုခံငင်းငင်းကြည့်မိရင်လည်းလုံခကြော်ဖြည်းဖြည်းလေးရှောင်လန်းလာတယ်။အနာရောက်တော့မှသတိထားမိတာကတော့သူ့နေရာနှစ်ချက်လေးနဲ့တက်ချင်းနားထောင်လေးရှိနေတာပါပဲ။သူမရဲ့ကော်ဖီရောင်ကုတ်အင်းကြီးလေးထဲမှာ MP4 player လေးရှိနေပုံရတယ်။သူမတချင်းကြိုက်ပုံရတယ်။တခါတလေတချင်းနားထောင်နေရာတွေ့ရတယ်။အနာရောက်တော့မှသူ့နေရာကိုလုံခောက်လှမ်းတွေ့သွားတာလက်ထဲမှာလေကော်ဖီပန်းနဲ့ဘာရီနားထောင်နေရလေအင်ဂျေကောင်းလားမစိုးပါဘူးကော်ဖီတောက်ရအောင်လေသူ့နေမင်းကတောက်ပြီးပါပြီထထောက်ပေါ်ဗျသူကကော်ဖီပကံကိုမယူပြီးတော့သူ့နေလက်ထဲကိုပေးတယ်အရန်ပူတယ်ဟုတ်လားရေနွေးဆူဆူနဲ့ဖြော်လာတာသူ့နေမနှက်ပြန်စေးုံတက်အမနော်အဲ့ဒါတွေးပြီးတော့စိတ်လှုပ်ရှားနေရလေသူ့နေရတတ်တိရှိပါတယ်ရှင်တို့ကအားပေးကြလို့ပါကျွန်တော်တို့အနားမှာရှိမှာပါဘာမှမပူပါနဲ့ကျေးဇူးတင်ပါတယ်တစိမ့်ဆန်တဲ့စကားမပြောပါနဲ့လားကျမတကယ်ကျေးဇူးတင်လို့ပါတုံနဲ့တူအခြေချန်ဆောင်မိကြတယ်လုံခကြောင်မျက်လုံးထဲမှာနားလေခြင်းစင်နာတနာခြင်းဂရုတက်ဆိုင်ဖေးမလို့ခြင်းအနစ်နာခံပေးဆက်လို့ခြင်းတွေရှက်တန်းနေတာသူ့နေအခုတလောတတိထားလာမိတယ်စေယုံကဆင်းပြီးကျွန်တော်တို့ရှောင်းနေကြမယ်နော်ဒီမျိုးသဘောကျတယ်မလားမသိဘူးလေကျမမဘယ်နေရာမှမမရောက်ဖူးသေးတာတန်းချန်တွေ shopping mall တွေသွားကြလား သွားတော့ကြည့်ချင်တာပေါ့ဒါဆိုမြ мян တတ်တောင်စူးစားပေါ့ဗျသူ့နေကောင်းကောင်းမရှောက်နိုင်သေးရင်ကျွန်တော်တွဲမှာပေါ့ရှင်တို့ကူညီယူရတာများနေပြီနော်အဲ့လိုမပြောပါနဲ့ဗျရှင်ရကျမအတွက်တော့တကယ်ပဲမိတ်ဆွေကောင်းတယောက်ပါပဲသူမရဲ့စကားကြောင့်ချင်းတို့သွားမိတယ်သူ့ရဲ့စေတနာမြတ်တာတွေကိုတနေ့တော့ရွှေသူ့နေနားလဲမှာပါလို့သူယုံကြည်ထားတာလေအခုတော့သူ့အပေါ်မှာပျော့ပျော့ပြောင်ပြောင်နဲ့ဆက်ဆက်ရပြောင်းလာပြီအရင်လိုစိတ်ကအေးဆက်တဲ့မျက်လုံးတွေနဲ့ခမမမကြည့်တော့ဘူးရွှေသူတွေသူ့ကိုအပြစ်တင်มาပဲသူကြောက်နေတာအခုတော့ဘသူ့မှာအပြစ်မတင်တော့ဘူးလို့ထင်နေမိမိကလိုရာလေးတွေဝယ်မယ်ဆိုပြီးတော့ထွက်သွားတာပဲဒီမှာတယောက်ထဲလဲသွားဖို့တော့မဟုတ်ပါဘူးကိစ္စမရှိပါဘူးဒေဒီပါတာပဲလေဟုတ်လားအန်ကယ်နဲ့သွားတာလားဟုတ်တယ်လေဒေဒီကလည်းအန်နီနဲ့အဖော်ရနေပြီအဲ့လိုမဟုတ်ကျွန်တော်ကိုသွားလိုက်ရခေါ်နေမှာသူ့ရဲ့ညနာတမျိုးလေးဖြစ်သွားရင်လည်းခေါင်းကြီးနေမိမိပုံစံကိုသူ့နေလည်းအကဲခံမိတယ်အင်္ဂါဥတည်မဲ့ထွက်ရဲ့ဂရုတဆိုင်ပေးဆက်မှုတွေကိုမေမေအတိမတ်ပြုရင်းနဲ့ကြည်နူးကျင်နေနေတဲ့မဟုတ်ပါလားမေမေပုံစံလေးကအခုတလောပုံမုံနုပြုံဖြက်လန့်ဝင်နေတယ်လို့ထင်နေအင်္ဂါထွက်ကလေးဆွဲဆောင်မှုရှိကချောမောရှင်းတက်ခံရဆဲပဲဆိုတော့အတူတိုင်းပဲပြောဆိုသွားလာနေတဲ့ကအမှန်တမဲ့လိုက်ဖက်ညီတဲ့စုံတွေပမာဖြစ်နေလေတော့တယ်အခုနှစ်ထဲမှာတခါမှမစင်စားဘူးတဲ့အဖြစ်တက်ပြနေပဲလာတွေ့နေတာမေမေအတွက်အဖို့သက်ဆိုတာစိတ်မကူးမိတဲ့အရာပဲလေအမေအေးချမ်းပြီးအေးတီအေးစပ်ဖာတိဖာတာနေတတ်တဲ့မိမိမျက်နှာအခုတလောသွေးရောင်လွှမ်းပြီးတက်ကြွလန်းစန်းနေတာအထင်ရှားပဲဒါကိုသူ့နေတရေပြုံးမိတာအမှန်သူရောသူ့ဖခင်ဘက်ကိုအကဲခတ်မိတာရှိမလား
นี่สักเขมยังงานนี้เดียวตบเดียวนาเลกาเปลี่ยนแรงลิซาตบจ้าหนีมีเราอยู่เพียงเท่านั้นเองเดียวเนี่ยเดียวอดีตเบบ้าบ้าอาจจะเป็นเพลงมีจ้าไปเนาะช่วยตุนีกาเนี่ยลาลิชาตัวเองแต่ส่งเดียวเย่ได้ได้ใส่แต่ยังสิงห์อาศัยสวยทุกพอบัวเลยไม่ยีเว่ทำไมแม่ตุนีนี่เนี่ยกังวลเสียเลยไม่มีมาอู้กลัวพ่อกาลิจะรู้เว็บเชื่อมาบ้าจะแก้เนี่ยเส้นทางจีโร่ ไม่มีอะไรอากูอาทามาชีเบเน่บอกว่าเขาจะเอาเทยองกันชวนเล่นเกจาราจามาวีตัวเล็กเป็นแม่หนีมาวีอาหมอพี่บอกว่าขี้บ่ตัวลูกเอ๋ยเลยลูกอาหมาบ้าตัวนี้ดาวน่าเลยปีไหนอาหมาบ่ที่น่าไปมารอช่วยตัวนี้อาเสียงจะเขียนไปอาซาซาอย่าอย่าอาเซมปีปีเน่เป็นเจ้าสลากเลยเสียงงูนี่ได้ลาบีตัวมาซาจะน่ารีเวจุยตาเตตัวกูลองขับไปเลยที่นี่เลยตัวมาซาจะน่ามีรอชีเกมองนักคู สตรอเบอรี่ล่ะนู่นล่ะที่สองล่ะที่สองนักคุเลยเกาหลีจะน้องคู่ไปต้อนเวลาไหมตัวเวลาได้ชีเกมัวฮะแต่ที่แซนด์เนี่ยนัดตัวน่าละเอาไม่ยาเรดว่าตัวนี้ไม่ไหนมูที่นี่เล็ดทำอะไรเนี่ยตัวเราตัวนี้เราเลยได้ไม่เชี่ยวกับยูไซอารูไลตีดาวไปชีเดเอเชียเราไม่ยูตาเรสก้าวจะเข้ามาหาอูตัวนี้ใส่สมาร์ทจะยังมองยาเรลีงานไม่พอเต็มเดียวเราจะเวทต้องส่งในบ้านเลยชีเดจะขาดจะขาดเราเงี้ยเรียนยังน้องนี่เนี่ย แม่ไม่ต้องงี้ใส่ไปเราจีนี่แต่เดย์เอเชียอพยพร้องอ่ะตัวเซเว่นสาเกตบุระแม่ไม่เมย์เอเยนเชนี่นี่ยามาดูเราเลยตัวนี่ยามมักสมารีเดียวเพราะว่าพี่นี่เก๋บีดาวตัวนี้เจ๊กเวคแคนซานี่อาเซพี่ตัวลูกตัวเล่ไม่ท่านนี่ยามาดูเทียวตัวมารู้เหตุการณ์มาอ๋อซานี่ยังเป็นยี่ตัวอันยันชินีราแต่มียามีเหตุการณ์มันนี่เดียร์รู้เว่งูเจมเจมยามจะลาเร่กูคุณเราตัวจะมาจ้ะอาบีบอกเดียวพี่นี่เก๋บี จะมาอาณาม่าก็อยู่ด้วยสายเนี่ยอารมณ์ไล่ใจสาวในแต่งตัวตัวพี่นี่บีตัวพ่อแม่พูดมาเบียร์เลยค่ะตัวนี้อาเป็นตัวบ่อาจจะอาณาเนี่ยแต่น่าก็อยู่หน้าแต่งพี่มาเลยตัวแบบก็เป็นสตาร์เลยเว้ยชีเกอร์มาละอยากอยู่เจ้าสุราปาร์คคู่มาเชียวเจ้าเราตัวฮะมองโบดังละอังลูสุดที่อยู่ด้วยกันไปแล้วตัวนี้อยู่ด้วยความพัฒน์เชื่อใจดังเงี้ยตัวเลยก็นั่นแหละที่เจนี่ที่ตัวยังยังเล่าเนี่ยเชื่อเนี่ยโนมุริยะตัวนี้พ่อแม่เบียร์เลยไห
mà đi rồi, lúa đẻ cả mà nhiều đẻ thấy trong này xoay xì ra, chỉ mua xả về lấy. Tôi nghĩ bà cả lại mê mê béo béo bò nó. Thà vì mày, à cô đã phải ở trên này ở trong đây rồi cả, ở đây chắc chắn là trong bộ cái này cả, mà lúa mà sáng đã làm việc bắt đầu làm việc mà hậu bà là. Tôi xây thế mà, riêng ngã khán giả chắc là chuẩn bị xin đi đây là, béo béo toả vì là sao ra, tôi nghĩ mà đuổi được bố. À cô rồi tôi mà, số hình mỹ số đẹp mấy cái đi học này, nên đi xem xin đi cái gì. Eric và Maria từ mau về, Maria và Lulu đã nhớ được phòng chỉ toa cái rằng mình biết. Chỉ hả ra, cô lồng cao tuổi nhìn nét tay này bằng nhà đi. Từ anh ấy từ bữa này từ, tôi sẵn lần này từ rồi siêu mà bỏ. Chắc hẳn thì anh nó sẽ sắp bị ở Paris phía làm lấy ra tí chân đi đi. Sáng ngon ngô bia toa bia khá, mình mê nét anh cầu thủ yếu, tại yếu sẽ bia toa mà là, sắp bị ở bắt tay này mà là, từ mà mà truy ra đâu. Cô lồng cao này từ mà ở, từ mà ấy thầy nhà bia kênh tất toàn ta đi khá, bắt tay xe ở trong ngã lấy mà siêu về nè. Đã xa này đã xa, quý quả ý xa tỏa mà về lý, mà hậu phụ là. Đã kê xô yên, nhắn lẹp dạ trẻ lô gần đi ả rìu, tù mà chào lẹ chào nì bà bì. Xe yên xe ả rì bà lô phía làm lẹ xô ra, bê nè xe ả rì rào, mà mì yàng phía nì bì. Cô lông khá lẹ bê mẹ nì bì nó, xe yên ngô ngô bèn chè nì bà bì. Bà, bà lô bèn chè à mà lì. Thì mà chà nì bì xô rô, chà rô bà phía đâu. Anh kê thông lẹ bà sàn đi ả yàng gông chà tỏa rì nó, tế yà nè hậu đệ, bây giờ bố ở khách sạn xin anh đi ăn về. Từ ở phía bên sân sân lán sau bên trên nhà ở tu nhiều, phía mặt trái của bên này nhìn, sau đây là nhà biểu này mới chân ở phía bên. Tu nhiều tu hiện nhà nào cũng phía bên này mới chơi mi đi. Ở trên nhà yên ngồi để sờ tan bì rồi, sau khi nói xong này ở trên mà, xin anh phụ anh phía toa đi. Trái thằng này tu là cũng rằng bì rồi phía cha mi rồi mà luôn, ở sau bố ở trên núi toa mi ra. Nhà nào bây giờ cha này ở bên mi. Trên thông lâu xa đoàn này ở tên là lâu ngạ, chạy trên bia bì rõ mà nhìn ta. Bia bà xa này mù sô bì mê, tôi nhìn ở cụ nhìn này là xin lấy ở trên mì bìa bà. Xin hả bó, ở khu lâu tôi nhìn mà nê quên bìu rằng ở rạp bìa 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 bìa. Thảo ra nê quên bìu mà là lù, nhìn nạp bìa bìa nê bè mì lại chân à. Mà mê tên à mê tên à rì, tôi tay bìa rõ mà xin ra chân mù. Xây thê xin hả bìa bìa bù, đi chê mà xô tê tà là. Bùa là nông mà bìa khen tù lù, ở thên lưới tòa mà rõ sô mì đi. Lông khá cháu á, mất chế mì yên này tập yên xài mì đấy. Mình yên xuyên bê tỏa ra lì.
水都尼亚阿尼卡多米耶段，斯卡兰早将来达。阿曼代表阿美水诺，林彦贵嘛爱得的阿古多走啦。都皮阿都没有骗你的，都你面忙里够人的，爱得路得样来米耶，都你面不白的，谁不都嘞？身上这里，没个里啦。都阿卡片片里内靠你家的，所以没事啦啦。好的，都阿丢要你微博。都要培养来带人来看那里，这路拉来不来八位？身边多少包？包那边，身边有多少位哩？都阿个里吧，没好包，阿表装里吧喏。咱那都没在包，咱那阿爷在的没嘛掉，也没嘛事的。老家就话，都妈咪拿么子呗，开多多也有的。都你，看伢拿来没啦？什么的，一切都去话，包包拿呗，所以都偏西部，偏偏坡么瑞乌。都龙昂等阵等他路亚梅，现在阿比特比罗牛在他阵他路亚梅，都带头路阿罗都不多嘛，他们多好呀。咱老弟呢，阿车苏来讲话，伊们单个看嘛哩，都么都昂衰子的，都也得啥哩？来么米样路，三姐看哪哩？咱阿罗都阿姐姐来烧给不哩？都也讲到底有嘞，早餐早米样阿妈梅，表阿梅说耶，阿瑞这下，咱阿也能弄到，阿大哩瓦米多给不哩？能来么？图昂来背表看啥个样啊？白山伢的哎呀的哈，把来了么？对伢个，都话真好，啊，少点伢的呗，看背个伢哩。啊，少来么？妈咪少看伢的，娘来在对给买不哩？啊，这说了，能不多么来么？这钱了，谁他伢的背个？大张都没他给米啊？爹啊，啥么跑进来我撇开啊？艾瑞这个阿库，真好笑，都对伢子变来那边妈咪。阿妈妈听见了，都变问拉边哩。怎么不落落嘛嘞？都呢？怎么把路等嘞？都晚上阿爷做做阿妹，趁你牛来么好铺？大张怎么怂恿你啦？谁说不要来么多一点么？弟弟卡，那搞怎样咯？怎么不来来咪？先走一边，边不要能来出妈妈好多。大张，先乖不来么撇把子你咯喏？看伢那嘛呗，他到老你乖不来把子啊？那个破没表演的娘儿。谁能要为张张的米呀？都妈的快要没钱了，不着嘛要么拿谁挣到？阿苦罗达得得了，嘛快嘛快阿都心里真的。都妈你哪里个？没钱没耶，算没钱也能说，阿大里苦也比较自来的。谁都你阿得受得了，奶奶奶奶身上你的帮衬牛奶，认得你阿么好办啦？刚刚查他的汉办了，算了你才算的年龄米的，这每个里行都不话，都也能弄到，阿大里顶白有他嫁给妈咪。你要忙到嘞，拉张归来时的段，带当人朋友，怎么样的看烂最迷人？再看你的脸，这呼呼的，这啥的这啥，不比上伊拉比。我让哪里高年吧，莫最迷人。高年的本来朋友受啥了，他把王爷年长的都看亚大，怎么又撇别人？我让哪嘛，奶奶在旁边的碗里呢，阿里样啊是你了。龙卡昨晚来听亚大帮我，没有嘛的才变最迷人。来高原老师们，那块弯弯最呢？巴黎的胖表演里的每个里条演员呐，阿尼个帮巴黎。第二道看看其他帮我，奥萨尼绵绵绵密的那么表演，艾瑞尼个里个，卡布妈妈塔罗维呢变灯来了。大妹妹，都会一段的尼亚嘛，其他帮里也是你啦。阿库新加坡个亚当，阿玛蒂亚偷鸡没钱啊，撇别人。阿库干脆留阿多多学徒尼呢要你呗，但阿库罗转伊妈妈好包。你妈比么办个嘛？阿办比阿哪有昂苏比哦？这里是咱别个人最受重视的岗位嘞。都话都你帮了几年嘞，这山慢慢难不来钱财堆，现在嘛这花花波浪米的，不都嘛没事了不穿不着，那看那破房里都有这样吃干米的。没一表你为啦，八百撇撇，过年嘞没事要多买些，毕竟过春节拢没事哪里来买些，阿爹妈爹们呢，阿爹妈表来买些瓜，你老呢没必要，阿奶奶生阿表米的。艾瑞姐嘛，巴罗的娘为高文漂亮了哩呢，农娘对我的得奖里的苦，都谈你个算要了啦，都没得。每边的高登爷娘的牛狗，受伤没了嘛，都面容变薄了哩。嘿，巴瑞爷你阿哩，小弟阿阿那刚没来的阿丹内都，都来提阿扎邦里个，得送提阿卡，撇开内路有多哩。哈，都你没了呢？谁扎邦这里阿包哩？没好不变别吧？都忙了，天涯里边路米的，都帮上啊！俺俩的家内路，都
ตัวอ่ะเดินจากเปียสวยอยู่แล้วมูในยาวตาลงลงถอยถอยเช่าเช่าขัดตัวเลยจิมลูขณะลีบ้าเชียบ้าพี่ตาเลยอ้าจะมาแล้วก็ลุกเสมาเนี่ยท่าหน้าในวิเช่เศร้าใจท่าเลยแล้วก็วิ่งกูยังมาไปเอาพี่ลงไล่ตาเลยตัวมากระทบงูอยู่แกนจีสิวพี่สันตัวเราลองข้าจะว่าอุยาพยานเนี่ยถ้าจะมากว่าพี่ไล่เดทับปงเจ้าตัวฉันนี่นะตัวมาตัวพลุแม่มาตีไป ตัวอย่างเลี้ยงวัวเช่ากับมันตีเสร็จมั้งแล้วอย่างสิ่งเดียวที่ต้องมาลีเดียวเชื่อใจน้องเสียจีไรเฮ้ยมาเปลี่ยนเนี่ยตัวมากระเยี่ยดอะไรเนี่ยน้องพักกูจะเชื่อเลยกับยังสั่งเสียเนี่ยน้าชอบใจตัวนี้ไม่ใช่เราเปลี่ยนอะไรอยู่ไหมเอ๊ะเขาตาไปตัวตีเปลี่ยนเนี่ยกว่าดีไหมช่วยตัวนี้ทีเดียวเพื่อแต่เรื่องจะเนี่ยเปลี่ยนหันจะเปลี่ยนอย่างใหญ่ตัวเลย ไล่ลงจิตคุกกับวงในลายยังมาตัวมาสู้ยังจะจีลาบีทุเรศลงข้าจอยช่วยตัวนี้ลงทุนเปลี่ยนเลี้ยจ่าตัวเราอามาเมทเป็นเลยยืดสู้เชิดตัวเลยทำให้เมียเปลี่ยนเสียกันเลยน่าตัวละเพื่อถูเลียตาเนี่ยเดี๋ยวก็เดี๋ยวนี่นี่แกจีมีเลยลงข้าจะว่าเชื่อสูนี่เรื่องตัวมาเย็บปะคงเลยนะพะกูแค่คะแนนสกัดทลายเดวัดทารีกาวเวนเอ็นจิลิอาเชื่อสูกับตัวเรด้วย กูมากันนี่เดอเอ็นจิลิวเอาไปสวยใจเลยตัวนี่เดียวมันได้ตลอดมาลองมาเลยเชื่อตัวเลยช่วยเย่โมโมเน่เต้ตัวเลยข้าเจนเจลิอาอัตชูมาเจซิอาตัวมาเย่ชาสันโฮอมุยาลีจาวเราข้าจะเย่ยังคงน้องนี่อาเนี่ยแสนจะน่าสวะคงเปล่าเราชาลาเลยเจ้าเจ้าเนี่ยมีแต่เจจิเราจ้าเลยตัวนี่เนี่ยโมโน่สาวน่ะเอเชียเปลี่ยนเนี่ยสิ่งแก่ตัวนี่นี่เลยตัวนี่อยู่จะโน่ชุดเลย เปียวเปียวสูสูลงข้าจะว่าตัวมากูเปียวเนี่ยยิงเนี่ยเสียตรงไหนดีชุดเดียวเอี้ยชุดเดียวเฮียสูกลงเลี้ยวเดินเดินจ้าจ้าเต็มเพกะป้าเจนอะไรดีโอ้กลงข้าตัวมาหาเลยลงข้าจะอย่าเปียวหมดจ้าง่ายไม่เปียวอาอาเต็งอ่ะยิงแต่ในมีร้าลูกเปล่าทับปงจ้าตัวบีมาลูโร่จิกามาเลยกูยิงไว้เนี่ยยาวในวิลีเช่ป้าเปียวอะไรกูลงข้า ตัวนี้อยู่ชุดเดียวเปล่าเพราะว่าบริบทนี้อะไรไล่ลงจีเปลี่ยนเส้นตัวเรื่อยไปมาตัวมาป้ากูอาจจะจะน่าไล่ดีจีน่าวนักแข่งลีสีมดเต็มส่วนเองตัวนี้ใช่ไหมบิมลาอืมเชื่อสุรายอเลดหูได้ด่าเรื่อยจะจังมามาใช่ไหมเนี่ยขนาดมามลาเนาะอะไรจังพัฒนาไม่รู้เปล่าก็ยังวันนี้มาเก็บไปอยู่ป้องนี่ไล่โอ้ คุณมาไล่ลงจีวิลานี่บีเนี่ยบังลูบักกูเปลี่ยนดีใจไหมตัวนี้เนี่ยตัวเล็กเช่นด้วยกันไล่นี่เนี่ยวิ่งปีจารีวูวอสุรีอัตตันจียะนักการีกับบาลาระตัวนี้อัตตะกงสบีดีไล่แต่งกับบาลานี่สิไล่กางผิวจีเดลงาตัวนักการีอบิโยนมาไล่ดีตัวมาเย่อะไรเดจ้าอัตเตอร์ทีที่อัตตันลีกูจ่ายไปยังเอาเจ้าเจ้าด้วยทายเลเช่อแม่มาเทียวจ้าตัวนี้ ตัวนี้สูบยาตัวพลังประตูเนี่ยสูงเห็นแต่จีอ้อคอมีเดไล่เปลี่ยนเส้นตัวเองค่ะแต่ต้องมีสูสูมาตัวเนี่ยตัวนี้อ่ะตัวนี้สิลองข้าจ้องทับไปตัวมาสิวปีตัวไล่เดตัวมากะเล็กๆก็สั่นไปอยู่จู่สุดเลยด้วยจะอุ่นเนี่ยจะอุ่นจะเจ็บปังพัฒนาไล่เดมาเจ้าเนี่ยน้อตัวนี้ไล่หน่วยเปล่าจะกูเสียตีละน่าจะใช่มาหรอไล่เสียเนี่ยหรอน่าเล่นมาจีเนี่ยจู่ๆปีละเลย จันจันเนี่ยเป้าขาแต่เนี่ยดูไล่ผิวผิวพวกกูอยากหน้ามาจะยังเขวี้แต่โดนเนี่ยอุตส่าห์เปลี่ยนเสื้อยังเนี่ยโอเคไม่ใจเฮ้ยกังลงค่ะท่าท่าลีไรที่มาไอเปียวตัวนั้นเนี่ยภาษาเกาหลีภาษาปอซีเนี่ยพี่ฮะเจดีบังลูอพยพไปกับเตรียมไปมาตัวเล็กเนี่ยไอเปียวตัวนั้นว่าละไอมาดังมันนี่ดีไอไม่แม่เนาะแม่สุดาทุกเรื่องเลยจนเราไอมาเกาหลีรับยาไปเกาหลีอะไร ประตูบ้านเลยช่วยตู้นี่เลี้ยวไปเลยฮะเดี๋ยวนี้เลยเอ็มแม่ไม่ได้อยู่เนี่ยมาปีหูกว่าอะคุณน่ะตัวตามีอยู่วันนามาด้วยไรเดแกนจีมาแล้วเช้าอย่างตัวขวาละช่วยตู้นี่เวลาเดี๋ยวนี้อันนี้ใครโน้มบ้างละที่กำลังดิ้นเอาตัวเนี่ยเดี๋ยวนี้แล้วเช้าชนะเดี๋ยวนี้ขอบอกพี่ไม่ค่อยเลยยาราเวลีชามชินเนี่ยตัวขอเดี๋ยวนี้เลยตู้เย่สกับพี่บอกอันที่อยู่ด้านหน้าเนี่ยเทมารีเดี๋ยวนี้เนี่ยน่ารู้อันนี้เงี้ยสกุลสกันเนี
the center ogo, Lalo Pashu Niangani, Do Gamma Dia Colide. Barry Penny Ali,
တလို့ပါပဲတင်းတာနေသူ့နီရဲ့ကန်းချိန်လာပြီးတော့မှစာဖတ်နေရတယ်လို့ဗျာလမ်းတော့ရှောက်ချင်တာပဲကိုလုံကအိတ်နေပြီလားဆိုပြီးတော့မခေါ်တာမိတ်သေးပါဘူးဗျာအန်နီရောခုနကပဲကန်းဆက်မှဆင်းထိုင်ပဲဆိုပြီးတော့ထွက်သွားတာပဲပင်လယ်စာရီကြီးစားပြီးတော့သွေးတိုးနေပြီလားတော့မသိပါဘူးခေါင်းထဲမှာညှိစီစီနဲ့ပင်လယ်လေးရှိုးမယ်ဆိုပြီးတော့ဆင်းသွားတာဒါဆိုကျွန်တော်တို့ခဏလောက်လမ်းရှောက်မကောင်းဘူးလားကောင်းသားပဲလေသူ့နေအရွေးတဲ့အင်ကြီးယူုံလေလေယာအရန်ကိုတိုက်နေတာဗျာသူမကအခန်းထဲဝင်ပြီးဆွေတာအင်းကြီးအဖြူရောင်လေးကိုယူလာတယ်။ဂျင်းမောင်မီနဲ့ပြာမှောင်မှောင်နဲ့တီရှပ်ပန်းရောင်လေးဝတ်ထားတာကိုကြည့်ရင်လည်းအခုနအင်မက်ထေကခေါင်းဝင်ဖြူနဲ့ရေဆိုးရွှဲနေတဲ့တံတားလေးကိုပြန်ပြီးတော့မြင်အောင်မိတယ်။စတိုင်မိုင်းမိုင်းနဲ့နေရံမှာခအေးအေးမိပြီးသူမထံဆူဆူငင်းငင်းကြည့်နေတဲ့ပုံကြောင့်သူ့နေမျက်နှာလေးနှွေးသွားရတယ်။ဘာလို့ကြည့်ရလဲရင်သူ့နေရလှလို့ပါ။မသိပါဘူး။ကျမလမ်းလျှောက်ပုံတစ်မျိုးများဖြစ်နေသလားလို့မဖြစ်ပါဘူး။ရဲရဲသာရှောက်သူမတွဲနေကြတိုင်းသူမလက်ကလေးကိုစုပ်ကံပြီးတော့တွဲခေါ်လိုက်တယ်။လုံခကျော်ဟာဒယ်ရီကိုစားချင်တဲ့အတွက်ဘာမပြောညာမပြောနဲ့သူ့အနေနဲ့တောင်းမြင်အေးအေးပေါ်လမ်းလျှောက်ထွက်ခဲ့တာ။လေပြင်းညင်းလေးကတတုံတုံတိုက်ခတ်လျက်ရှိတယ်။လောကကြီးကဒလုံကြောင်လေအလုံးကိုစိတ်ချမ်းသာကြည်နိုးပေးချုံမြေတာယာနေပါရောလား။လုံခကျော်ဟာတဲပြင်းပေါ်ခက်ပြေးပြေးလေးရှောင်ရင်းနဲ့သူမဘက်ကိုခဏခဏပြုံးပြီးတော့ကြည့်မိတယ်။သူမကလည်းလက်ကနေလက်ကနေမော့ကြည့်မျက်လုံးချင်းညှိတွယ်မိကြတယ်။သူ့နေရဲ့ဆန်ရွယ်ပျော့ပျော့လေးတွေလေမာလွင်မြောနေတဲ့ပုံကသူ့ကိုမချင်မရဖြစ်စေတယ်။သူမလက်ဖြားလေးတွေလည်းအေးဆန်လာတယ်။လောက်ခါကသူ့ဆုပ်ထားတဲ့လက်ကင်မွားလေးကိုနှွေးသွားအောင်စုံနေပေးမိရဲ့။သူကသူ့နေလက်ကလေးကိုတယူတရစုံနေပေါ်တန်နေတော့ရင်ထဲမှာတမျိုးကြီးလူလုံလှောက်ရှားလာတယ်။တဖြည်းဖြည်းနဲ့ဘန်ဂလိုနဲ့ရလဲဝေးလာပြီ။ကိုလောင်ခသူ့နေရာတိတ်ဝေးမလျှောက်နိုင်သေးဘူး။ဟုတ်တာပဲ။ဒါဆိုဟိုကခေါင်းတန်းလေးမှာတွားထိုင်ကြရအောင်နော်။အတူတူလာထိုင်ရင်းနဲ့ကောင်းကင်ကြီးကိုလည်းမော့ကြည့်မိတယ်။ပြာမောင်နဲ့ကောင်းကင်နဲ့တိတ်ဆိတ်တဲ့ညင်ရဟာလှိုင်းတံတွေကြားထဲမှာစွန့်ပြန့်နဲ့တာယာမမောဝဲရကောင်းလာတယ်။ကိုလုံခဘေးမှာထိုင်နေရတာလုံကြုံတွေထွေးမှုအရသာတစ်မျိုးကိုသူ့နေခံစားမိတယ်။ကိုဩစာလိုပဲသူ့ကိုဘာမဆိုအာကိုချန်စိဖြစ်နေမိတာကိုလည်းကိုဝတာကိုတတိပြုံးမိတယ်။ကျွန်တော်ခုနအိမ်မက်တစ်ခုမှတ်တယ်ဗျ။ဟုတ်လား။သူ့နေနဲ့ကန်းဆက်မှလမ်းလျှောက်နေတာတဲ့။မမေတို့ရောပါလားမပါဘူးနှစ်ယောက်ထဲပဲဘာတွေပြောနေကြတာလဲရင်လုံခကျော်ကလဲချောင်းတစ်ချက်ရှင်းလိုက်တယ်အိမ်မက်ထင်းရလို့ပုံမှန်လင်းလင်းပြောချင်ရင်ကောင်းပါပဲအခုတော့သူ့ရဲ့နှုတ်ကမရေဘူးမမှတ်မိတော့ဘူးလားမှတ်မိပါတယ်တတလုံးတော့မိနိုင်မှာမဟုတ်ဘူးဘာပြောနေလို့လဲရီစာစကားဘာရဲ့သူ့နေကိုချစ်တယ်လို့ပြောနေတာသူမရုပ်ချိတ်တိတ်ဆိတ်ငြိမ်ကြသွားလိုက်တယ်အရင်တော့ကလေရင်းနဲ့မဆက်အောင်ယူယူမမတဲတဲမဲမဲနဲ့အရောက်ချက်ခဲ့တာအခုလဲချက်တယ်နောက်လဲအမြဲကိုချက်သွားမယ်အဲ့ဒါအိမ်မက်ထဲမှာပဲလေအပြင်မှာမမဟုတ်တာကိစ္စမရှိပါဘူးအပြင်မှာပြောနေတာဗျဟုတ်တော့ဘာလို့လဲမယုံဘူးလားသူ့နေတရဘာပြန်ပြောရမှမသိအောင်ဖြစ်သွားတယ်သူ့ရဲ့အမူအရာတွေကြည့်ပြီးတော့အစကတည်းကလဲရိမ့်နေပြီးသားပဲလေဒါပေမဲ့အခုလို့ဖွင့်ပြောတော့ရင်တုံသွားမိသေးတာပဲရွှေတုန်ကသူ့ဘက်ကိုမကြည့်ပဲအဝေးရောက်လိုင်းတွေကိုသာငင်းနေတာသူ့နေကြောင်းနဲ့ရှင်သိနေတာပဲဒီဇန်လောက်ဆက်ချက်သေးတယ်ဟုတ်လားအချက်ဆိုတာအိုသွားတာဟောင်းသွားတယ်လို့မှမရှိတာဗျသူ့နေငင်းနေတော့သူကပကောင်းလေးကိုမရေတရေဖောပဖယင်းနေဘာရီအားငယ်နေရလဲကျွန်တော်သူ့နေနဲ့ခွဲပြီးတော့မနေနိုင်တော့ဘူးဒီလိုပဲနီးနေကက်ကက်အမြင်နေကျင်တာကျွန်တော်လက်ထပ်ခွင့်ပေးပါဗျာနော်သူခွန်တောင်းနေပုံလေးကြောင့်သူ့နေရင်ထဲမှာတုံတုံကြီးလှောက်ရှားလာမိပြီဘလို့ဝဘလို့ခေါင်းကြီးပြမိသွားလဲမသိတော့ဘူးကျွန်တော်ချစ်တယ်နော်ဟုတ်လားထပ်ပြီးတော့ခေါင်းကြီးပြတာမို့လုံခကျော်ကဝမ်းသာအားရသူ့မကိုတအားထိုးဖန်လိုက်တယ်ပြီးတော့သူ့နေလေတန်းလေးကိုနှက်ခမ်းဖွားဖွားနှွေးနှွေးနဲ့ထိကက်နန်းရှိုင်းလိုက်တယ်ပြောလိုက်တာသူ့နေရဲ့ဒါကျွန်တော်လိုချင်အမမောဆုံးဘဝနဲ့အချစ်ဖဲပြသိရဲ့လားရွှေသူ့နေဟာလုံကြုံလေးထွေးတဲ့ရင်ခွင်တစ်ခုမှမိကက်ထားရင်းနဲ့စိတ်ထရနေကိုဩစာထံကိုခွင့်ပြုပါလို့တောင်းပန်မိတယ်။သူမကိုရိုင်းလေးကိုလုံခါကိုတစားတစားတို့လို့နှောင်ဖွဲ့နေပြီမဟုတ်ပါလား။ကိုလုံခါရဲ့ဖေပေါင်းမဖေချင်ပါဘူးဗျာ။ရှင်အဲ့လိုမလုံးနဲ့လေ။ဟိုမှာလူတွေဒီဘက်ကိုရှောက်လာနေပြီ။လုံခါကျော်ကလေတိုင်နုနုလေးပေါ်မှာသူ့နှက်ခမ်းကိုခွာလိုက်တယ်။ဘမလေးသူကြည့်တော့ကန်းချီတိုင်းဒီဘက်ကိုရှောက်လာနေတဲ့စုံတွေတွေအမျိုးသမီးကလေမာဘဝပတ်ထားတဲ့ထမင်းစကပ်ပုံစံလုံကြီးခက်ရှည်ရှည်ရဲ့အနားစာလေးမှာတဖက်ဖက်နဲ့လွင့်နေတာကောက်ချမ်းကိုကြည့်ရတာလေခလန်လာနဲ့နွဲ့နွဲ့နောင်နောင်ပါပဲ
Bia Lujiaro, Hawi and Shanet, three gata, palmi de Gagani. A new Damia, a new Dalamango, me dwebi, Capibi Lanchalara. Mimi Tene. Ha? Deribe? Throw a loop, Yadu Lulu, to add all another Zahi Uzari. Tuni, Tiza Mao. And dear Derilamango, Dremi Tavala. Oh, Mimi Kamuni loop him up. Tunia, Kamagra, Papa Didi, Pompi Gagwe Library. Ili? Arasule, she shall boom we come up. Say be me little, a pop you are mabogua, Mapula. Geva, shall be omnine. The roti by Yanalo, Tunido, and I shan you me. Okay, Tasule Adali Matizio, sound like me. Miva Nabago, take that Yemasai Missy Budra, the road to the Pisha Boma Pimabo. Now Uda Pionce Lirinebe, Banglo Bago, Ada Tipalo Pianti Lami Tavari. Shinema, she tell me to Niga, Doro Wigo Yadoma, Maunai Mene, Tapio Yelami Tavaro. Taking a story for you, Taniani Talent Dance, a big arrow, Saito Sulinwe Yitari, a Tiboma Kaikai Dosuri, a Tesla Gausa de Maligo, Talent Dance, a big arrowashi. Not a country, a story for you, Tanama Suili, Breta with Zaneta Simi, Zalat Zayaruda, Salat Yuita Talent Dance, a Bima Pillow, Samuel Tishu Abbey Ticket Tower, Olu Piotaini, Dini Sizani no Sabarino. Tia Dumiali, a Tima, Ita Daya Bioshin Teninedu, go to Dedu, go at the Dune Bampanai Mazita, Sumugan Dumbi Lai Parishi.